တရားနာယုလျက်ရှိကြကုန်သောဓမ္မရှင်မျိုးပေါင်းတို့ခင်ဗျာတရားနာယုလျက်ရှိကြကုန်သောဓမ္မရှင်မျိုးပေါင်းတို့ခင်ဗျာကျွန်တော်များ၏ကျေးဇူးရှင်ဖြစ်သည့်တဲအင်ကူကြောင့်ဆရာတော်ရှင်သူမြတ်ဘုရားသည်ရန်ကုန်မြို့မိုးကောင်းဘုရား၌မိမိခန္ဓာကိုယ်၏အဘိဓမ္မာတရားတော်များကိုသာသနာတော်တက္ကိယ2510ခုနှစ်ကောဇာတက္ကိယ1328ခုနှစ်ရာသူလဆန်5ရက်တနင်္ဂနွေနေ့၌နောက်ပိတ်ဆုံးညဖြစ်သည့်အလျောက်ဝိနည်းအပေါင်းတို့အပေတကားပိနိဗ္ဗာန်ငါဖွေးစေခြင်းကဆက်လက်၍ဟောကြားပါသောကြောင့်ကြားနာတော်သူတော်စင်ပေါင်းတို့သည်အမနာမကြောက်เสียကောင်းသည့်လေးပုံသောမိဆက်ကွင်းမှလွတ်ကင်းပြီးမဉ္ဉာဏ်ပူညာနိဗ္ဗာန်ဉာဏ်တတ္တယပရမတ္တယသစ္စာတရားများရပြီးခုဘဝနှင့်အပေတကားပိပြီးနိဗ္ဗာန်ငါဖွေးတော်မူကြပါစေကုန်သတည်းဒီနေ့တနေ့နဲ့ဒီနေ့ပိတ်ဆုံးညပဲပိတ်ဆုံးညဆိုတော့လောကီလောဘုတ်တရားငဌာနရှိတာပေါ့လေအဲဒီကနေ့ဟာလောဘုတ်တရားဘွယ်ကြီးတရားဘွယ်ကြီးဟာဗိတ်ဆုံးမယ်ဒီနေ့ဗိတ်ဆုံးဆိုတော့ဗိတ်ဆုံးအိတ်နဲ့လွယ်ကြပေါ့ဘာကြောင့်လဲလောကီလောဘုတ်တရားငဌာနရှိလောကီမှာလည်းပဲဇပွဲကြီးတွေရှိကြတယ်နှစ်ချီကရဲသုံးချီကရဲတစ်ချီကအခုလည်းပဲလောကုတ်တရားပွဲကြီးဟာသုံးညပါပဲနောက်ပိတ်ဆုံးညဟာအခုပြီးပါပြီဒါကြောင့်နောက်ပိတ်ဆုံးညဘိဆုံးကိုအိတ်နဲ့လွယ်ပါလို့တရားတော်မှာများအတိပေးပါဘာကြောင့်လဲတဲ့ပညာကွာရဓာတ်သက်ပါဆိုတာလို့ရှေ့ကပညာခွတ်တယ်နောက်ကပရမသစ္စာလိုက်ရှေ့ကဥပဇင်းတို့ခါရွယ်ရွယ်ကပေါ့လေ40ချော်လောက်ကနေပြီးတော့မြို့ဒီရွာတွေမှာဓမ္မစက်ကြအသိဉာဏ်ပေါ်ကြဓမ္မစက်ကြအသိဉာဏ်ပေါ်တော့အမျိုးမျိုးအရာရွာမှာဓမ္မစက်ကြအသိဉာဏ်ကနဦးရှိကပညာကပြေးရနောက်ကပရမတ္တစ္စာလိုက်ပညာသွားရဓာတ်သက်ပါဘုရားကလည်းအတိတ်တည်းတပေါင်းလေးရှိကြအတိတ်တည်းတပေါင်းလေးဇနီးတွေရှိတာပေါ့လေခလေးစကားတဲ့သဘင်သေးစကားတဲ့အယူစကားတဲ့စကားရှိအဲ့တော့အတိတ်ကလည်းဓမ္မစက်ကြအသိဉာဏ်ပေါ်လိုက်တယ်အခုတော့ဓမ္မစက်ကြအသိဉာဏ်မြုပ်သွားဟိုအတိတ်ကလည်းပဲအတိတ်တပေါင်းလေးပေါ်ကြဘယ်လိုပေါ်တယ်လဲတဲ့အဲဒီတို့တိုက်ပြည်ကြီးမှာသာသနာပြုတဲ့စက်ကြမင်းလေးရောက်နေမယ်ဟေးအဲ့ဒီလိုရှေ့ကအတိတ်ရှေ့ကတုန်းကပြညတ်ကထွက်ထားတာဟုတ်တို့တိုက်ပြည်မှာဟေးသာသနာပြုမင်းစက်ကြမင်းလာနေမယ်စัจจာမင်းဟာသာသနာပြုမဲ့ပုဂ္ဂိုလ်အဲသူ့နောက်ကဘိုးဘိုးအောင်လည်းပါမယ်တဲ့ဟောရှေ့ကပြညတ်ထွက်တာနော်ရှေ့ကသူ့နောက်ကဘိုးဘိုးအောင်လည်းပါမယ်တဲ့သံခမောက်၆၄ဦးလည်း၄ယောက်လည်းပါလိမ့်မယ်အဲ့ဒီပုဂ္ဂိုလ်ဟာပြည့်ဆင်းမြူတော်စီးပြီးတော့ဟေးတဲ့ရှေ့ကပိဋကသုံးပုံကြီးကိုတင်ဦးခင်းတင်ပြီးတော့ဘိုးဘိုးအောင်လည်းပါလာမယ်ဗိဒကသုံးဘုံစေဦးခင်းကိုတင်ပြီးတော့စัจ जा မင်းစင်စီပြီးသာသနာကြီးလာပြုလိမ့်မယ်အဲသူ့နောက်ကဝိဇာကြီးလေးဦးပါလိမ့်မယ်အဲသံခမောက်ဆောင်လေးယောက်ဝိဇာကြီးလေးဦးတဲ့အဲ့တော့ဒီဝိဇာကြီးလေးဦးပါလာမှာတဲ့သာသနာပြုမင်းစัจ जा မင်းလေးရောက်မှာအဲ့ဒီတော့မှနောက်ကဝိဇ္ဇာကြီးလေးဦးကလည်းရွှေဖြစ်ငွေဖြစ်တဲ့ဝိဇ္ဇာကြီးတွေကိုရွှေဖြစ်ငွေဖြစ်တဲ့ဝိဇ္ဇာကြီးလေးဦးဟာပါလာလိမ့်မယ်ဟေးတဲ့အဲ့ဒီကြတော့မှသာသနာပြုမင်းစက်ကြမင်းလေးရောက်တဲ့အချိန်ခါကြတော့တိုင်ပြည်ကြီးအေးချမ်းသာယာရှိမယ်ရွှေလည်းမရှားငွေလည်းမရှားပေါ်လီဆန်းစပါပေးသူရှင်သူကတလိမ့်မယ်ဟောရှေ့ကပြညတ်ထွက်ဟောအခုနောက်ပိတ်ဆုံးရှေ့က
ပညာကထွက်ပါလေလို့နောက်ကပရမသစ္စာလိုက်ပါလေလို့အခုတချို့တော့လဲအားကိုးကြတာပေါ့လေစက်ကြမင်းလေးလာမယ်ဘယ်စက်ကြများလာမယ်ထင်ရတော့တချို့ကတော့အခုတည်းဒီသာသနာပြုမင်းလေးပညာစက်ကြကိုမျှော်နေကြတယ်ပညာဘိုးဘိုးအောင်ကိုမျှော်နေကြတယ်ပညာသကမောက်ဆောင်ဝိဇ္ဇာကြီးတွေကိုမျှော်ချက်မျှော်နေကြတယ်အခုနောက်ပြီဆိုသာသနာငါးရောင်ထားပြစ်ခဲ့တဲ့အနက်က2500ကုန်းပွားလို့အခု2500ရဲ့ဝင်လာပြီဘယ်နဲ့နဲ့ဝင်မှန်းတော့လည်းမသိဘူးပါဘူးအဲ့ဝင်လာခဲ့ဝင်လာတော့မြတ်စွာဘုရားသာသနာတပတ်ပြန်လှည့်လာအဲ့တော့တပတ်ပြန်လှည့်လာတော့ဟိုရှိတုန်းကအတိတ်က40လောက်ကဓမ္မစက်ကြအသိဉာဏ်ပေါ်ကြအဲ့အခုနောက်ပိတ်ဆုံးသာသနာတပတ်ပြန်လှည့်လာတဲ့အချိန်ခါကျမြတ်စွာဘုရားဝိမု ക്തി ခိတဲ့လူကြီးတွေသူကြီးတွေပြောကြဝိမု ക്തി ခိဆိုတော့သာသနာတပတ်ပြန်လှည့်လာတော့ဟောအခုကျင်ညာအထုတ်တဲ့ယောဂီတွေများလာအဲ့တော့ကျင်ညာအထုတ်တဲ့ယောဂီတွေများလာတော့ဟိုအတိတ်ကသေသူရှင်သူတလိမ့်မယ်ရွှေမရှာငွေမရှာပေါ်နေဆန်းစပ်ဆန်းစပါအဲစေယုံမီလုံးစီကိုရေချိုးတဲ့ရှေ့ကပြဉ္ညာတွေကထွက်တယ်အဲ့တော့ရှေ့ကပြဉ္ညာကထွက်တော့နောက်ကပရမသစ္စာလိုက်ဘယ်လိုလိုက်တယ်တဲ့အခုပညာစက်ကြမင်းတော့လာမှာမဟုတ်ဘူးတကားတကမများအခုတော့ပညာစက်ကြကိုအားကိုးနေတဲ့ပုံစံတွေကလည်းအများကြီးရှိလောကကြီးမှာဘိုးဘိုးအောင်ကိုအားကိုးနေတဲ့ပုံစံတွေလည်းအများကြီးရှိစက်ကြမင်းလေးမျောတဲ့ပုံစံလည်းအများကြီးရှိသံခမောက်ဆောင်လေးရောက်လာပြီးတော့သာသနာကြီးပြုမယ်ဆိုတာလည်းအဲ့ဒါမျောနေတဲ့ပုံစံလည်းအများကြီးရှိဘယ်စက်ကြလာလို့လဲလာမှာမသိဘိုးဘိုးအောင်လာလို့လည်းလာမှာမသိ။သံခမောက်ဆောင်လေးယောက်ကိုလည်းရောက်မှာမသိ။အဲ့ဒီသံခမောက်ဆောင်လေးယောက်ဆိုတာဘယ်လိုပုံကိုမျိုးများထင်ကြလဲ။ပညာကတော့ဘိုးဘိုးအောင်ရဲ့စက်ကြမင်းရဲ့ဝိဇာကြီးလေးဦးရဲ့လို့ရှေ့ကတော့ပညာကထွက်သွားပြီ။ရှေ့ပြင်းနမိတ်ကြီးသွားကုန်။အခုနောက်ပိတ်ဆုံးသာသနာမှာနောက်ပိတ်ဆုံးသာသနာမှာအခုစက်ကြမင်းရောက်လို့လည်းရောက်မှာမသိဘိုးဘိုးအောင်ရောက်လို့လည်းရောက်မှာမသိဝိဇာကြီးလေးဦးပါလာတာလည်းပါမှာမသိမသိကြ။ဘာကြောင့်လဲတဲ့ရှေ့ကပညာထွက်တယ်နောက်ကပရမသစ္စာလိုက်အဲ့တော့မှဒီသံခမောက်ဆောင်လေးယောက်ပါလာလို့ဝိဇာကြီးလေးဦးရောက်လာမှရွှေလည်းမရှားတဲ့ငွေလည်းမရှားပေါ်လေးဆန်းစပါသေးသူကိုရှင်သူကတားလိမ့်မယ်ရှင်းကပြည့်ညတ်တယ်သေးသူရှင်သူတားမယ်ဆိုတာအခုတရားဓမ္မများအခုကျင့်ညာအထုတ်တဲ့ပုံကိုယ်တွေဟာဖြင့်ဘယ်လိုပုံကိုယ်များထင်ကြလဲစက်ကြမင်းနေပဲဘယ်စက်ကြများပြည့်ညတ်စက်ကြကတော့လာမယ်မဟုတ်ဘူးအခုပရမတ်နေကသစ္စာဒုက္ခသစ္စာရဲ့သမုဒယသစ္စာရဲ့မေကသစ္စာရဲ့និရောဓသစ္စာရဲ့အဲ့ဒီအောင်ဒီသစ္စာလေးပါတရားတော်များကြည်ရတဲ့ပုဂ္ဂိုလ်မှသာလျှင်ဓမ္မအောင်နဲ့ဓမ္မအောင်မှဘိုးဘိုးအောင်ဆိုတာဘယ်ဘိုးဘိုးလာလို့လဲလာမသိဘူးအခုတော့ပုဂ္ဂိုလ်တွေဘိုးဘိုးအောင်ကြီးကြီးမျှောနေကြစက်ကြမင်းကြီးမျှောတာစက်ကြမင်းကြီးအခုတရားကျင့်တဲ့ပုဂ္ဂိုလ်တွေစက်ကြမင်းကြီးပေါ့ဗျအဲ့ဒါဒါတကားဒကာဒကာမများအခုဟာသဘောလေးပေါက်သွားအောင်လို့အကြောင်းခံတာပါဗျအဲ့ဒီတော့ဒကာဒကာမများသီလရဲ့သမာဓိရဲ့ပညာရဲ့ပြည့်စုံပြီဆိုတော့သေသူရှင်းသူကတလိမ့်မယ်အဲ့တော့ဝိဇာညာနေရလာပြီဆိုရင်အတေယုံနာရဲ့ပြည့်စုံပံယုံနာရဲ့အနာဂတ်ယုံနာရဲ့ကာလ၃ပါးကိုထိုးထွင်ပြီးတော့သမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိဓမ္မစကုံကြီးပွင့်ပြီးတော့လောက၃ပါးကိုမြင်လိုက်ပြီဆိုလို့ရှိရင်အဲ့ဒီတော့သေသူရှင်းသူကတလိမ့်မယ်ဘယ်လိုတမလဲ။ဩငါတို့ဤသမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိကိုဓမ္မစကုံကြီးပွင့်လာပြီဆိုတော့ဩငါတို့မိဘတွေရှင်မျိုးတွေညီကိုမောင်နှမတွေသေကုံသောသေကုံသောပုဂ္ဂိုလ်သရဝါပေါင်းဟာပြန်ဩအတိတ်ကာလတုန်းကသာသနာ့ဘကလှုပ်တဲ့လုပ်ငန်းရှင်လေးတွေနဲ့
ဒါနာလေးတွေနဲ့တင့်တိမ်သွားကြတယ်လောကီသီလလေးတွေနဲ့တင့်တိမ်သွားကြတယ်လောကီသမထာလေးတွေနဲ့တင့်တိမ်သွားကြတယ်သာသနာတော်ကြီးမိပါလေသားနဲ့သာသနာကိုကြောခိုင်သွားတယ်သူတို့သေးတော့ဘယ်ကိုသွားတယ်လဲဆိုတော့သမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိဓမ္မစကုံကြီးပွင့်ပြီးဆိုအော်ဘယ်ပုဂ္ဂိုလ်အပြင်ဘေကူရောက်နေပါလားဘေပုဂ္ဂိုလ်အပြင်ဝိမာန်တိကပိတ္တာကြီးဖြစ်ပြီးတော့သမိဆွဲလို့သမိကိုစောင့်နေရပါလားဘေပုဂ္ဂိုလ်အပြင်ငရဲခံနေရပါလားလို့ဟောတွေးပါရောဗျာတွေးတော့သေသူရှင်သူကတအဲ့တော့အခုနောက်ပိတ်ဆုံးသာသနာမှာသမာဓိဋ္ဌိညာသမာဓိဋ္ဌိမျက်စိဓမ္မစကုံကြီးပွင့်လာလို့သစ္စာလေးပါးတရားတော်များကြီးရတဲ့ပုဂ္ဂိုလ်မှန်သမျှကတော့အတိတ်ကိုလည်းမြင်ကြရလိမ့်မယ်အနာဂတ်ကိုလည်းအာယုံပြုလိုက်ရင်မြင်ကြရလိမ့်မယ်ပစ္စုပန်ယုံနာကိုလည်းမြင်ကြလိမ့်မယ်ဘာကြောင့်မြင်မလဲတဲ့သမာဓိရှိလို့သမာဓိမရှိတဲ့ပုဂ္ဂိုလ်ဘယ်အမြင်啊သမာဓိရှိတဲ့ပုဂ္ဂိုလ်မှမြင်ကောင်းတဲ့တရားအဲဒီတော့အတိတ်အနာဂတ်ပစ္စုပန်ကာလသုံးပါးဆင်ញင်သုံးသာလိုက်လို့ရှိရင်ဩငါတို့ဘိုးဘွားတွေဘီဘီနေမြည်တွေသားတွေအပြင်ပြက်စီးယိုယွင်သွားတဲ့ခန္ဓာ၅ပါးယုံနံတရားပြက်ပြီးတော့သွားတဲ့ပုဂ္ဂိုလ်တွေအပြင်ဩသာသနာတော်ကြီးနဲ့မမီမိပါလေသားနဲ့သာသနာတော်ကြီးကြောခိုင်းသွားတော့ဓမ္မဒါလေးတွေနဲ့ဓမ္မဒါဒါနလေးနဲ့တင့်တိန်နဲ့ဓမ္မဒါသီလလေးနဲ့တင့်တိန်နဲ့ဓမ္မဒါဘာဝနာလေးနဲ့တင့်တိန်ပြီးတော့သေဂာနီစဲစဲကြပြီးဆိုဒိဋ္ဌိမိစ္ဆာဒိဋ္ဌိတဏ္ဍာကြီးနဲ့အပယ်လေးပါအကုန်လုံးလိမ့်ကြကုန်ပါလားဆိုတော့အဲ့ဒီလိုမြင်လိုက်တော့သေသူရှင်သူကတတယ်ဆိုတာအော်အခုနောက်ပြဆုံးသားပါအဲရွှေမရှားငွေမရှားဆိုတာဘယ်လိုပုံပုံမှရွှေမရှားငွေမရှားတာလဲအရိယသူတော်ကောင်းကြီးများကတော့ရွှေလည်းမလိုခြင်းငွေလည်းမလိုခြင်းဆံလည်းမလိုခြင်းစာလည်းမလိုခြင်းစီလည်းမလိုခြင်းဘာကြောင့်လဲဒုက္ခသစ္စာအမှန်မြင်လို့သစ္စာလေးပါးတရားတော်များကြည်ရလို့မရှိတာကိုအရှိမထင်တော့ဘူးပယ်သလိုက်ပြီပယ်သလိုက်တော့မှရွှေမလိုခြင်းလို့ရွှေတွေပေါ်နေမယ်ငွေမလိုခြင်းတော့ငွေတွေပေါ်နေမယ်အဟာရမစားခြင်းတော့အဟာရတွေပေါ်နေမယ်မဝိချင်းတော့သင်္ကန်းတွေပေါ်နေမယ်ကျောင်းနေမလိုခြင်းတော့ကျောင်းတွေပေါ်နေမယ်အဲရွှေမရှာငွေမရှာပေါ်နေဆန်းသားပါသေသူရှင်သူကတလိမ့်မယ်တဲ့ဟောဆရာပြညာတွေ့ဟောအခုနောက်ပိတ်ဆုံးသာသနာမှာအဲဝိဇာကြီးလေးဦးပါလာပါပြီဘယ်လိုဝိဇာကြီးလေးဦးလဲသောတာပန်ရတဲ့သစ္စာလေးပါဒုက္ခသစ္စာရဲ့သမုဒယသစ္စာရဲ့မေတ္တာသစ္စာရဲ့နိရောဓသစ္စာရဲ့ပရာဂဏိုရတဲ့သစ္စာကဒုက္ခသစ္စာရဲ့သမုဒယသစ္စာရဲ့မေတ္တာသစ္စာရဲ့နိရောဓသစ္စာရဲ့ဟောသစ္စာငါးပါးအနာဂါနိုရအပ်တဲ့သစ္စာကဒုက္ခသစ္စာရဲ့သမုဒယသစ္စာရဲ့မေဃသစ္စာရဲ့နိရောဓသစ္စာရဲ့ယဟန္တာတို့ရတဲ့သစ္စာလေးပါဒုက္ခသစ္စာရဲ့သမုဒယသစ္စာရဲ့မေဃသစ္စာရဲ့နိရောဓသစ္စာရဲ့အဲ့ဒီသစ္စာလေးပါဝိဇ္ဇာကြီးဝိဇ္ဇာညာဝိဇ္ဇာကြီးလေးဦးလို့ခေါ်တယ်အဲ့ဒါမှဝိဇ္ဇာကြီးလေးဦးခေါ်တယ်အဲ့ဒီလိုဝိဇ္ဇာကြီးလေးဦးရပြီဆိုရင်ရွှေလည်းမရှာငွေလည်းမရှာပေါ်လေဆန်းစပါသေသူရှင်သူကတားလိမ့်မယ်ရွှေလည်းမရှာဘူးဘာကြောင့်ရွှေရှာမလို့ခြင်းလို့သိမိဒုက္ခသစ္စာမှာအဲအကြောင်းนี่အကျိုးนี่မြင်လာပြီကြောင်းကြီးတွေလည်းမလို့ခြင်းတော့ဘူးသင်ကြီးတွေလည်းမလို့ခြင်းတော့ဘူးသင်္ကန်းนี่လည်းမလို့ခြင်းတော့ဘူးပရိဘောဂတွေလည်းမလို့ခြင်းတော့ဘူးမလို့ခြင်းတော့ပေါ်တယ်ဗျာမစားခြင်းတော့ကျွေးတယ်ဗျာစားကျင်တော့ဘလူးအောင်ကျွေးအခုစဉ်အတိတ်ကလာတော့က46နှစ်လုံးကဘလူးအောင်ကျွေးမကျွေးပါဘူးဗျာဒီမှာဘလူးအောင်ကဒီနေ့များပေါ်လိုက်တာဗျာကျွေးလိုက်တာဒီအားကြီးပဲဥောပါပရိသတ်ကထမရဲ့ဒါကလည်းအတိတ်ကလာတော့ကဥပစဉ်ကိုကျွေးလာတဲ့ပုံကိုအတိတ်ကလာတော့ကကျွေးလို့အခုပြစ်စုံပန်းကလာလဲကျွေးတာအတိတ်ကလာကုန်တော့မကျွေးလို့ရှိရင်အခုပြစ်စုံပန်းကလာဘယ်တော့မှမကျွေးဘူးဘာကြောင့်လဲတဲ့အတိတ်ကာလပြစ္ဆုတ်ပါကာလအနာဂတ်ကာလခေတုအကြောင်းအကျိုးပရိစ္ဆာသမုပ္ပါကြီးဗျာဒါကြောင့်မလို့ဆုံးလို့ဆရာတော်ဘုရားကြီးပြောတယ်လို့ပေါ့လေဘယ်လိုပြောလဲတဲ့ဓမ္မကြီးစေသစာဘူးလားစာဘူးပါတဲ့ဘုရားဝေသစာဘူးလားစာဘူးပါတဲ့ဘုရား
စိတ်သားရောဓမ္မကြီးရဲ့စားဘူးပါတယ်ဖရာအမဲသားရောစားဘူးသလားစားဘူးပါတယ်ဖရာခွေးသားများစားဘူးသလားမစားဘူးပါဘူးဖရာအေးအတိတ်ကာလတုန်းကကျက်သားဟင်းစားဘူးလို့ကျက်သားဟင်းကိုမြင်တော့ကျက်သားဟင်းကိုစားခြင်းနဲ့အတိတ်ကာလတုန်းကဝက်သားစားဘူးတော့အခုဝက်သားဟင်းပစ္စုပန်မြင်တော့ဝက်သားဟင်းလေးကိုစားခြင်းနဲ့အတိတ်ကာလတုန်းကငါတလောက်စားဘူးတော့ငါတလောက်ဟင်းမြင်တော့ငါတလောက်ဟင်းစားခြင်းနဲ့အတိတ်ကာလတုန်းကအမေသားစားဘူးတော့အမေသားဟင်းမြင်တော့အမေသားစားခြင်းနဲ့အတိတ်ကာလတုန်းကခွေသားလည်းမစားဘူးတော့အခုပစ္စုပန်ကာလခွေသားကိုပဲတော့မစားခြင်းခွေသားဟင်းချက်ထားတယ်ဆိုမပဲစားခြင်းဒါအတိတ်ကအကြောင်းပစ္စုပန်အကျိုးပစ္စုပန်အကြောင်းအနာကအကျိုးဒါကြောင့်မလို့ဒကာဒကမတွေပညာစัจ जा မင်းများမမျှော်ရနဲ့လို့ပညာဘိုးဘိုးအောင်လည်းမမျှော်ရနဲ့လို့ပညာသံဃာမောင်ဆောင်၄ဦးလည်းမမျှော်ရနဲ့လို့အခုနောက်ပိတ်ဆုံးသာသနာမှာရဲတဲ့ကြငါတင်တင်းနေငါကြောင်စကြံနေငါဖျားကယ်မယ်ဆိုတော့အခုနောက်ပိတ်သုံးနောက်ပိတ်ဆုံးသာသနာမှာဝိမု ക്തി ခေ2500ကုန်သွားလို့အခု2500တည်းဝင်လာပြီလို့မြတ်စွာဘုရားသာသနာတပတ်ပြန်လဲတပတ်ပြန်လဲလာတော့အခုအမျိုးမျိုးအရွာရွာမှာပညာအထုတ်တဲ့ယောဂီတွေစัจ जा မင်းတွေအများကြီးစัจ जा လောင်းနေပေါ်ကုန်ပြီဘယ်စัจ जा လဲတဲ့အဲပညာစัจ जा တွေမဟုတ်ဘူးအခုပရမစัจ जा တွေအဲပရမစัจ जा ဆိုတာသစ္စာလေးပါးတရားတော်များကြီးကိုရအောင်ဓမ္မစัจ जा တရားတော်များကြီးကိုပြောတာအခုအမျိုးမျိုးအရွာရွာအနေနဲ့မှာပြန်စัจ जा လောင်းနေပေါ်လာပြီအဲ့ဒီစัจ जा လောင်းနေပေါ်လာပြီဆိုရင်တလောကလုံးသောတာပန်ကြီးတည်ကြမယ်သရဂန်ကြီးတည်ကြမယ်အနာဂန်ကြီးတည်ကြမယ်အရတမေအရတဘုရကြမယ်ဆိုရင်ရွှေလည်းမလိုခြင်းငွေလည်းမလိုခြင်းဆံလည်းမလိုခြင်းစီလည်းမလိုခြင်းအထဲအလိတ်တွေလည်းမလိုခြင်းနိုင်လို့အိမ်ကြီးလေးလည်းမဝက်ခြင်းဘန်ကောက်လုံးကြီးတွေလည်းမဝက်ခြင်းစိန်ကကလေးတွေလည်းမပန်းခြင်းစိန်လည်းကောက်ကလေးတွေလည်းမဝက်ခြင်းစိန်ဆွဲဂျူလေးတွေလည်းမဝက်ခြင်းလပ္ပနာကြီးတွေလည်းမပခြင်းဘံကောက်လုံးကြီးတွေလည်းမဝဲ့ခြင်းဘာကြောင့်လဲတဲ့ဒုက္ခမှသိပြီအဲ့ဒီလိုပုံကိုယ်တွေတရားနှလုံးကျင့်ကြံအထုတ်တဲ့စัจ जा လောင်းနေသစ္စာလေးပါတရားတော်မြတ်ကြီးရပြီဆိုလို့ရှိရင်ရွှေလည်းမလိုခြင်းငွေလည်းမလိုခြင်းဆန်းစီစင်းစားလည်းမလိုခြင်းအဲ့တော့မလိုခြင်းတော့တလောကဓာတ်လုံးဟာဒီလိုဖြစ်နေတော့အရိယာကြီးဖြစ်သွားပြီဆိုဒီတိုက်ကြီးကြီးမချမ်းသာပြီဘူးလားချမ်းသာမှာပေါ့အရိယာတွေဖြစ်ကုန်ပြီလောဘလည်းမရှိတော့ဘူးဒေါသလည်းမရှိတော့ဘူးမောဟလည်းမရှိတော့ဘူးမာနလည်းမရှိတော့ဘူးအဲ့ဒီစိတ်တွေမဖြစ်တော့ဘူးဒီလိုစိတ်တွေဖြစ်နေပြီဆိုရင်ရေသေးကြငါတင်တင်နေငါကြောက်စာကြာနေငါဖျားခဲ့မယ်လို့ရှိကပညာကရှိကထွက်ကြပြီအဲ့ဒီတော့ဒီနောက်ပိတ်ဆုံးသာသနာဘယ်ငါများကြာမယ်ထင်ကြလဲရက်တဲ့ကြငါတင်တင်နဲ့ငါကြောင်စားကြနဲ့ငါဖျားကယ်မယ်လို့ရှိကပညာထွက်တာတော့အဲရက်တဲ့ကြချောင်ကြမယ်ပုံကိုယ်တွေကဘယ်ပုံကိုယ်တွေများထင်ကြလဲလောကကြီးမှာလောဘအာယုန်တွေနဲ့ဒေါသအာယုန်တွေမောဟအာယုန်တွေမာနအာယုန်တွေဒီအာယုန်တွေရှိနေတဲ့ပုံကိုယ်မှန်တယ်များကတော့ရက်တဲ့ကြချောင်ကြတော့မယ်ချောင်ကြမယ်သူတို့ကပြည့်ရတော့အဲရက်တဲ့ကြချောင်ကြကြံနေငါကဘယ်ငါများကြံမလဲကြံနေငါကတော့သစ္စာလေးပါလေတရားတော်များကြည်လည်းမရယုံနာလည်းမမြင်ယုံနာလည်းမသိမသိတော့အခုနောက်ပိတ်ဆုံးသာသနာမှာဓမ္မရာ၅ပါးသီလလေးတွေနဲ့မနဲ့၅ပါးညာ၅ပါးအဲဖရာကိုသွားပြီးတော့၅ပါးသီလခံယူလိုက်စီမီလေးတွေထွန်းလိုက်ကြရေချမ်းလေးတွေကတ်လိုက်ကြနဲ့အဲ့ဒီ၅ပါးဒီဟာပြင်းနဲ့ရက်သေးကြချောင်းကြရက်တဲ့ကြငါတင်တယ်တင်တယ်ငါကြောင်စားတယ်အဲ့ဒီငါတွေတင်နေလိမ့်မယ်ရက်တဲ့ဘောတင်နေလိမ့်မယ်အဲ့ဒီရက်တဲ့ဘောတင်နေတဲ့ငါဘလူကစားမလဲကြောင်ငါစားလေအောင်မယ်အခုတက္ကະဒကမများကြောင်စားနေတာသိကြပါလားသာသနာကြီးကဖြစ်သာသနာကြီးကပြုပြင်ပြီးတော့နေပြီအဲသာသနာကြီးပြုပြင်လို့လဲပြုပြင်မှလည်းမသိနောက်ပိတ်ဆုံးသာသနာမှာဒီသာသနာမှာဖရာရှိတော်ကတော့ဖရာကတော့ညာလိုက်မယ်ဖရာသာသနာကိုအကူအညီနတ်တေရဗြမာရီရသကြာတေရအစ်စ်အမာနေစောင့်နေပြီအစ်စ်အမာနေစောင့်နေတော့သကြာတို့နတ်တို့ကတော့အဲဖရာလိုဖရာရှိတော်ကတော့
မြာမပေးဘူးအခုကဒလကြမ်းကြီးတိုက်လိမ့်မယ်အဲလူကြီးရွေးကြလိမ့်မယ်လူတို့လည်းလူရောက်ရင်ရွေးကြဘာကြောင့်လဲတဲ့သီလတူသီလအယောင်လည်းရွေးကြလိမ့်မယ်ဘာကြောင့်လဲတဲ့အစ်စ်အမှန်ရွေးကြရတော့ဘာကြောင့်လဲတဲ့သာသနာရှင်းရတာကိုနောက်ပိတ်ဆုံးသာသနာဘယ်လိုရှင်းသလဲတဲ့တရားကြီးပြမာကြီးရှင်းနေပါပြီဗျာဘာကြောင့်လဲတဲ့ရှင်းကလည်းပညာထွက်တာသာသနာသန်ရှင်းရတဲ့ဟောရှင်းကပညာထွက်ပြီအခုနောက်ပိတ်ဆုံးသာသနာလဲတရားကြီးပြမာကြီးကရှင်းပါပြီဘာကြောင့်ရှင်းသလဲသစ္စာလေးပါအမှန်တရားရတဲ့ပုဂ္ဂိုလ်ဟာဖြင့်ဖျားလို့ဖြစ်ပါလိမ့်မယ်လို့သစ္စာလေးပါတရားတော်မြတ်ကြီးမရတဲ့ပုဂ္ဂိုလ်ဟာဖြင့်ဖျားလို့မဖြစ်ပါဘူးလို့ဘာကြောင့်လဲတဲ့ရက်သက်ပေါ်ငါတင်တဲ့တင်းနဲ့အဲ့ဒီတင်းနဲ့ငါကိုကြောင်းကစားပါလိမ့်မယ်တဲ့အဲ့ဒီတော့လောကကြီးမှာနောက်ပိတ်ဆုံးသာသနာမှာဒုဗိကန္တရာကယောဂကန္တရာသတ္တံကာရကကကသုံးပါးဆိုက်ကြရောမယ်ဘယ်လိုကတ်တည်းဆိုက်ကြမလဲတဲ့ကိုဘေးကိုကြောချမှကြောကိုရိုက်လိုက်မှရိုက်မှမသိကြနဲ့အခုသာသနာကြီးအားတော့ပြုပြင်နေပြီစူးစားပြီးအထုံကြမကြိုးမစားပဲအာမထုတ်တဲ့ပုဂ္ဂိုလ်မှန်သမျှကတော့လောကကြီးမှာပျော်မနေကြနဲ့ဘာတွေနဲ့ပျော်နေကြလဲတဲ့အခုတော့သမီးတွေနဲ့ပျော်တယ်သားတွေနဲ့ပျော်တယ်ခင်မွန်းတဲ့ယောက်ျားတွေနဲ့ပျော်တယ်ဘိုင်းစကုတ်တွေနဲ့ပျော်တယ်ဇာပွဲကြီးတွေနဲ့ပျော်တယ်ဘောလုံးပွဲတွေနဲ့ပျော်တယ်ဓာရီနဲ့ပဲပျော်မြူပြီးတော့မိမိမော်မော်နဲ့နေလိုက်ကြသာရက်သေးကြချောင်းကြတော့မယ်ရက်လေကြချောင်းမကြရအောင်ရက်သက်ကြငါမတည်ရအောင်ဟာကျန်နေငါဖျားကဲအောင်ဟာဖြင့်တရားဓမ္မများကျင့်ညာအထုံလို့ရှိရောသစ္စာလေးပါတရားတော်များကြည်ရတဲ့ပုဂ္ဂိုလ်မှန်သမျှကတော့ဖျားသာသနာဝင်လာပြီဖျားသမီးဖျားသာအစ်စ်ဖြစ်ကုန်ပြီဖျားသာဖျားသမီးအစ်စ်ဖြစ်မှသာလဲဖျားကကယ်လိမ့်မယ်ဒါကြောင့်မလို့ရှိကပညာထွက်တယ်အဲဒီတော့တရားဓမ္မများအခုနောက်ပိတ်ဆုံးသာသနာဘိုးဘိုးအောင်နေလဲမမျှော်ကြနဲ့တော့စကြမင်းလေးလည်းမမျှော်ကြနဲ့တော့သံခမောင်းဆောင်လေးယောက်ကိုလည်းမမျှော်ကြနဲ့တော့ဘိုးဘိုးအောင်ဆိုတာဘယ်ဘိုးဘိုးအောင်လဲခေါ်တယ်လဲလောကသုံးပါးဘုံသုံးပါးလွတ်မြောက်သွားတဲ့ပုဂ္ဂိုလ်ဓမ္မအောင်ဓမ္မအောင်ဆိုတာအဲ့ဒါဘိုးဘိုးအောင်ဆိုတဲ့အဲ့ဒါပညာပြောတာနော်အဲစကြမင်းဆိုတာသစ္စာလေးပါးတရားတော်များကြည်ရတဲ့ပုဂ္ဂိုလ်ဟာစကြမင်းပဲအဲ့ဒီစကြမင်းရလိုက်တဲ့တပြိုင်နဲ့တည်းဓမ္မအောင်နဲ့ဓမ္မအောင်တဲ့တပြိုင်နဲ့တည်းစကြမင်းရောဘိုးဘိုးအောင်ရောဝိဇ္ဇာကြီးလေးဦးကဘယ်ဟာလဲတဲ့သောတာပန်သစ္စာတပါးသရဂံသစ္စာတပါးအနာဂံသစ္စာတပါးယဟန္တာတို့ဤသစ္စာတပါးအဲ့ဒီသစ္စာလေးပါးရတဲ့ပုဂ္ဂိုလ်ကြောင့်ဝိဇ္ဇာကြီးလေးဦးလို့ခေါ်တဲ့အဲ့ဒီဝိဇ္ဇာကြီးလေးဦးရမှသာလေသာသနာတော်ကြီးနဲ့သာသနာတော်ကြီးမှမိကြလိမ့်မယ်ဒီသစ္စာလေးပါးမရတဲ့ပုဂ္ဂိုလ်မှန်သမျှကတော့သမီးနဲ့ပြောသားနဲ့ပြောဗန်စကုတ်နဲ့ပြောစိမ့်နေရွှေရည်နဲ့ပြောကြတယ်ကာကြီးတွေနဲ့ပြောကြတယ်တိုက်ကြီးတွေနဲ့ပြောကြတယ်ဓာတိနဲ့ပြောမနေကြနဲ့တော့သာသနာမိတဲ့အချိန်ကသာသနာကိုကြောမခိုင်ညာနဲ့သာသနာကြောခိုင်ပြီဆိုလို့ရှိရင်ရသေးကြအကုန်ချောင်ကြကြတော့မယ်အဲ့တော့ကြိုးစားပြီးတော့အခုအိုးစင်းအဲသာသနာတော်ကြီးမှအခုပြင်းနေလိုက်တဲ့ဥစ္စာအပြင်ဒကမာကြီးတို့ဒီကနေ့ဒီရမှာဥပဇေမောကောင်းလာပြီးတရားသုံးဝဲချလိုက်တဲ့ဒီကနေ့မှာသာသနာကြီးကပွင့်လင်းပါပြီပညာအထုတ်တဲ့ယောဂီလည်းများလာပါပြီစัจ जा လောင်းနေလည်းပေါ်လာပါပြီပဲစัจ जा တွေလည်းဓမ္မစัจ जा တရားတော်များကြီးပညာအထုတ်တဲ့ပုဂ္ဂိုလ်ဖရာကဟောတာဓမ္မစัจ जा တရားဆိုတာအခုပညာအထုတ်တဲ့ပုဂ္ဂိုလ်တွေဟာစัจ जा လောင်းနေလို့ခေါ်ပါတယ်သောတာပန်လောင်းကြီးတွေလည်းဖြစ်ကြမယ်သရဂံလောင်းကြီးတွေလည်းဖြစ်ကြမယ်အနာဂံလောင်းကြီးတွေလည်းဖြစ်ကြမယ်ယဟန္တာလောင်းကြီးတွေလည်းဖြစ်ကြလိမ့်မယ်အဲ့ဒါပညာပြောမှာပရမတ်ပေါ့ပြောနေတာအခုပညာပဲပြောတယ်ဗျာအဲပညာပြောမှာပရမတ်ပေါ့မှာကိုအဲ့ဒီတော့အခုပညာအထုတ်တဲ့ယောဂီပုဂ္ဂိုလ်တွေအတိတ်အနာဂတ်ပစ္စုပန်ကာလသုံးပါးရှိတဲ့အ ਨੇ ကအတိတ်ကလည်းဥပဇင်တရားနာကြရလို့အခုပစ္စုပန်ကာလလည်းနာကြရပါမယ်အတိတ်ကာလတုန်းကဥပဇင်တရားကိုမနာကြရဘူးဆိုအခုပစ္စုပန်ကာလဘယ်တော့မှမနာကြရဘူးအတိတ်ကအကြောင်းပစ္စုပန်အကျိုးပစ္စုပန်အကြောင်းအနာဂတ်အကျိုးကာလတုန်းကဒီတိုင်းသွားတယ်ခီတုအကြောင်းအကျိုးတဲ့ပရိစ္ဆသမုပ္ပါဆိုတာလဲနေတာနာအကြောင်း
ယုတ်အကျူယုတ်ကအကြောင်းနာငါအကျော်ကာလသုံးပါဒီတိုင်းသွားနေတာအတိတ်ယုံနာရဲ့ပစ္စုပန်ယုံနာရဲ့အနာကယုံနာရဲ့အတိတ်ခန္ဓာရဲ့ပစ္စုပန်ခန္ဓာရဲ့အနာခအနာကခန္ဓာရဲ့ဩပရိစ္ဆသမုပ္ပါလဲနေတာလေအဲ့ဒီတော့တရားတော်မှာများအခုနောက်ပိတ်ဆုံးသာသနာဟာမိလာတဲ့အချိန်ကအခုဟာဖြင့်စัจ java နေဟာပွင့်နေပါပြီလို့အဲ့ဒီတော့ပြဉ္ညာစัจ java များမမျှော်ကြနဲ့ဗျာလာပါမဟုတ်ဘူးစိတ်သာချအခုစัจ java လာလို့လာမမသိဘူးတချို့စัจ java လောင်းကိုမျှော်ကြတယ်ဘိုးဘွားအောင်ကြီးမျှော်ကြတယ်အဲ့ဒီဘိုးဘွားအောင်ကြီးလာမှသာသနာကြီးကပွင့်လင်းမယ်တိုက်ကြည်ကြီးချမ်းသာမယ်တဲ့အကုန်လုံးသောတာပန်တွေတလောကလုံးဖြစ်နေရင်မချမ်းသာဘူးလားအဲလောဘတည်းလည်းဖြစ်ပါဦးမလားဒေါသတည်းလည်းဖြစ်ပါဦးမလားဒိဋ္ဌိတည်းပြုတ်ကုန်တော့တလောကလုံးဟာဖြင့်အကုန်လုံးဒိဋ္ဌိတည်းပြုတ်ကုန်တော့အဲယံယံတည်းလည်းဖြစ်ပါဦးမလားလောဘတည်းလည်းရှိပါဦးမလားအကြောင်းတွေအကျိုးတွေမြင်နေပြီသစ္စာလေးပါးမြင်နေပြီအဲ့ဒီလိုတလောကလုံးဟာလေးပုံပုံလိုက်လို့ရှိရင်သုံးပုံကအရိယာကြီးဆိုလို့ရှိရင်ဒီသာရဏာကြီးဒီတိုင်းပြည်ကြီးမချမ်းသာပြီဘူးလားချမ်းသာမှာပေါ့အဲ့ဒီတော့ချမ်းသာဖို့အခုလောက်ကြတယ်မဟုတ်လားချမ်းသာအောင်လုပ်ရင်ချမ်းသာပါတယ်ဗျာအဲအခုတော့လောကီလောကုတ်တရားလောကီလောကုတ်တရားနှစ်ဌာနရှိတဲ့အ ਨੇ ကလောကီမှာလည်းချမ်းသာတာရှားကြတယ်လောကုတ်တရားမှာလည်းချမ်းသာတာရှားကြတယ်အဲ့ဒီတော့ချမ်းသာတာတော့ရှားကြပါရဲ့ချမ်းသာတာအစ်စ်ချမ်းသာတဲ့နေရာတွေ့လို့ရှိရင်ကောင်းကြလိမ့်မယ်ဒါကြောင့်မလို့ဘုရားကလည်းဟောထားတယ်ဘယ်လိုဟောထားလဲတဲ့ဤအရေးကြီးဆုံးအချက်ကဆရာမှမသာလင်သန္ဓရာကပြနိုင်တယ်ဆရာမားနဲ့တွေ့လိုက်ပြီဆိုရင်သံဃာနုံနေကြလိမ့်မယ်တဲ့ဘုရားကဟောတာဆရာကောင်းနဲ့ဆရာကောင်းဆရာကြရတယ်အခုနောက်ပိတ်ဆုံးသာသနာမှာဆရာကောင်းကိုဆရာကြရလိမ့်မယ်ဘယ်လိုဆရာကောင်းဆရာကြရလိမ့်မလဲဆရာကလည်းသီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိပညာဝိသုဒ္ဓိဆရာကလည်းသစ္စာလေးပါအကြောင်းတရားအကျိုးတရားရပါမှာဆရာကလည်းဒိဋ္ဌိဝိနိကိစ္စကိလေသာနှစ်ပါးကိုပယ်သတ်ပါမှာဆရာကလည်းကာမကိလေသာခေါင်းပါပါမှာဆရာကလည်းဒေါသခေါင်းပါဒေါသချုပ်ပါမှာဆရာကလည်းကိလေသာအာသဝချုပ်ပါမှာဒီလိုမှမချုပ်လို့ရှိရပြောင်းကိလေသာရင်းရှိနေတဲ့ပုဂ္ဂိုလ်ကကိလေသာရှိတဲ့ပုဂ္ဂိုလ်ကမွေးလို့ရှိရင်ကိလေသာပဲမွေးမယ်အဲ့ဒီတော့တရားဒဂမများဖယားရှင်ကိုတော်မြတ်ကြီးကဆရာအရေးကြီးတယ်တဲ့ဆရာမှားနဲ့တွေ့လို့ရှိရင်သန္ဓရာကြီးကိုနုံနစ်ကြလိမ့်မယ်ဆရာမှန်းနဲ့တွေ့လို့ရှိရင်သံဃာကပြနိုင်တယ်လေအဲ့တော့သကပုံလူကြီးသကပုံရှိကြတယ်မဟုတ်လားလင်ကုံရှုံးတော့တသက်လုံးမှောက်တဲ့ဒီတသက်ပဲမှောက်မယ်လင်ကုံရှုံးတော့လင်စိုးနဲ့တွေ့လင်ကုံရှုံးတော့တသက်လုံးမှောက်ကုံရှုံးတော့တခေါက်တရားကုံရှုံးတော့သံဃာလုံးမှောက်တဲ့သံဃာကြီးလဲသွားတာပဲအဲ့ဒီတော့အရေးကြီးဆုံးအချက်ကဆရာမှမို့အရေးကြီးတယ်ဆရာမှနဲ့တွေ့လို့ရှိရင်သံဃာကိုနုံနေကြတော့မယ်အဲ့ဒီတော့တရားဒဂမများဆရာအရေးကြီးတယ်လို့ပြောတော့ဆရာမိဘလုပ်တဲ့လူကသားသမီးလေးတွေကိုဟင်းချက်တာတောင်မှဘယ်လိုချက်ဘယ်လိုကြိုင်လို့ပြောရတာပဲဆရာအရေးကြီးတာပေါ့အဲ့ဒီတော့အရေးကြီးဆုံးချက်ကအခုနောက်ပိတ်ဆုံးသာသနာမှာဆရာမှမို့အရေးကြီးပါတယ်လို့အဲ့ဒီတော့ဆရာအရေးကြီးဆုံးအချက်လို့ပြောတာအဲ့ဒီတော့တရားဒဂမများအခုနောက်ပိတ်ဆုံးသာသနာမှာဘုရားကလည်းထားပြခဲ့တယ်ဘယ်လိုတရားတွေထားပြခဲ့လဲသတိပဋ္ဌာန်တရား၄ပါးထားပြခဲ့တယ်ဘယ်လိုသတိပဋ္ဌာန်တရားလဲကာယသတိပဋ္ဌာန်ဝေရဏသတိပဋ္ဌာန်စိတ်ဓာတ်သတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်ကာယသတိပဋ္ဌာန်ကာယ ानु ပသနာဝေရဏသတိပဋ္ဌာန်ဝေရဏ ानु ပသနာစိတ်ဓာတ်သတိပဋ္ဌာန်စိတ်ဓာတ် ानु ပသနာဓမ္မသတိပဋ္ဌာန်ဓမ္မ ानु ပသနာဒီသတိပဋ္ဌာန်တရား၄ပါးလွဲလို့နိဗ္ဗာန်ရောက်ကြောင်းတရားမရှိတဲ့သတိပဋ္ဌာန်တရား၄ပါးကလွယ်လို့နိဗ္ဗာန်ရောက်ကြောင်းတရားမရှိဘူးတဲ့အဲ့ဒီသတိပဋ္ဌာန်တရားဟာ၄ပါးဟာတဲ့မစ္စိမပရိပဒအလေအလမဲ့ခင်ရှင်းပါတဲ့အလေလန်းကြောင်းတဲ့အစအယုတ်အယုတ်အလွန်တဲ့အယုတ်ဆုံးတရားအလွန်တရားတဲ့အယုတ်ဆုံးတရားအလွန်တရားကဘယ်တရားတွေလဲတဲ့အယုတ်ဆုံးတရားကကာမဆရာတော်ကြီးတွေပြောလို့ပြောတာရှိတယ်။ကာမတုခလိကာနိယောဂအကျင့်နဲ့အတ္တကိလမထာနိယောဂအကျင့်နဲ့အလွန်နဲ့အယုတ်ကြားထဲမှာမဲ့ခင်ရှင်းပါရှိတယ်တဲ့။သတိပဋ္ဌာန်တရား၄ပါး။အဲသရာဘူဝရိယဘူတတိဘူသမာဓိဘူပညာဘူဘူ၅ပါးတဲ့။အဲ့ဒီလိုဘုရားကထားခဲ့။အဲ့ဒါကြောင့်မလို့ဒီနောက်ပိတ်ဆုံးသာသနာမှာ
မဲခင်အကျင့်မက်စီမာပြိပဒအလယ်လမ်းကြောင့်ရှိပါတယ်ဘယ်လိုအကျင့်လဲတဲ့ဘုရားကထားခဲ့တာသမထကတော့40ရှိပါတယ်လို့သမထ40ရှိတော့ကြိုက်တာလုံးကြတာပဲအကုန်လုံးတရားရှိပါပဲလို့တရားကတော့အကုန်လုံးတရားပါလေအသိမှန်ဖို့အရေးကြီးပါတယ်လို့သဘာဝကြသွားဖို့အရေးကြီးပါတယ်အကုန်တရားကြီးပဲဘုရားကဟောထားတယ်ဘယ်လိုဟောထားလဲတက္ကာ6ပေါက်ကအာယုံ6ပါးကဖြစ်မြင်တာလဲတရားကြားတာလဲတရားနားတာလဲတရားစားတာလဲတရားထီတာလဲတရားသိတာလဲတရားမြင်တာလဲအရှင်ပရမကြားတာလဲအတံပရမနန္ဒာလေအနပရမစာရလေယတာပရမထိရလေအတွေ့ပရမသိရလေဓမ္မပရမအကုန်လုံးပရမကြီးပဲတဲ့အဲ့တော့မြင်တဲ့အပေါ်မှာသတိပဋ္ဌာန်တရား၄ပါးနဲ့အသိရှိတဲ့ပုဂ္ဂိုလ်ကဘယ်အသိကိုဘယ်သတိပဋ္ဌာန်ကိုဘယ်မှာအသိကာကအခုသမထကတော့၄၀ရှိတာပဲပေါက်တော်တစ်ခုပါပဲဘယ်လိုလဲသတိပဋ္ဌာန်တရား၄ပါးဟုတ်သမထကတော့40ရှိတယ်လို့ဒီလိုပြောတာရည်တော့မရည်တာဟိုဦးဝစင်စားလို့မတတ်လို့သမထကတော့40ရှိတာပဲပေါက်တော့တစ်ခုပဲတဲ့အဲ့ဒီတော့တရားတော်များများအရိယသူတော်ကောင်းများဓာတဘာကိုသိလို့ရှိရင်ဓာတဘာသဘောပေါက်သွားပြီဆိုလို့ရှိရင်အသင်းကအသင်းပေါ်မှာလဲသောတာပန်တည်နိုင်တယ်မျက်စိဘောက်ကနေပြီးတော့စိတ်တခဏလေးနဲ့အသင်းပေါ်မှာလဲသောတာပန်တည်နိုင်တယ်စိတ်တခဏလေးနဲ့အတံပေါ်မှာလဲသောတာပန်တည်နိုင်တယ်အနတ်ပေါ်မှာလဲစိတ်တခဏလေးနဲ့လဲအနတ်ပေါ်မှာသောတာပန်တည်နိုင်တယ်ပြညာပြောတာနော်သောတာပန်ဆိုတာပြညာစိတ်ကလေးကိုပြောခြင်းလို့ယာသာဤရုပ်ပေါ်မှာလဲအသိရှိပြီဆိုလို့ရှိရင်ယာသာဤရုပ်ပေါ်မှာလဲသောတာပန်တည်နိုင်တယ်အသိရှိပြီဆိုရင်အတွေ့ဤရုပ်ပေါ်မှာလဲသောတာပန်တည်နိုင်တယ်ဓမ္မဤရုပ်ပေါ်မှာလဲအသိရှိပြီဆိုရင်ဓမ္မရုပ်ပေါ်မှာလဲသောတာပန်တည်နိုင်တယ်ဒါကြောင့်မလို့မြတ်စွာဘုရားကအကုန်လုံးတရားကြီးပဲတဲ့မြင်တာလဲတရားကြားတာလဲတရားနားတာလဲတရားစားတာလဲတရားထီတာလဲတရားသိတာလဲတရားတဲ့အကုန်လုံးတရားကြီးပဲတဲ့အကုန်လုံးပရမကြီးပဲတဲ့မရှိတာကိုမြင်နေတာကအထင်မှားနေတာကမရှိတဲ့တရားပညာတရားရှိတဲ့တရားကပရမတရားမရှိတဲ့တရားကိုအခုတော့ပုံကိုယ်တွေထင်နေကြလို့ပညာတည်းမြင်နေတယ်ပညာတွေပါကွာလို့ဒီလိုထင်နေလို့ရှိတာကတော့ ਪਰ မတ်တွေဗျအကုန်လုံးတရားကြီးပဲအဲ့ဒါကြောင့်မလို့ဒကာဒကမများရှိတဲ့ဟာကတော့ ਪਰ မတ်ပဲမြင်တာကတော့ ਪਰ မတ်ကြားတာကလည်း ਪਰ မတ်နားတာကလည်း ਪਰ မတ်စားတာကလည်း ਪਰ မတ်ထိတာလည်း ਪਰ မတ်သိတာလည်း ਪਰ မတ်ဒကာ၆ပေါက်အာရုံ၆ပေါက်အကုန် ਪਰ မတ်သဘောတရားကြီးပဲလက္ခဏာကြီးပဲဒါကြောင့်မလို့ဘုရားကလည်းဟောထားတယ်လက္ခဏာ၃ပါးဟောထားတယ်နာဤလက္ခဏာယုတ်ဤလက္ခဏာအတုဘဤလက္ခဏာလက္ခဏာ၃ပါးရှိလက္ခဏာ၃ပါးရှိတော့အတိတ်ကာလတုန်းကဦးဇင်းတို့သိထားတဲ့လက္ခဏာကအမေဒီအဖေဒီပြောထားတဲ့လက္ခဏာသိရဲ့အနိစ္စဒုက္ခအနတ္တပရိတလုံးကိုပရိကြီးကြိုင်ပြီးတော့ဦးဇင်းအတိတ်ကာလတုန်းကအမေဒီအဖေဒီသင်ပေးတဲ့အနိစ္စဒုက္ခအနတ္တကိုသိထားတယ်ဗျဘယ်လိုသိထားလဲတော့အနိစ္စဆိုရင်ပရိတလုံးချလိုက်အမေကသင်ပေးတာကိုဒုက္ခဆိုရင်ပရိတလုံးချလိုက်အနတ္တဆိုရင်ပရိတလုံးချလိုက်အနတ္တဘာမှလည်းမသိဘူးအဲဒုက္ခဆိုတာဘာမှလည်းမသိဘူးအနိစ္စဆိုတာဘာမှမသိဘူးဆိုတာပဲရှိတယ်သိတာပဲရှိတယ်ပရိတလုံးအနိစ္စပရိတလုံးဒုက္ခပရိတလုံးအနတ္တဒါပဲသိအဲ့ဒါဘာလဲအတိတ်ကာလတုန်းကသိတဲ့အနိစ္စဒုက္ခအနတ္တဆိုတဲ့တရားတွေကသိညာအနိစ္စသိညာဒုက္ခသိညာအနတ္တဒါသိခဲ့တယ်ဖျားသိတဲ့လက္ခဏာသဘာဝနာဤလက္ခဏာနာဤလက္ခဏာအနိစ္စယုတ်ဤလက္ခဏာအနိစ္စအတုပါဤလက္ခဏာအနိစ္စအဲ့ဒီလက္ခဏာတွေကိုမမြင်ခဲ့ဘူးပုံထာနာမမြင်ခဲ့ဘူးဖျားသိတဲ့အသိကိုမသိခဲ့ဘူးအဲဖျားကြိုက်နှစ်သက်တဲ့အသိကဘယ်အသိလဲလက္ခဏာ၃ပါးကနာဤလက္ခဏာရဲ့ယုတ်ဤလက္ခဏာရဲ့အတုပါဤလက္ခဏာရဲ့ဒီခန္ဓာကြီးကလက္ခဏာ၃ပါးပဲရှိဒီခန္ဓာကြီးကလက္ခဏာ၃ပါးကိုသိလို့ရှိရင်နိဗ္ဗာန်ရပါတယ်။ဒီလက္ခဏာဟာစိညာအထုတ်တဲ့ပုဂ္ဂိုလ်မျိုးမှသာလဲသိကောင်းတဲ့တရား။နာဤလက္ခဏာလည်းသိလိမ့်မယ်။ယုတ်ဤလက္ခဏာလည်းသိလိမ့်မယ်။အတုပါဤလက္ခဏာလည်းသိလိမ့်မယ်။အတုပါလက္ခဏာကဘယ်လက္ခဏာလဲအခုမြင်နေတာအတုပါယုတ်တုံးယုတ်ခဲကြီးအားဒါအတုပါတရားအယိုးစုကြီးအပုပ်အသောကြီးမဟုတ်လား။ဒီအတုပါဤလက္ခဏာကသူ့သဘောကဘာဖြစ်တာတလဲ။
ယုတ်ဤလက္ခဏာကသူသဘောကဘာဖြစ်တာတလဲညာဤလက္ခဏာကသူသဘောကဘာဖြစ်တာတလဲသူသဘောကိုကြည့်သူသဘောကိုလိုက်တယ်ဖရာကဟောညာဤသဘောကိုကြည့်တယ်ယုတ်ဤသဘောကိုကြည့်တယ်အတုပါဤသဘောကိုကြည့်တယ်သူသဘောလေးကိုသာကြည့်လိုက်ပါတယ်သူသဘောတွေးပါလိမ့်မယ်တဲ့ငါသဘောလို့ရင်အတ္တသူသဘောကိုကြည့်လို့ရှိရင်သူသဘောတွေးမယ်တဲ့သူသဘောကိုတွေးလိုက်ပြီဆိုငါဆိုတာမရှိတော့ဘူးတဲ့အဲ့ဒီတော့ဖရာကဟောထားတာလက္ခဏာသဘာဝသာမြင်ညသဘောနာဤလက္ခဏာကလည်းခဏပြခဏပြနာကလည်းနာဤလက္ခဏာလည်းခဏပြခဏပြယုတ်ဤလက္ခဏာကလည်းခဏပြခဏပြအတုပါဤလက္ခဏာလည်းခဏပြခဏပြလက္ခဏာ၃ပါးရှိဒါကြောင့်မလို့တရားဓမ္မများလက္ခဏာ၃ပါးကိုသီးသီးခြားခြားသဘောပေါက်သွားရင်ငါဆိုတဲ့အယူမအမှတ်မှလည်းပျောက်ပါလေကဘာလာစန်းတဲ့ကစွဲလာတဲ့အစွဲကြီးတွေလည်းပျောက်ပါလေလို့။ဘာကြောင့်လဲတဲ့လက္ခဏာသဘာဝကိုမြင်သွားပြီလေ။အဲဒါကြောင့်မလို့ဒကာဒကမပါ။နာဤလက္ခဏာ၊ယုတ်ဤလက္ခဏာ၊အတုပါဤလက္ခဏာသူသဘောရှာလိုက်တော့သူသဘောတွေ့။ဘယ်လိုတွေ့လာလဲတဲ့။နာဤလက္ခဏာသဘောကသူသဘောကဘာလို့တတုံလို့သူသဘောကိုကြည့်လိုက်တော့နာဤလက္ခဏာကဒုက္ခနဲ့ဒုက္ခခံစားတဲ့သဘောတရား။ဘယ်လိုဒုက္ခဒုက္ခနဲ့ခံစားတဲ့သဘောတရားတွေ့တယ်နော်။ဣစ္ဆတတဏ္ဍာမရှာမသာလင်တွေ့ကောင်းတဲ့တရားစောင့်ကြည့်ရှာနေလို့ကတော့အဲ့ဒါသင်ညာပဲဖြစ်နေမယ်ဣစ္ဆတတဏ္ဍာကရှာမသာလင်အဲနာဤလက္ခဏာသဘာဝသမာဓိကြောင့်ထိုးထွင်းပြီးတော့မြင်ကြနေမယ်သမာဓိမရှိတဲ့ပုဂ္ဂိုလ်မြင်နိုင်ပါမလားသမာဓိရှိတဲ့ပုဂ္ဂိုလ်ကြပြီဆိုရင်နာဤလက္ခဏာလည်းသိကြနေမယ်ယုတ်ဤလက္ခဏာလည်းသိကြနေမယ်အတုဘဤလက္ခဏာလည်းသိကြနေမယ်ဘာကြောင့်သိမလဲတဲ့သမာဓိရှိလို့သမာဓိမှမရှိလို့ရှင်ဘယ်တော့မရအဲ့ဒီတော့နာဣလက္ခဏာကသူ့သဘောကဘယ်လိုဒုက္ခနဲ့ဒုက္ခခံစားတဲ့သဘောတရားသဘောလေးပဲရှိဒုက္ခနဲ့ဒုက္ခခံစားတာဘယ်ဟာဒုက္ခဒုက္ခလဲတော့အဲဣစ္ဆတတဏ္ဏငါမဟာဗုဒ္ဓကြီးလေးပါဖောက်ပြန်လာတဲ့အခါတင်းတဲ့ဝေရဏာတွေလည်းခံစားလိုက်တယ်တောက်တဲ့ဝေရဏာတွေလည်းခံစားလိုက်တယ်ထုံတဲ့ဝေရဏာတွေလည်းခံစားလိုက်တယ်ကျင်တဲ့ဝေရဏာတွေလည်းခံစားလိုက်တယ်ထုံတဲ့ဝေရဏာလည်းခံစားတယ်အောင့်တဲ့ဝေရဏာလည်းခံစားတယ်ကြိုက်တဲ့ဝေရဏာလည်းခံစားတယ်ကြက်တဲ့ဝေရဏာလည်းခံစားတယ်ချွေးတွေယိုကျလာတဲ့ဝေရဏာလည်းခံစားလိုက်တယ်ပူတဲ့ဝေရဏာလည်းခံစားလိုက်တယ်အေးတဲ့ဝေရဏာလည်းခံစားလိုက်တယ်လှုပ်တဲ့ဝေရဏာလည်းခံစားလိုက်တယ်တွန်းတဲ့ဝေရဏာလည်းခံစားလိုက်တယ်ကံနဲ့ဝေရဏလည်းခံစားလိုက်တဲ့ငြိမ်ဝဲပြေးပြပြီးငြိမ်သက်နေတဲ့ဝေရဏလည်းခံစားလိုက်တယ်။ဟောဒါဒုက္ခဝေဒနာခံစားလိုက်။ခံစားတာပဲသူကသူ့အလုပ်ကိုလုပ်။ခံစားတာပဲ။အဲဗဟိတကြာပြန်တော့ဒါကဒုက္ခအစ္ဆတတဏ္ဏကမဟာဗုဒ္ဓကြီးလေးပါရုပ်ဝေရဏတွေကိုနာငါဒုက္ခကိုခံစားလိုက်တယ်။ဗဟိတကြာပြန်တော့အာယုံကအာယုံနဲ့အာယုံကနဲ့တိုက်ခိုက်တဲ့အချိန်ကဒုက္ခကိုခံစားလိုက်တယ်။ဘယ်လိုခံစားလိုက်တယ်တဲ့ဗဟိတပါဖြူရာလီလည်းခံစားလိုက်တယ်မဲရာလီလည်းခံစားလိုက်တယ်ဝါရာလီလည်းခံစားလိုက်တယ်အဲပြာရာလီလည်းခံစားလိုက်တယ်နားနဲ့အသံနဲ့ကြားလိုက်တဲ့အချိန်ကလည်းအသံပေါ်မှာခံစားလိုက်တဲ့ဒုက္ခဝေဒနာအနတ်ကိုလည်းခံစားလိုက်တယ်ယယသာကိုလည်းခံစားလိုက်တယ်ဓမ္မကိုလည်းခံစားလိုက်တယ်အဲဒုက္ခနဲ့ဒုက္ခခံစားတဲ့သဘောတရားနာဣလက္ခဏာသဘာဝခံစားတဲ့သဘောတရားကိုလက္ခဏာကိုသမာဓိကြောင့်ထိုးထွင်းပြီးတော့ဝိဇ္ဇာပညာရတဲ့ခံစားတဲ့သဘောကိုသိအဲဒါကနာဣလက္ခဏာယုတ်ဣလက္ခဏာလည်းသိပြန်ပြီသူ့သဘောကိုလိုက်ကြည့်လိုက်တော့အဲဣစ္ဆတတဏ္ဏကနေပြီးယုတ်ဣလက္ခဏာကဘယ်လိုတွေ့သလဲခန္ဓာမှာရှားမှတွေ့ကောင်းတဲ့တရားအပြင်ဗဟိတရှားလို့ကတော့တွေ့မဲ့တရားလားမတွေ့ပါဘူးဣစ္ဆတတဏ္ဏခန္ဓာရှားလိုက်တော့မဟာဗုဒ္ဓကြီးလေးပါယုတ်ဤလက္ခဏာတွေဖောက်ပြနေတဲ့သဘောကိုတွေ့လိမ့်မယ်ဘယ်လိုတွေ့မလဲတဲ့တင်းတဲ့ဝေဒနာကလည်းတစ်ခုပြီးတစ်ခုပြတ်သွားပြီးတောင်းနာပေါ်လာတောင်းနာကပြတ်တယ်တင်းနာပေါ်တော့တင်းနာကပြတ်တယ်ထုံနာပေါ်တော့ထုံနာကပြတ်တယ်ကျင်နာပေါ်တော့ကျင်နာကပြတ်တယ်အောင့်လာတာပေါ်တော့အောင့်လာတာပြတ်တယ်ကြိုက်တာပေါ်တော့ကြိုက်တာကပြတ်တယ်ဟောဒါယုတ်တယ်တခုပြီးတခုဖြစ်နေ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 အဲ့ဒါရုပ်တရားဖောက်ပြန်နေတဲ့သဘောတရားလက္ခဏာပဲရှိတင်းနေတောက်နေထုံနေကျင်းနေအောင့်နေဆိုတာပြညာတခုပြီးတခုသဘာဝသဘောတရားလက္ခဏာသဘာဝဖောက်ပြန်တဲ့သဘောတရားလေးကယုတ်ဤလက္ခဏာအဲ့ဒီလိုပြညာပရမကွဲသွားမှာပြညာမှန်ပရမမှမသိလို့ရှင်အပေမလို့ဘူးအဲ့ဒီတော့တင်းနေတောက်နေထုံနေကျင်းနေအောင့်နေလို့ပြောသေးတာပြညာ
ယုတ်ကြီးလက္ခဏာတစ်ခုပြီးတစ်ခုဖြစ်လက်ကြက်လက်ဖြစ်လက်ကြက်လက်ဖြစ်ပြနေတဲ့ယုတ်လက္ခဏာပေါက်ပြန်တဲ့သဘောတရားလေးကိုသိမှအဲ့ဒါမှယုတ်လက္ခဏာဟောယုတ်လက္ခဏာလည်းသိတယ်ဗျအစ္ဆတသဏ္ဍာန်ကမဟာဗုဒ္ဓကြီးလေးပါပေါက်ပြန်နေတဲ့ယုတ်လက္ခဏာတွေလည်းတွေ့တစ်ခုပြီးတစ်ခုပြောင်းလဲပြီးတော့ပေါက်ပြန်နေတဲ့ယုတ်လက္ခဏာတွေလည်းတွေ့သမารိအချိန်ရောက်ဗိဒ္ဓကြပြန်တော့လဲအသင်းတွေပေါ်နေတဲ့ဥစ္စာစိန်နာတွေဝါရာတွေဖြူရာတွေမဲရာတွေအဲပရမယယောင်နေမြယောင်နေတခုပြီးတခုဖောက်ပြန်နေတဲ့ယုတ်လက္ခဏာတွေလည်းတွေ့ပြန်ပြီအဲဖောက်ပြန်ပြီးတော့ဖြစ်လိုက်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 နဲ့တခုပြီးတခုပြောင်းလဲပြီးတော့စိန်နာကပေါ်စိန်နာကပြက်နေရာကပေါ်နေရာကပြက်ဖြူရာပေါ်ဖြူရာကပြက်ဝါရာပေါ်ဝါရာကပြက်ပရမယယောင်ပေါ်ပရမယယောင်ကပြက်စိန်နာပေါ်စိန်နာကပြက်မဲယောင်ပေါ်မဲယောင်ကပြက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်အဲ့ဒီအသင်းယုတ်တွေကလည်းဖောက်ပြန်နေတဲ့ယုတ်ဤအသင်းယုတ်ဤလက္ခဏာအစ္ဆတသဏ္ဍာန်ကဖောက်ပြန်နေတာမဟာဗုဒ္ဓကြီးတွေကဖောက်ပြန်နေတခုပဲတခုပြောင်းလဲပြီးဖောက်ပြန်နေတဲ့ယုတ်ဤလက္ခဏာဟောယုတ်ဒီအကုန်သိတော့တာပဲအဲမျက်စိကလည်းအသင်းတခုပေါ်လာမှမြင်တဲ့ယုတ်ဤလက္ခဏာသဘောတရားလေးယုတ်ဤလက္ခဏာမြင်တဲ့ယုတ်ဤလက္ခဏာအသံတခုပေါ်လာမှကြားရကြားတဲ့သဘောတရားလေးယုတ်ပတာရအကြည်ယုတ်ဤလက္ခဏာသဘောလေးကိုမြင်နေယုတ်တဲ့ယုတ်ဤလက္ခဏာဒီအကုန်သိတယ်စာတဲ့ကတော့မသိပါဘူးဗျာအခန္ဓာရှာတော့ယုတ်ဤလက္ခဏာဒီလည်းအကုန်သိတာဩအတန္တမျက်စိနဲ့အသိတစ်ခုပေါ်လာမှမြင်တဲ့သဘောတရားလက္ခဏာသာရှိပါလားအတန္တခုပေါ်လာမှကြားကောင်းတဲ့သဘောတရားလေးပါလားကြားတဲ့သဘောတရားလေးယုတ်ကြားတဲ့သဘောတရားလေးဤယုတ်ဤလက္ခဏာနာပတာရယုတ်ဤလက္ခဏာအနတ္တခုပေါ်လာမှနာကောင်းတဲ့နှကောင်းပတာရဤအကြည်ဤယုတ်ဤလက္ခဏာသဘောလေးကိုတွေ့တာကိုင်တွယ်လို့မရဘူးသဘောတရားလေးအဲရတာဤယုတ်ပေါ်ရတာယုတ်နဲ့တိုက်ခိုက်လိုက်မှလျာပတာရဤယုတ်ဤလက္ခဏာကိုယ်နဲ့အတွင်းနဲ့ထိမှန်လိုက်တဲ့အချိန်ကကာယပတာရဤယုတ်ဤလက္ခဏာမနောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့အချိန်ကမနောဤပတာရအကြည်ယုတ်လက္ခဏာဩယုတ်ဒီအကုန်သိတော့တာပဲစာတဲ့ကယုတ်ဒီတော့မသိပါဘူးဗျာခန္ဓာရှာတဲ့ယုတ်ဒီကိုအစိပ်ပိုင်းနေအကုန်သိတော့တာပဲအဲအဲ့ဒါပါလေတဲ့တခုပြီးတခုပြစ်စုံပါအကြောင်းအာရုံစွာတိုက်ခဲလိုက်တဲ့ယုတ်ဤအသင်းယုတ်ကလည်းဖောက်ပြန်တဲ့မျက်စိပသာရာအကြည်ယုတ်ကလည်းဖောက်ပြန်တဲ့ယုတ်ယုတ်ချင်းပေါင်းစုံလိုက်မှသီလုံးနံတရားကဝေဒနာခံစားတဲ့သဘောတရားခံစားတဲ့လက္ခဏာကိုလည်းသိရတယ်အဲ့တော့နဲဒါခံစားတဲ့သဘောကိုသိရတယ်အဲ့တော့ယုတ်ဤလက္ခဏာဖောက်ပြန်တဲ့လက္ခဏာကိုလည်းသိတယ်နာဤလက္ခဏာလည်းခံစားတဲ့နာဤလက္ခဏာကိုလည်းသိတယ်နာဣလက္ခဏာကဒုက္ခရဲ့ဒုက္ခရဲ့ခံစားတဲ့လက္ခဏာကိုလည်းသိတယ်သူသဘောကိုသိပြီနာဣလက္ခဏာသဘောကိုလည်းသိယုတ်ဣလက္ခဏာကိုလည်းသိအတုပါဣလက္ခဏာကြံသေးတယ်ဩဒီအဒီအပေါ်မှာငါအခုမြင်နေတာကအတုပါဣလက္ခဏာကြီးပါလားမိမလည်းမဟုတ်ယောက်ျားလည်းမဟုတ်လက်လည်းမရှိခြေလည်းမရှိကိုယ်လည်းမရှိခေါင်းလည်းမရှိမြင်နေတာဒါအတုပါအယုစုကြီးပါလားပုတ်ရမယ်တရားအည်ပြောကြရမယ်တရားပွားရမယ်တရားလောက်တပွားပွားကြရမယ်တရားပါလားဒီလိုသိတာဗျအဲ့ဒါဩအတုပါလက္ခဏာကိုစိတ်ထဲကသဘောထဲကမနှောတဲ့ကကိုကိုယ်ခန္ဓာကိုကြည့်ဒီလိုမြင်လားအဲ့တော့ဒါကြောင့်မလို့ဒီလိုမြင်လာတော့ဩဒါကြီးကပြည့်ရမယ်တရားကြီးပါလားဒါကြီးကငါအခုမြင်နေတော့ဘယ်မှာလဲငါဆိုတာလည်းမရှိပါလားအယုစုကြီးငါခင်နေပါလားအပြတရားကြီးအတုပါဤလက္ခဏာသဘောတရားသဘောကိုမြင်ပြန်ပြီအတုပါဤလက္ခဏာသဘောအတုပါဤလက္ခဏာသဘောကသူသဘောကဘာဖြစ်တာတလဲဩဒီကနေ့ဒီခန္ဓာယုတ်ဤလက္ခဏာယဖောက်ပြန်တဲ့ယုတ်ဤလက္ခဏာယခံစားတဲ့ဒုက္ခဒုက္ခခံစားတဲ့နာဤလက္ခဏာယဒီနာယုတ်နှစ်ပါးမရှိတော့ဘူးဆိုရင်၃ရက်လောက်ကြာရင်ဒီယုတ်အတုပါဤလက္ခဏာသဘောကြီးကမျက်စိကြီးကလည်းဖူးယောင်တော်မယ်ဘိုက်ကြီးကလည်းဖောင်းတော်မယ်၊သွေးတွေပြည်တွေကြိုကြတော်မယ်၊သွေးပုတ်ပြည်ပုတ်တွေကြိုကြတော်မယ်။ဓာကြီးကအတုပါတရားကြီးလက္ခဏာတရားသာလက္ခဏာသဘာဝပြည့်စည်တတ်တဲ့သဘောတရားလက္ခဏာသဘာဝပါလား။အတုပါဤသဘောတရားကဖောင်းရမယ်သဘောတရား၊ကွက်ရမယ်သဘောတရား၊နေရမယ်သဘောတရား၊ယိုစီးရမယ်သဘောတရား၊အယူကြရမယ်သဘောတရား၊အယူကြီးကသွေးမြည်ပြီးတော့အမုံတရားကြီးဖြစ်ပြီးတော့သွားရမယ်သဘောတရားသဘောတွေလက္ခဏာတွေမြင်တာအဲ့ဒီလိုလက္ခဏာ၃ပါးကိုဒီလိုမြင်ရင်ဗျာနိဗ္ဗာန်ရပါတယ်ဒီလိုမမြင်ရလို့ဘုရားကလက္ခဏာဘုရား
ကြိုက်နှစ်သက်တဲ့လက္ခဏာအခုပြောတာအခုပြောတာကဘုရားကြိုက်နှစ်သက်တဲ့လက္ခဏာ၃ပါးကိုပြောတာအဲ့ဒီတော့ဒီလက္ခဏာ၃ပါးကိုမြင်လို့ရှိရင်နိဗ္ဗာန်ရကြအောင်ဒါကြောင့်မလို့ဩမြင်လိုက်တဲ့အချိန်ကအတုပါဤလက္ခဏာမြင်တယ်အဲသိလိုက်တဲ့သဘောနာဤလက္ခဏာကိုမြင်တယ်တစ်ခုပြီးတစ်ခုပြောင်းလဲပြီးတော့ဖြစ်လိုက်ပြက်လိုက်နေရုပ်ဤလက္ခဏာကိုမြင်တယ်ဩနာယုံနှပါတထတိဖြစ်ပြီးတထတိပြက်တဲ့သဘောတရားသဘောတရားသာရှိပါလားဒီသဘောတရားကလည်းသာမြင်ညလက္ခဏာသာရှိပါလားလို့သာမြင်ညလက္ခဏာအဲ့တော့ဘုရားကဟောထားတယ်ဘလဘွားတဲ့ဒီဝိပဿနာဝိပဿနာတရားကျင့်ကြအတုတဲ့ယောဂီပုဂ္ဂိုလ်ကဒီလိုမြင်ရမှာဗျဒီလိုမမြင်လို့တော့မရပါဘူးဘာကြောင့်လဲလက္ခဏာ၃ပါးကိုဘုရားကထားပေးခဲ့တာလက္ခဏာ၃ပါးရမြင်လို့ရှိရင်နိဗ္ဗာန်ရအဲ့ဒီတော့တရားဓမ္မများအခုနာဤလက္ခဏာရယုတ်ဤလက္ခဏာရအတုပဤလက္ခဏာရလက္ခဏာ၃ပါးကိုအခုခေါ်လိုက်အဲ့ဒီတော့လက္ခဏာ၃ပါးကနေပြီးတော့အဲမဲ့ဤသဘောဒီဖို့ဤသဘောဒီအခုပြန်ပြီးတော့ခေါ်ရတော့မယ်အဲ့တော့ဒါကလက္ခဏာ၃ပါးဘုရားသိတဲ့လက္ခဏာကိုပြောတာလက်ဦးတော်ကဥပဇင်းတို့သိထားတဲ့အတိကတော့အမေအဖေသင်ထားတဲ့အနိစ္စဒုက္ခအနတ္တဆိုတာအဲ့ဒီလက္ခဏာကသင်ညာအနိစ္စသင်ညာဒုက္ခသင်ညာအနတ္တဆိုတာသိတဲ့တရားအဲ့ဒါကတော့ဗာလေသင်ညာပဲရှိတယ်အခုခန္ဓာမှာရှားလိုက်တော့ယုတ်ဤလက္ခဏာရဲ့နာဤလက္ခဏာရဲ့အတုပဤလက္ခဏာရဲ့ဒီလက္ခဏာ၃ပါးမြင်လာတော့ငါဆိုတာမရှိတော့ဘယ်ရှိတော့လက္ခဏာမြင်နေမှာပဲသဘောတရားသာမြင်ညာလက္ခဏာဘုရားဟောတာအဲ့ဒါဒါကြောင့်မလို့တရားဓမ္မများကျင့်ညာအထုတ်တဲ့ပုဂ္ဂိုလ်ရကြပါလိမ့်မယ်အခုနောက်ပိတ်ဆုံးသာသနာမှာမကျင့်မကြမှာအထုတ်တဲ့ပုဂ္ဂိုလ်ဟိုးရောင်ရောင်ဒီရောင်ရောင်အဲဝိပဿနာစာဥကလေးကြည့်ပြီးရောင်ရောင်လုံနေလဲကတော့ဝေးပါသေးဘယ်တော့မှမရဘူးကျင့်မှရမယ်အခုကနောက်ပိတ်ဆုံးသာသနာဟာကျင့်မှရမယ်တရားမကျင့်မဲနဲ့မရဘူးတချို့ပြောလို့ပြောတာရှိတယ်မကျင့်တဲ့ပုဂ္ဂိုလ်ကဘယ်လိုပြောဒီခေတ်ကြီးဗျာသောတာပန်ရှိသလားသရဂံရှိသလားအနာဂံရှိသလားတဲ့အဲယဟန္တာရှိသလားတဲ့သောတာပန်သရဂံအနာဂံယဟန္တာတော့မရှိဘူးပြောသစ္စာလေးပါးတော့ရှိတယ်ပြောသစ္စာလေးပါးကတော့ရမှာပဲပြောချင်းအဲသီလကတော့ရှိတယ်ပြောသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်အဲမဲ့ခင်၈ပါးကရှိတယ်ပြောအဲ့ဒီသီလသမာဓိပညာပြည့်စုံသွားပြီဆိုသစ္စာလေးပါးရသွားလိမ့်အဲ့ဒီသစ္စာလေးပါးရပြီဆိုလို့ရှိရင်သစ္စာလေးပါးရတဲ့ပုဂ္ဂိုလ်အကြောင်းနဲ့အကျိုးရှိအကြောင်းတရားအကျိုးတရားအကြောင်းသာလည်းရင်အကျိုးတွေရကုန်လိမ့်မယ်အဲ့ဒီလိုသစ္စာလေးပါးတရားတော်များကြီးရပြီလို့ဆိုလို့ရှိရင်ဓမ္မကြီးတွေရရင်ဓမ္မကြီးတွေကနိဗ္ဗာန်သွားဓမ္မကြီးတွေကရရင်ဓမ္မကြီးကနိဗ္ဗာန်သွားဓမ္မကြီးတွေကမရဘူးဓမ္မကြီးတွေကလည်းမရဘူးဓမ္မကြီးတွေကမရဘူးဘယ်လို့မှသွားဘူးအဲပွားခြင်းရင်ချင်းရတယ်အဲတချို့ပြောနေပြောတာဒီခေကြီးရှိသေးလားဗျာလို့အဲ့ဒါတချို့ပြောနေပြောတာရှိကြတယ်ပုံကိုယ်တွေမသိတဲ့ပုံကိုယ်တွေဘုရားသာသနာရှိနေတာလည်းမသိဘူးဒီခေကြီးရှိလို့လားကွအဲတချို့ပြောနေပြောတာရှိပါတယ်ဗျာကျင့်ရပါတယ်သေသေးချာချာသိပါလိမ့်မယ်ဘာကြောင့်လဲတဲ့ကျင့်လို့ရမှာအဲ့ဒါကြောင့်မလို့ဒကာဒကမာကျမ်းများအခုကျင့်ညာအထုတ်တဲ့ပုံကစက်ကြလောင်းနေပါလို့ပြောတာကျင့်ရမယ်သစ္စာလေးပါအဲ့ဒီတော့ဒကာဒကမာများအခုလက္ခဏာ၃ပါးကိုအခုဟောလိုက်တယ်လက္ခဏာ၃ပါးဟောလိုက်တော့ဘုရားကသတိပဋ္ဌာန်တရား၄ပါးဆက်ရအောင်သတိပဋ္ဌာန်တရား၄ပါးဘုရားကဟောထားတဲ့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာအဲအခုဒကာဒကမများဥပဇင်ဤအတိတ်ကကျင့်လာတဲ့ကျင့်စဉ်မှာပါသွားအောင်ဥပဇင်လောက်လာတဲ့အကျင့်တရားတွေကိုအခုဒကာဒကမများလည်းကျင့်တာအောင်ပါဘို့အခုဥပဇင်အတိတ်ကကျင့်လာတဲ့အကျင့်တရားကိုဆက်တော်မယ်ဥပဇင်ဟာအတိတ်ကာလတုန်းကအယုကြည်ကြည်အေးခန်းခန်းလူသေးရင်သေမသေးတရားရဆိုပြီးတော့အကုန်လုံးပယ်သတ်ပြီးတော့တခါတည်းကိုလူသေးရင်သေမသေးတရားရဆိုပြီးတော့20နဲ့တလဟာဖြင့်ထိုင်ရမထားပဲနဲ့ကျင်းလိုက်တာပါဗျာအဲဥပဇင်ကျင်းတာပြောတာနော်အဲ20နဲ့တလလူသေးရင်သေမသေးတရားရဒီလိုကျင်းလာခဲ့ပါတယ်လို့မကျင်းရင်တော့မရဘူးကျင်းမှရမယ်တရားမကျင်းမဲနဲ့ကတော့ဒီမဲကိုရောင်ရောင်ဒီရောင်ရောင်နဲ့အဲဝိပဿနာစောက်ကလေးကြည့်ပြီးတော့ဘယ်ကလာပြီးသစ္စာလေးပါးရမှာလဲတင်ညာသစ္စာလေးပါးသာရမှာသဘာဝသစ္စာကိုဘယ်တော့မှမရဘူးအဲ့တော့တင်ညာသစ္စာလေးပါးရလို့ကတော့နိဗ္ဗာန်မရဘူးအဲတချို့လဲသစ္စာလေးပါးရတယ်ပြောလိုက်တာသစ္စာလေးပါးကိုတန်းသွားတာပဲသဘာဝကိုပြောစမ်းပါဆိုတော့မသိတော့ဘူးယုံနာပြောစမ်းပါဆိုတော့မသိတော့အဲ့ဒါဒါကြောင့်မလို့ဒကာဒကမများကျင့်ညာအထုတ်တဲ့ပုဂ္ဂိုလ်သဘာဝသစ္စာယုံနာဤလက္ခဏာသဘာဝကိုသိပါလိမ့်မယ်ဒီလိုသိလို့ရှိရင်နိဗ္ဗာန်ရကြပါလိမ့်မယ်လို့အဲဒါကြောင့်မလို့ကျင့်ညာအထုတ်ကြပါလို့ဥပဇင်းကတိုက်တွန်းပါတယ်အဲ့ဒီတော့ဒီညအပေါ်မှာတော့တရားဓမ္မများအဆုံးဟောမှာမို့လို့နင်းနေတော့ရှင်းလိမ့်မယ်ဒီညအပေါ်မှာတော့ဘိတ်ဆုံးအိတ်နဲ့သာလွယ်ကြပြီးတော့
အဲတရားချပြီးတော့လဲတညာလုံးမိုးလင်ရင်လင်းပေစေကြိုးစားပြီးတော့လာအထုတ်ကြပြီးတော့ဒီညအပေါ်မှာအပင်မခံပြီးတော့လဲတရားကိုလဲပြတော့မယ်အဲ့ဒီတော့ဥပဇဉ်အတိတ်ကာလတုန်းကကျင့်လာအကျင့်ညာအထုတ်လိုက်တဲ့20နှစ်တလကိုလဲကျင့်စဉ်လဲအခုတရားဒဂမများကျင့်စဉ်ကိုလဲပါလိုက်မယ်ဥပဇဉ်အတိတ်ကာလတုန်းကကျင့်လာတဲ့တရားခါပြန်ဘယ်လိုရှုလာလဲဘယ်လိုသိလာခဲ့သလဲဥပဇဉ်ရှုလာတဲ့တရားကအာနာပါနာတတိဘယ်လိုအာနာပါနာတတိကိုရှုလာလဲတဲ့အစ္ဆတာသဏ္ဍာန်ကဘုရားကသတိပဋ္ဌာန်တရား၄ပါးနဲ့လိုက်ရမယ်လို့ဘုရားကဟောတော့ဥပဇဉ်နဲ့သတိပဋ္ဌာန်တရား၄ပါးနဲ့လိုက်ခဲ့တယ်ဘယ်လိုလိုက်ခဲ့လဲနံတရားကဖြင့်သူ့သဘောကိုလိုက်ကြည့်ဆိုတော့နံဤသဘောကဘယ်လိုဖြစ်တတ်တယ်လဲဆိုတော့နံဤသဘောကိုလိုက်ကြည့်ခဲ့တယ်ကနဥစိတ်ကလေးကဖြင့်ဘယ်လိုသိလာလဲအစ္ဆတာသဏ္ဍာန်ကတွန်းလိုက်တယ်ဝါရောတော်တဲ့သဘောလေးကိုသိလိုက်တဲ့ဗိဓာကကံတဲ့သဘောလေးကိုသိလိုက်တဲ့သဘောလေးကိုသိတာအစ္ဆတသဏ္ဍာန်ကတောနဲ့ဝါယောယုတ်ဤလက္ခဏာသဘောဗိဓာကကံပေါ်လိုက်တဲ့ဝါယောယုတ်ဤလက္ခဏာသဘောအဲ့ဒီသဘောလေးကိုတောနာလေးသိတယ်ကံနာလေးကိုသိတယ်သိုံလေးနဲ့သိတာတောနဲ့သဘောလေးသိလိုက်တဲ့ကံနဲ့သဘောလေးကိုသိလိုက်တဲ့ယုတ်နဲ့နာနဲ့တစ်ထပ်ချင်းသိလိုက်တာတောနဲ့သဘောကယုံသိတဲ့သဘောကနာတွန်းနာလီပြတ်သွားတော့တွန်းတယ်လို့သိတဲ့နာလည်းမရှိတော့ဘူးနာယုံတပါတထတိပြစ်ပြီးတထတိပြတ်တဲ့သဘောတရားဒါလေးရှုလာတချို့ကတော့အမေအာနာပါနာဟာကွာသမထအကြီးပါလို့ဒီလိုပြောတယ်သမထလုပ်ရင်တော့ဟုတ်တာပေါ့ဝိပဿနာလုပ်ရင်ဝိပဿနာပါဗျအခုဝိပဿနာညာကိုပြောတာဗျပရမတ်ကိုပြောတာဝါယောယုတ်ဤလက္ခဏာသဘောအစ္ဆတသဏ္ဍာန်ကတွန်းတဲ့သဘောတရားလေးဗဟိတကကာနဲ့သဘောတရားလေးကာနာလေးကိုဘယ်လိုပါသိနားသိတွန်းတဲ့သဘောလေးကိုဘယ်လိုပါသိလဲနားသိရတွန်းတာလေးလည်းပြက်လည်းသွားရတွန်းတယ်လို့သိဖို့လေးလည်းမရှိတော့ဘူးနာယုံနှစ်ပါးတစ်ထပ်ဖြစ်ပြီးတစ်ထပ်ချုပ်အဲ့ဒါပါလေတဲ့ဓာဝိပဿနာပေါ့ဒါသမထခေါ်တာအဲတချို့ကတော့အာနာပါနဟာကွာတဲ့သမထကြီးပါလို့ဒီလိုပြောနေပြောတာရှိတယ်သမထမှမသိပညာမှမသိပရမမှမသိဘူးအဲ့တော့ဒါကြောင့်မလို့ဒကာဒကမများဥပဇင်ကဒီမဲ့အာနာပါနသတိကိုအတိတ်ကယူခဲ့ပါလေလို့ဘာကြောင့်လဲတဲ့ဥပဇင်ယူခဲ့တဲ့စိတ်ကတွန်းတဲ့သဘောလေးကိုသိခဲ့တယ်ကံတဲ့သဘောလေးကိုသိခဲ့တယ်အဲတွန်းနာလေးသိကာနာလေးသိသိပါများလာတော့ကြာကြာထိုင်ပါများလာတော့အောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ခါကျတော့ဖသာဝေရဏဖြစ်လာတယ်ဝေရဏဖြစ်လာတော့နာဒီပြာသိနေတဲ့နန္တရားမနေနိုင်တော့ဘူးသူ့သဘောနဲ့သူပြောင်းသွားတော့ကိုကလုံမညူဘူးသူ့သဘောကိုကြည့်ကနဦးစိတ်ကလေးကတော့နာဒီပြာတွန်းနာလေးသိကာနာလေးသိတွန်းနာလေးသိကာနာလေးသိဒါပဲသိတာအောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ခါဝေရဏဖြစ်လာတဲ့ဝေရဏဖြစ်လာတဲ့အချိန်ကနာတိယတွန်းသဘောကံသဘောကိုသိသိနေတဲ့နန္တရားမနေနိုင်တော့ဘူးဘယ်ကိုသွားသိလိုက်တဲ့ဝေရဏကိုအောက်ကအမားနဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ကဝေရဏဖြစ်လာတော့ဝေရဏကိုသွားပြီးသိလိုက်တဲ့ဩစဉ်းစားလိုက်စဉ်းရင်လိုက်ဩဖယားဟောတာတဲမှန်ပါလားကာယသတိပဋ္ဌာန်ဝေရဏသတိပဋ္ဌာန်ဖယားဟောတာသတိပဋ္ဌာန်တရား၄ပါးနဲ့လိုက်သာဓကကမများသတိပဋ္ဌာန်104ပါးကိုလည်းသိသိချာချာဟောတော့အဲ့ဒီတော့ကနဦးစိတ်ကလေးကကာယဝါယောယုတ်ဤလက္ခဏာသဘောကိုတွန်းနာလေးသိကာနာလေးသိနေတာကာယသတိပဋ္ဌာန်အောက်ကအမာနဲ့ကိုယ်နဲ့တွေ့လိုက်တဲ့ချာဝေဒနာဖြစ်လာတော့နာတိပြတွန်းနာကန္နာမသိတော့ဘဲနဲ့ဝေဒနာသွားပြီးသိလိုက်ပြီးခံစားလိုက်ပြီးဝေဒနာသွားသိလိုက်တော့ဝေဒနာကိုဝေဒနာသတိပဋ္ဌာန်အဲ့ဒီဝေဒနာလေးကိုအော်နာဟာဝေရဏသွားပြီသူသဘောနဲ့သူဝေရဏသွားသိလိုက်ပါလားငါကနာတိပြအာတာနဲ့ထားလိုက်တယ်မရပါလားဝေရဏကိုသွားသိလိုက်ပါလားအော်နာဤသဘောသူသဘောဘယ်လိုဖြစ်တတ်တလဲဆိုတော့အเจ้าကိုသတ်တာကိုနာရာကြီးကိုမရှုဘူးနာန်ကိုရှုတာနာရာကြီးမရှုနာန်ကိုသူသဘောကိုကြည့်လိုက်ပါအော်နာဤသဘောကသူကဘာလို့တားလဲအဲ့ဒီနာန်သဘောကိုလိုက်သွားတော့တင်းနာပေါ်တော့တင်းတယ်လို့သိလိုက်ပါတယ်အဲ့ဒီတင်းတဲ့သဘောလေးကိုသိပြီးတော့လိုက်သွားတာတင်းနာအစာတင်းနာအလဲတင်းတဲ့အဆုံးလေးကိုလိုက်လိုက်တယ်ဟောကုန်ဆုံးသွားသိဖို့လေးဆုံးသွားအော်နာသူသဘောဓာတ်ကိုဓာတ်လေးကိုဒုက္ခခံစားလိုက်မှသိလိုက်ဒုက္ခခံစားမှသိလိုက်တော့ဝေဒနာသတိပဋ္ဌာန်ကနေပြီးတော့ဝေဒနာကုန်သွားတယ်ရုပ်ဝေဒနာကုန်သွားတော့သိမှုဝေဒနာခံစားတဲ့နာလည်းမရှိတော့နာမရှိတော့ဒုက္ခကုန်ဆုံးသွားတော့သိကလေးကဘယ်လိုဖြစ်လဲစိတ်ကလေးကတည်ငြိမ်ပြီးတော့တခါတဲ့ချမ်းသာပြီးတော့စိတ်ကလေးကရတယ်အဲ့ဒါပါလေတဲ့ကာယသတိပဋ္ဌာန်ကနေပြီးတော့နာဟဝေရဏသတိပဋ္ဌာန်ပြောင်းတယ်ဝေရဏသတိပဋ္ဌာန်ကနေပြီးတော့စိတ်တာသတိပဋ္ဌာန်ရောက်တယ်
စိတ်ဓာတ်တွေကစိတ်ကလေးတည်ငြိမ်ပြီးတော့တခါတော့မလှုပ်မရှက်ဘဲနဲ့စိတ်ကလေးဒုက္ခကုန်ဆုံးသွားတော့စိတ်ဓာတ်တွေကစိတ်ကလေးငြိမ်ပြီးတော့ဒုက္ခခံစားရတယ်အခုမှပဲဒုက္ခကြီးကလွတ်တယ်အခုမှလည်းချမ်းသာတယ်ဆိုတော့ဒုက္ခကိုခံစားတယ်အဲ့ဒါဒုက္ခခံစားတာစိတ်ကလေးတည်ငြိမ်ပြီးတော့ဒုက္ခကုန်ဆုံးသွားတော့စိတ်ကလေးတစ်ခုတည်းဖြစ်နေတာချမ်းသာတာလေးကိုသိနေတဲ့စိတ်ကလေးစိတ်ဓာတ်တွေပထောင်ဒီစိတ်ကလေးကစိတ်တစ်ခဏပဲချမ်းသာလိုက်နောက်တကပြန်ပြီးတော့ပေါ်လာပြန်တာပဲအဲဝေဒနာဖြစ်လာပြန်တယ်ဝေဒနာဖြစ်လာတော့တခါနန်းကဒုက္ခကအေးတက်ကလေးကိုချမ်းသာတာလေးကိုစိတ်တစ်ခဏလေးခံစားပြီးတော့နောက်တကဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ကဒုက္ခပဲနံပြန်ခံစားပြန်ပြီသူ့သဘောကိုလိုက်ကြည့်ဩနာဤသဘောဟာကနဦးတုံးကတော့နာဒီပြတွန်းသဘောကံသဘောလေးသိသိနေတယ်အောက်ကအမှန်နဲ့ကိုယ်နဲ့တွေ့လိုက်တဲ့အချိန်ကဝေဒနာဖြစ်လာတော့ဝေဒနာကိုသွားသိလိုက်တယ်။ဩကာယသတိပဋ္ဌာန်ကဝေဒနာသတိပဋ္ဌာန်ပြောင်းနေသူသဘောလိုက်။ဝေဒနာသွားပြီးခံစားလိုက်တဲ့ဝေဒနာခံစားလိုက်တာဝေဒနာသတိပဋ္ဌာန်။ဝေဒနာကုံဆုံးသွားတဲ့အချိန်ကကျတော့စိတ်ကလေးဒုက္ခကုံဆုံးသွားတော့စိတ်ကလေးတည်ငြိမ်ပြီးတော့ချမ်းသာတာလေးသိပြီးတော့ဒုက္ခကုံဆုံးတော့ချမ်းသာတာလေးခံစားနေတယ်။ခံစားနေတော့စိတ်ဓာတ်သတိပဋ္ဌာန်စိတ်ဓာတ်တွေပြန်ချမ်းသာတာလေးကနေပြီးဓာတ်ကြီးလေးပါသူ့တန်ကလွတ်တက်လာပြန်တော့ဝေဒနာသွားပြီးခံစားလိုက်ပြန်ပြီခံစားလိုက်တဲ့နာဤသဘောကိုသိပြီဘယ်လိုသိလဲအော်နာဤသဘောဟာဒုက္ခနဲ့ဒုက္ခခံစားနေပါလားအော်တစ်ခုပြီးတစ်ခုခံစားတဲ့နာမလားနာရုပ်ကလည်းတစ်ခုပြီးတစ်ခုဖောက်ပြန်နေတဲ့သဘောသိပြီရုပ်နဲ့နာနဲ့အော်ဖောက်ပြန်တဲ့သဘောခံစားတဲ့သဘောရုပ်တွေကလည်းတစ်ခုပြီးတစ်ခုသူ့တက်ငါလွတ်တက်ပြီးတော့ဖောက်ပြန်နေတဲ့သဘောတရားတွေပါလားသိပြီခန္ဓာကိုရှာလို့ဒီလိုသိတာဝိဇ္ဇာညာပရမအာယုံလိုက်တာကိုအဲ့တော့ရုပ်တွေကလည်းဓာတ်ကြီးလေးပါဤလက္ခဏာသဘောသိပြီဓာတ်ကြီးလေးပါဤလက္ခဏာသဘောကိုလည်းသိပြီဓာတ်ကြီးလေးပါဘယ်လိုလက္ခဏာတွေသိလဲအော်ဘုရားကတော့ဟောထားတဲ့ပထဝီဤသဘောပထဝီဤရုပ်ဤသဘောတရားအာဘောယုတ်ဤသဘောတရားတေဇောယုတ်ဤသဘောတရားဝါယောယုတ်ဤသဘောတရားဩဓာတ်ကျက်ဓာတ်ကြီးလေးပါယုတ်ဤလက္ခဏာတွေပဲတို့သိလားဩသူ့တန်ကလွတ်တက်ပြီးတော့နေတဲ့သဘောတရားပါလားနာကလည်းဒုက္ခသုခခံစားနေတဲ့နာမလားဟောသိလားစိတ်ဓာတ်တိပ္ပံကနေပြီးနောက်တကဓာတ်ကြီးလေးပါဖောက်ပြန်လာတော့နာကသွားပြီးခံစားပြန်တော့ဩနာဟာဒုက္ခနဲ့သုခခံစားတဲ့နာမလားခုနာတော့ကဒုက္ခဝေဒနာခံစားပြီးတော့ဒုက္ခတွေကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်ပြီးတော့ချမ်းသာနေတယ်အခုတခါပေါ်လာတော့ဒုက္ခပဲပြန်ခံစားတယ်ရုပ်ကလည်းသူ့သဘောနဲ့သူ့ပါလားနာကလည်းသူ့သဘောသူ့ပါလားအဲ့ဒီလိုသူ့သဘောသူ့ဆောင်နေတယ်ရုပ်ကလည်းသူ့သဘောသူ့ဆောင်နေနာကလည်းသူ့သဘောပဲသဘောတရားနာဤသဘောတရားနာဤလက္ခဏာလည်းမြင်ပြီယုတ်ဤသဘောယုတ်ဤလက္ခဏာလည်းမြင်ပြီအောသူသဘောပါလားလို့ဒီလိုသိလိုက်တာကဓမ္မသရိပဋ္ဌာန်ဓမ္မသရိပဋ္ဌာန်ကိုသွားစိတ်ကလေးစိတ်ကလေးပြောအဲ့ဒီတော့ဖရာကကာယသရိပဋ္ဌာန်ကာယ ानु ပသနာဖရာဟောတာကာယဝေရဏစိတ်တာဓမ္မသရိပဋ္ဌာန်14ပါးဆုံးအောင်လိုက်တော့ဩဆုံးသွားပြီသရိပဋ္ဌာန်14ပါးလည်းသိပြီစိတ်တွေကိုသိပြီဩကနဦးစိတ်ကလေးဟာနာတိပြသိသိနေတဲ့စိတ်ကလေးဟာကာယသရိပဋ္ဌာန်ယုတ်ဝေရဏဝါယောယုတ်ကိုသိနေကာယသတိပဋ္ဌာန်ဝေဒနာကိုသွားခံစားလိုက်တာဝေဒနာသတိပဋ္ဌာန်ဝေဒနာဒီကုံဆုံးသွားတော့စိတ်ကလေးကတည်ငြိမ်နေတာစိတ်ဓာတ်သတိပဋ္ဌာန်စိတ်ဓာတ်သတိပဋ္ဌာန်ကနေပြီးတော့ယုတ်ဖောက်ပြန်လာတော့ဝေဒနာခံစားလိုက်တာယုတ်ဝေဒနာသူ့သဘောသူ့ဆောင်နေတယ်နန္တကလည်းဒုက္ခသုခခံစားနေတာနာငါလည်းသူ့သဘောယုတ်ကလည်းသူ့သဘောလို့ဒီလိုသိလိုက်တာကဓမ္မသတိပဋ္ဌာန်သတိပဋ္ဌာန်တရား၄ပါးဆုံးအဲ့ဒီလိုဆုံးသွားတော့ဆင်ញင်လိုက်ကိုယ်ခန္ဓာကိုယ်ကိုယ်ဆင်ញင်လိုက်တဲ့အောခံစားလိုက်တဲ့နာဣတိနန္တဤသဘောတရားခံစားခြင်းလက္ခဏာသဘာဝသာရှိပါလား။အော်ဘုရားကဟောတာတဲ့ဓာတ်ကြီးလေးပါလို့ဟောတာတဲ့ပထဝီဓာတ်ကဲအာဘောဓာတ်ကဲတေဇောဓာတ်ကဲဝါယောဓာတ်ကဲဓာတ်ကြီးလေးပါဤတခါသဘောတရားကိုဓာတ်ဤသဘောကိုပြန်ပြီးတော့ရှားကြည့်လိုက်တယ်။ဘယ်လိုရှားကြည့်လဲ။အော်ဘုရားကတော့ဓာတ်ကြီးလေးပါဆိုတာပထဝီဤဓာတ်ကအဲသံဃာတော်အရှင်များများဆိုလေဆိုတာတွေ့ခဲ့တဲ့ပထဝီဓာတ်ဤသဘောကဘယ်လိုလဲ။တဲ့တဲ့သဘောတောင်းတဲ့သဘောအဲမာတဲ့သဘောဒီလိုဆိုတယ်လေးတဲ့သဘောလို့ဆိုတာအာဘောဤသဘောတရားကဘယ်လိုဆိုလဲပွဲစီးတဲ့သဘောယူစီးတဲ့သဘောတေဇောဤသဘောကပူတဲ့သဘောအေးတဲ့သဘောဝါယောဤသဘောကတွန်တဲ့သဘောကားတဲ့သဘောလှုပ်ရှားတဲ့သဘောထောက်ခံတဲ့သဘော
哦စာတဲ့ကသူများတွေဆိုကြတယ်ငါကတော့စာမတာသူများတွေဆိုတဲ့ဥစ္စာကတော့ပထဝီသဘောကမာဘူသဘောတင်းဘူသဘောဒီလိုဆိုထားတယ်ခက်မှာပထဝီမာပထဝီလေးပထဝီတင်းပထဝီတောင့်ပထဝီလို့ဒီလိုဆိုတယ်ငါအစ္ဆတသဏ္ဍာန်ငါမဟာဘုတ်ဤဓာတ်ကြီးလေးပါဤသဘောတရားတွေကငါခန္ဓာကတွေ့ထားတဲ့တရားတွေကတင်းသဘောတွေတောင့်သဘောတွေတင်းသဘောတွေတောင့်သဘောတွေထုံလာတဲ့သဘောတွေကျင်းလာတဲ့သဘောတွေအောင်လာတဲ့သဘောတွေကြိုက်လာတဲ့သဘောတွေလေလာတဲ့သဘောတွေဩစာတဲ့ကတော့ခက်မှာပထွေနုညာပထွေမာပထွေလို့ဒီလိုဆိုတဲ့ငါခန္ဓာရှာလိုက်တော့တင်းတဲ့သဘောတွေလည်းတွေ့ရတယ်တောင့်လာတဲ့သဘောတွေလည်းတွေ့ရတယ်ကျင်းလာတဲ့သဘောတွေလည်းတွေ့ရတယ်ထုံလာတဲ့သဘောတွေလည်းတွေ့ရတယ်အောင်လာတဲ့သဘောတွေလည်းတွေ့ရတယ်ကြိုက်လာတဲ့မခံမရမနိုင်မခံမရနိုင်ကြိုက်လာတဲ့သဘောတွေလည်းတွေ့ရတယ်哦စာကတစ်မျိုးခန္ဓာကတစ်မျိုးပါလားသဘာဝအတူတူတော့အတူတူပါပဲလားဟောသူသိလားလေဗျအာဘောဤသဘောကိုရှားလိုက်တော့ယင်တဲ့နှလုံးနဲ့ကြက်တယ်လားတဲ့အဲလေချောင်းနဲ့ဆုတ်တယ်လားတဲ့မရှူနဲ့မကန်တိုင်းအသက်ကိုမရှူနဲ့အောင်ကြက်တယ်လားတဲ့သဘောတွေတွေ့ဩဖွဲ့စီအာဘောယူစီအာဘောလို့စာတဲ့ကသူများတကားတွေပြောနေပြောတာရှိကြတယ်ငါဒီခန္ဓာမှာရှားလိုက်တော့ယင်တဲ့နှလုံးနဲ့ကြက်တယ်လားတဲ့ရင်ထဲနှလုံးထဲကြက်တယ်လာတော့ချွေးတွေယိုကြလာတယ်မောလာတယ်ဒါကြည့်လားဩခန္ဓာမှာရှာလိုက်တော့အာဘောဤရုပ်ဤသဘောကဓာတ်ဤသဘောကကြက်ချင်းလက္ခဏာဆိုချင်းလက္ခဏာယိုစီးချင်းချွေးတွေယိုကြချင်းလက္ခဏာယိုစီးချင်းလက္ခဏာဖြစ်လာပါပါဒီလိုသိလားတေဇောဤလက္ခဏာသဘာဝကပူခြင်းဤလက္ခဏာအေးခြင်းလက္ခဏာလက္ခဏာတွေတပြင်းပါဝါယောဤလက္ခဏာကဝါယောဤဓာတ်လက္ခဏာကတောခြင်းလက္ခဏာကာခြင်းလက္ခဏာရင်ရိုင်ခြင်းလက္ခဏာလှုပ်ရှားခြင်းလက္ခဏာညင်ဝက်ပြီးပြပြီးထောက်ခါခြင်းလက္ခဏာဒီခန္ဓာမှာရှားတော့ဒီလိုတွေ့တာဗျစောက်ထဲကတွေ့တဲ့လက္ခဏာမဟုတ်ဘူးခန္ဓာကတွေ့တဲ့တရားတွေသဘောတွေတွေ့အဲ့ဒီတော့ဩဘာကြောင့်ဖယားကဟောတာလဲပထဝီဓာတ်ဤသဘောအဘောဓာတ်ဤသဘောတေသောဓာတ်ဤသဘောဝါယောဓာတ်ဤသဘောဓာတ်ကြီးလေးပါတွေ့ပြီဒီမှာဓာတ်သဘောတွေရုပ်သဘောတွေတွေ့တယ်။ဩဖယားကဟောထားတယ်ဓာတ်ကြီးလေးပါဤပထဝီဤဓာတ်ဤသဘောကနုညာဉ်ပထဝီမာခြင်းပထဝီလေးခြင်းတဖွဲပထဝီဒီလိုဆိုထားတယ်။ငါခန္ဓာကတင်းတဲ့သဘောတောင့်တဲ့သဘောထုံးလာတဲ့သဘောအောင့်လာတဲ့သဘောကျင်လာတဲ့သဘောကြိုက်လာတဲ့သဘောနုညာဉ်သဘောဒီမှာတွေ့တယ်တွေ့လာတော့အဲ့ဒီတော့ပါအကြောင်းပြန်ရှာဘယ်လိုအကြောင်းပြန်ရှာလဲ။ဩဘုရားကဟောထားတယ်နုညာပထဝီဆိုတာဘာကြောင့်နုညာဉ်သဘောဖြစ်နေရပါလားအကြောင်းကြီးပြန်ရှာနုညာဉ်သဘောကဘယ်လိုဖြစ်ရလဲဘာကြောင့်နုညာဉ်ပထဝီဖြစ်ရတော့ဘုရားကဟောထားတာနုညာပထဝီတဲ့မာပထဝီတဲ့တင်းပထဝီတဲ့လေးပထဝီတဲ့ဒီလိုဘုရားကဟောထားတာခန္ဓာမှာရှာလိုက်တော့နုညာဉ်ပထဝီကျင်းတင်းကျင်းပထဝီတောင်းကျင်းပထဝီကျင်းကျင်းပထဝီထုံချင်းပထဝီအောင်ချင်းပထဝီကြိုက်ချင်းပထဝီပြက်လာအဲ့ဒီတော့ပြန်ပြီးရှာကြည့်တယ်ခန္ဓာမှာနူးညံ့ချင်းပထဝီကဘာကြောင့်နူးညံ့နေလဲဆိုသဘောပြန်ရှာအကြောင်းကိုပြန်ရှာအကြောင်းပြန်ရှာတော့နူးညံ့ချင်းပထဝီဟောတွေ့ရောဗျာဩသိပြီနူးညံ့ချင်းပထဝီကဘာလို့ဩဓာတ်ဤသဘောပါလားပထဝီသဘောအာဘောသဘောတေဇောသဘောဝါယောသဘောပထဝီဓာတ်ဤသဘောကအာဘောနဲ့ပထဝီတက်နေပါလား။ဩအာဘောနဲ့ပထဝီတက်ခြင်းကြောင့်နုညဉ္ဇဉ်ပထဝီလက္ခဏာဖြစ်နေပါလား။အကြောင်းတွေ့ပြီ။ဘာကြောင့်နုညဉ္ဇဉ်ပထဝီဟာအာဘောကဖွဲ့စည်းပေးလို့နုညဉ္ဇဉ်လက္ခဏာဖြစ်တွေ့ပြီဒီမှာအကြောင်းကိုပထဝီမုံသည်အာဘောကဖွဲ့စည်းပေးလို့နုညပထဝီဖြစ်ရခြင်းလက္ခဏာ။ဩဓာတ်ရုပ်ဤဓာတ်ဤနှစ်ပါးတက်နေလို့နုညဉ္ဇဉ်လက္ခဏာဖြစ်နေပါလားလို့ဒီလိုခန္ဓာကိုဒီလိုမြင်တာဗျာ။သောကြည့်တဲ့မြင်တဲ့အသိမဟုတ်ဘူးနော်ခန္ဓာကမြင်တဲ့အသိပြောတာအဲ့တော့နုညာဉ်ပထဝီကိုသိပြီဩဒီနုညာဉ်ပထဝီဟာပထဝီမုံအာဘောကဖွဲ့စီပြီလို့နုညာဉ်ပထဝီဖြစ်နေပါလားဩပထဝီဓာတ်နဲ့အာဘောဓာတ်နဲ့မိသကဓာတ်ပါလားသိပြီမိသကဓာတ်ဆိုတာသိသွားပြီအဲနုညာဉ်ပထဝီကတော့အာဘောကဖွဲ့စီပြီလို့နုညာပထဝီဖြစ်ပြီးတင်းဉ်ပထဝီရဲ့တောင်ရင်ပထဝီရဲ့အောင်ရင်ပထဝီရဲ့ကျင်ရင်ပထဝီရဲ့ကြိုက်ချင်းပထဝီရဲ့ထုံရင်ပထဝီရဲ့ဘာကြောင့်ဖြစ်ရပြန်တော့လို့တခါပြန်ပြီးတော့အကြောက်ပြန်ရှာတယ်တောင်ရင်တင်းရင်ထုံရင်ကျင်ရင်အောင်ရင်ကြိုက်ချင်းဘာကြောင့်ဖြစ်ရတော့လို့အကြောက်ပြန်ရှာလိုက်တော့
နုညာညင်ပထဝီကပထဝီဓာတ်နဲ့အာဘောဓာတ်နဲ့နှစ်နှစ်ပါးတက်နေခြင်းကြောင့်နုညာပထဝီဖြစ်နုညာပထဝီကတင်းညင်တောင်းညင်ထုံညင်ကျင်ညင်အောင်ညင်ကိုက်ချင်းဖြစ်ရတဲ့ဟာဘာကြောင့်ဖြစ်ရတယ်လဲဆိုအကြောင်းပြန်ရှာလိုက်တော့အာဘောနောက်ကတေဇောသွားတွေ့တေဇောယုတ်ဤတေဇောဓာတ်ဤသဘောတေဇောယုတ်ဤသဘောသွားတွေ့အဲဖွဲ့စည်းခြင်းအာဘောကအဲဖွဲ့စည်းပေးနိုင်တာဘာကြောင့်ဖွဲ့စည်းပေးနိုင်တော့ပြန်ပြီးအကြောင်းရှားလိုက်တော့အော်အာဘောအာဘောဓာတ်ကိုနောက်ကတေဇောဓာတ်ကကျက်စေတတ်အောင်ကျက်ပေးနေလို့လောင်ကျွမ်းပေးနေလို့အော်တင်းနဲ့ပထဝီဖြစ်ရတယ်တောင်းနဲ့ပထဝီဖြစ်ရတယ်ကျင်ရင်ပထဝီဖြစ်ရတယ်အောင်ရင်ပထဝီဖြစ်ရတယ်ကြိုက်ချင်းပထဝီဖြစ်ရပါလားပထဝီပုံစီအာဘောကဖွဲ့စည်းပေးတယ်အာဘောကဖွဲ့စည်းပေးတာဘာကြောင့်ဖွဲ့စည်းပေးနိုင်တော့နောက်ကနေပြီးတေဇောကလောင်ကျွမ်းပြီးပေးနေပါလားကိုယ်ခန္ဓာကိုရှာတာဟိုစောက်ထဲကရှာတာမဟုတ်ဘူးကိုယ်ခန္ဓာကိုရှာတော့ဒီမဲ့တွေးတာပဲနောက်ကနေပြီးတေဇောကကိုယ်ဆုံးဆုံးလောင်ကျွမ်းပေးတွေးပြီတေဇောလောင်ကျွမ်းပေးနေတဲ့အကြောင်းကိုတခါပြန်ရှာရဲ့ဩဒီတော့ကဘာကြောင့်လောင်ကျွမ်းပေးနိုင်တော့ဩနောက်ကကတွေ့ပြန်ပြီအကြောင်းအကျိုးတရားကအကြောင်းပြန်ရှာလိုက်တယ်ဒီသောကကျက်စေတတ်တဲ့သဘောအကျိုးတရားဖြစ်နေတာကဘာကြောင့်ကျက်စေတတ်အောင်လောင်ကျွမ်းပြီးတော့ပေးနိုင်အကျိုးတရားဘာကြောင့်ဖြစ်နေတော့အကြောင်းပြန်ရှာလိုက်တော့နောက်ကဝါယောဓာတ်ကနေပြီးတွန်ခြင်းတွန်ခြင်းလက္ခဏာတွန်းပေးနေတဲ့သဘောတရားလက္ခဏာတွေ့ပြန်ပြီဩပထဝီမုံဒီအာဘောကဖွဲ့စည်းပေးတယ်အာဘောကဘာလို့ဖွဲ့စည်းပေးနိုင်လဲတေဇောကလောင်ကျွမ်းပေးနေလို့ဖွဲ့စည်းပေးနိုင်တယ်တေဇောကလောင်ကျွမ်းပေးလို့ဖွဲ့စည်းပေးနိုင်တယ်တေဇောကဘာကြောင့်ဇလစီကြီးလောင်ကျွမ်းပေးနိုင်တော့အော်နောက်ကနေပြီးတော့ဝါယောကတောကံပေးနေလို့ဓာတ်ကြီးလေးပါအကြောင်းအကျိုးဖြစ်နေတဲ့ဓာတ်ဤသဘောရုပ်ဤသဘောပါလားဖောက်ပြန်ခြင်းလက္ခဏာတွေဖြစ်ပြီးတခုပြီးတခုသူ့တဲ့ငါလွတ်တဲ့ပြီးဖောက်ပြန်နေတဲ့ရုပ်ဤလက္ခဏာပါလားဓာတ်ဤသဘောတရားယုတ်ဤလက္ခဏာသဘောတရားဒီမှာတွေ့ခန္ဓာရှာလို့တွေ့တာကြအဲ့တော့ဒီဓာတ်ကြီးလေးပါအကြောင်းအကျိုးကိုမြင်ပြီးဩပထဝီနဲ့အာဘောကမိတ်သကာဓာတေဇောနဲ့ဝါယောကမိတ်သကာဓာသိပြီပထဝီနဲ့ဝါယောကပရိပခာဓာအာဘောနဲ့တေဇောကပရိပခာဓာဟောပရိပခာဓာလည်းတွေ့တယ်မိတ်တကာဓာတ်တွေလည်းတွေ့တယ်အစ္ဆတသဏ္ဍာန်ဓာတ်ဤသဘောကိုလည်းပฏิပခာဓာတ်ကိုလည်းတွေ့တယ်မိတ်တကာဖြစ်နေတဲ့ဓာတ်တွေကိုလည်းတွေ့တယ်အဲ့ဒီလိုခန္ဓာရှာလိုက်တော့ဓာတ်ကြီး၄ပါးဤအကြောင်းတရားအကျိုးတရားကိုမြင်ပြီမြင်တော့ဘာလဲဩပထဝီမုံဤဖြစ်နေရတာအကျိုးတရားပထဝီမုံအကျိုးတရားကအကြောင်းပြလိုက်တော့အာဘောကအကျိုးတရားအာဘောအကျိုးတရားအကြောင်းပြန်လိုက်တော့တေဇောကအကျိုးတရားတေဇောအကျိုးတရားအကြောင်းပြန်လိုက်တော့ဝါယောကတွန်ကံပြီးနေတာကဝါယောကအကျိုးတရားဩဓာတ်ကြီးလေးပါးကအကြောင်းကြောင့်အကျိုးဖြစ်နေတဲ့ယုတ်နာမလားလို့သိပြီဓာတ်ဤယုတ်ဓာတ်ဤသဘောယုတ်ဤသဘောသိပြီအဲဒီတော့ဘုရားကတော့ဟောထားတဲ့ဓာတ်ကြီးလေးပါးလို့ဟောထားတယ်ဒီဓာတ်ကြီးလေးပါးဟောထားတော့ဘုရားကဓာတ်ဤသဘောရဲ့ခန္ဓာဤသဘောရဲ့အာယုံဤအာရဏဤသဘောရဲ့သစ္စာဤသဘောရဲ့ယုံနာဤသဘောရဲ့ဟောထားတယ်ဗျာဘုရားဟောထားတယ်ဘယ်လိုဟောထားလဲဓာတ်သဘောရဲ့တဲ့ခန္ဓာဤသဘောခန္ဓာဆိုတာဘယ်လိုဟာတော့လူမြိုက်တော့ဒီမှာမြင်နေတော့ဩဘုရားဟောထားတယ်ယူပက်ခန္ဓာဝေရณะခန္ဓာသင်ညာခန္ဓာသင်္ခါရခန္ဓာဝิญญาณနဲ့ခန္ဓာဩနံခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးယုတ်နာ၂ပါးပါလားဒီသိပြီဘုရားဟောထားတာတက်မှန်ပါလားငါအခုမြင်နေတာကဘာကိုမြင်နေလဲအာသုဘယုတ်တရားကြီးကိုမြင်နေတာယူပဲ့ခန္ဓာသိပြီယူပဲ့ခန္ဓာအဲ့တော့ငါအခုမြင်နေတာကယုတ်တရားအာသုဘတရားကြီးကိုမြင်နေတာကယူပဲ့ခန္ဓာအယုစုကြီးမြင်နေတာယူပဲ့ခန္ဓာအာသုဘကြီးကိုထင်းနေတယ်စိတ်ထဲကထင်းနေတယ်ဖောက်ပြန်တဲ့ယုံတရားတွေကိုနံခံစားနေတာကဝေဒနာခန္ဓာမြင်တာကယူပဲခန္ဓာဝေဒနာခံစားနေတာကဝေဒနာခန္ဓာဝေဒနာခန္ဓာဖြစ်လာမှသင်ညက်ခန္ဓာကတင်းတယ်တင်းတယ်လို့သင်ညာပေးတယ်တောင်းတယ်လို့သင်ညာပေးတယ်ထုံတယ်လို့သင်ညာပေးတယ်ပူတယ်လို့သင်ညာပေးတယ်အောင့်တယ်လို့သင်ညာပေးတယ်ကြိုက်တယ်လို့သင်ညာပေးတယ်ဩ
ဓာတ်ကြီးလေးပါပေါက်ပြန်လာတဲ့အချိန်ကဝေဒနာခန္ဓာဖြစ်လာတဲ့အချိန်ကသင်ညာကသင်ညာခန္ဓာကသင်ညာပေးနေတယ်တင်းနေတောင်းနေထုံနေကျင်းနေအောင်းနေပူတယ်အေးတယ်လှုပ်တယ်ရွတယ်အဲသင်ညာကပေးနေတာကိုသင်ညာခန္ဓာပါလားဟောဒီလိုသိလာတာခန္ဓာကရှာလို့ဒီခန္ဓာတွေသိလာအဲသင်ညာခန္ဓာကိုသေချာသိလာဒီသင်ညာခန္ဓာကသင်ညာပေးလို့သင်္ခါရကပြုပြင်စီရင်ပေးနေတာဘယ်လိုလဲပြုပြင်စီရင်ပေးတာဘာခေါ်တော့ဒီလိုကြည့်လိုက်တော့အော်စိတ်ကလေးတွေဖြစ်ပြနေတာတွေ့ပါရောဗျာဘယ်လိုတွေ့သလဲတဲ့အော်စိတ်ကလေးတွေတင်းတဲ့အပေါ်မှာပွားပြီးကန့်ကြီးလိုက်တဲ့စိတ်ကလေးရာကစိတ်တင်းနာကြီးဦးမခံစားခြင်းနဲ့ဒေါသစိတ်ဒီတင်းနာကြီးရဲ့ကန့်ကြီးတဲ့ရာကစိတ်ကဒေါသစိတ်ကမတိခြင်းကြောင့်မောဟဖုံလွှမ်းမောဟဖုံလွှမ်းခြင်းကြောင့်ရာကစိတ်ဒေါသစိတ်မောဟစိတ်မာနစိတ်ဒီရုပ်ဝေဒနာပေါ်မှာစိတ်ကလေးတွေဖြစ်ပြသွားလိုက်တာကຢာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်ကဲမာနစိတ်ကဲအဲ့ဒီစိတ်ကလေးတွေဝေဒနာဘောကဒီစိတ်ကလေးတွေဖြစ်သွားတာကသင်ညာကပေးလိုက်တော့ဒီစိတ်တွေဖြစ်သွားတာသင်္ခါရတဲ့ခန္ဓာသိပြီသင်္ခါရတဲ့ခန္ဓာဆိုတာပြုပြင်စီရင်ပေးလိုက်တာပါလေတဲ့ຢာကဒေါသမောဟမာနဆိုတဲ့စိတ်တွေဖြစ်တာအဲ့ဒါသင်္ခါရတဲ့ခန္ဓာခေါ်တဲ့စာထဲကသင်္ခါရတဲ့ခန္ဓာတော့မသိပါဘူးခန္ဓာကရှာထားတဲ့စိတ်တွေကိုတော့သင်္ခါရတဲ့ခန္ဓာကိုတွေ့သင်္ခါရတဲ့ခန္ဓာဒီမှာသင်္ချာတွေ့တာပဲပြုတ်ပြင်းစီရင်ပေးရတာပဲသင်ညာကလိန်လိုက်တာကိုသင်ညာလိန်လိုက်တော့သင်္ခါရတဲ့ခန္ဓာကပြုတ်ပြင်းပေးတယ်ယာကစိတ်ဒေါသစိတ်မောဟစိတ်မာနစိတ်အဲ့ဒီစိတ်တွေဖြစ်ကုန်အဲ့ဒီစိတ်တွေဖြစ်တော့ဩပြုတ်ပြင်းစီရင်ပေးတဲ့ယာကစိတ်ဒေါသစိတ်မောဟစိတ်ဖြစ်သွားတာသင်္ခါရတဲ့ခန္ဓာဝိညာဏငလေးကတော့သိပြီခံစားပြီပြက်တဲ့သဘောတရားသိပြက်သိပြက်သိပြီပြက်သွားတဲ့သဘောတရားဩမြင်တာကတော့ယူပဲခန္ဓာခံစားနေတာကတော့ဝေရณะခန္ဓာအမတ်တင်ညာပေးနေတာတင်ရခန္ဓာယာကစိတ်ဒေါသစိတ်ပြုပြင်စီရင်ပြီးတော့စိတ်တွေဖြစ်လိုက်ပြက်လိုက်ဖြစ်ပြက်သွားတာကသင်္ခါရတဲ့ခန္ဓာဝိညာဏကလေးကတော့သိပြက်သိပြက်သိပြက်သိပြီးပြက်တဲ့သဘောတရားအော်နာခန္ဓာလေးပါရုပ်တရားခန္ဓာ၅ပါးယုံနာနှစ်ပါးပေါင်းစုပေးထားတဲ့ခန္ဓာ၅ပါးပါလားမသိပဲသိပြီအဲဒီခန္ဓာကိုသိတာဗျစာထဲကခန္ဓာ၅ပါးသိတာမဟုတ်ဘူးအဲ့ဒီတော့ခန္ဓာမှာကြားလိုက်တော့ခန္ဓာ၅ပါးအော်သိဉေလိုက်တဲ့အော်ခန္ဓာ၅ပါးကပထုအဲယူပဲခန္ဓာရဲ့ယူပဲခန္ဓာကလည်းသတ်သာဝေဒနာကလည်းသတ်သာသိညာကလည်းသတ်သာသင်္ခါရကလည်းသတ်သာဝိညာဏကလည်းသတ်သာသူသောဘသူဆောင်နေတဲ့သဘာဝဓာတ်တွေပါလားသဘာဝရုပ်တွေသဘာဝအနာနေသဘောတွေသိပြီအဲယူပဲခန္ဓာကြီးကလည်းဓမ္မသဘောဝေဒနာကလည်းဓမ္မသဘောသင်ညာကလည်းဓမ္မသဘောသင်္ခါရကလည်းဓမ္မသဘောမနောဝိညာဏကလည်းဓမ္မသဘောခန္ဓာ၅ပါးဓမ္မသဘောသူသဘောသူဆောင်ပြီသူသဘောနဲ့သူအကြောင်းအကျိုးဖြစ်နေတဲ့သဘာဝခန္ဓာ၅ပါးပါလားလို့သိပြီသူသဘောသူဆောင်နေတယ်အကြောင်းအကျိုးဖြစ်နေတဲ့သဘာဝခန္ဓာ၅ပါးပါလားအော်ဘယ်လိုအကြောင်းကြောင့်အကျိုးဖြစ်နေလဲဒီယူပက်ခန္ဓာအကျိုးတရားကြီးရှိလို့ဝေဒနာတွေရှိရတယ်ဝေဒနာရှိလို့လေသင်ညာပေးရတယ်သင်ညာပေးလို့ပြုပြင်စီရင်ပေးရတယ်ຢာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်ကဲမာနစိတ်ကဲဒီစိတ်တွေဖြစ်ရသင်္ခါရခန္ဓာဝိညာဏကလေးကတော့သိပြီပြက်တဲ့သဘောပဲဒါပဲရှိတယ်ဩအကြောင်းနဲ့အကျိုးဖြစ်နေပါလားအဲယူပက်ခန္ဓာကလည်းသတ္တဝေဒနာကလည်းသတ္တသင်ညာကလည်းသတ္တသင်္ခါရကလည်းသတ္တဝိညာဏကလည်းသတ္တဩအကျိုးတရားတွေဖြစ်နေပါလားယူပက်ခန္ဓာကြီးကအကျိုးတရားယူပက်ခန္ဓာအကျိုးတရားကအကြောင်းပြန်လိုက်တော့ဝေရณะခန္ဓာအကျိုးတရားဝေရณะခန္ဓာအကျိုးတရားအကြောင်းပြန်လိုက်တော့သင်ညက်ခန္ဓာအကျိုးတရားသင်ညက်ခန္ဓာအကျိုးတရားအကြောင်းပြန်လိုက်တော့သင်္ခါရခန္ဓာအကျိုးတရားသင်္ခါရခန္ဓာအကျိုးတရားကအကြောင်းပြန်လိုက်တော့ဝိညာဏခန္ဓာပြီးပြက်တဲ့သဘောတရားဩခန္ဓာ၅ပါးကလည်းအကြောင်းတရားအကျိုးတရားအကြောင်းကြောင့်အကျိုးဖြစ်နေပါလားအကြောင်းသင်ညာကလည်းလို့အတိတ်ကာလတုန်းကငါခန္ဓာ၅ပါးကိုမမြင်ခဲ့လို့အကြောင်းသင်ညာကလည်းလိုက်လို့အကျိုးတရားတွေဖြစ်နေတဲ့ຢာကစိတ်တီးဒေါသစိတ်တီးမောဟစိတ်တီးမာနစိတ်တီးဒီစိတ်တွေဖြစ်ပြီးတော့သင်္ခါရခန္ဓာဖြစ်ပြီးတော့ပရိစ္ဆာသမုပ္ပါကြီးလဲပြီးတော့အပယ်လေးပါငါဆုံးဆုံးမြုပ်နေရပါလားလို့သိပြီဒုက္ခသစ္စာကြီးဒီမှာဒုက္ခသစ္စာအကြောင်းကြောင့်အကျိုးဖြစ်နေပါလားအကြောင်းသင်ညာသမုဒိယအကြောင်း
အကျိုးစိတ်တွေຢာကစိတ်ကဲဒေါသစိတ်ကဲမောဟစိတ်ကဲမာနစိတ်ကဲဒါဒီစိတ်တွေဖြစ်နေရတာငါအပယ်လေးပါဆင်းရမယ်စိတ်တွေပါလားဝေဒနာဘောကနေပြီးတော့အကြောင်းစင်ညာကလိန်လိုက်လို့တင်းတယ်လို့တင်ညာပြီလို့တင်တာကြီးငါအယူမှားရတယ်တင်တယ်လို့တင်ညာပြီလို့တင်တာကြီးမခံစားခြင်းရတယ်ဒေါသစိတ်ဖြစ်တယ်တင်တာကြီးကန့်ညှိလိုက်တယ်ຢာကစိတ်ဖြစ်ရတယ်အဲຢာကရေဒေါသရေငါအပေလေးပါစိတ်တခဏနဲ့သိလိုက်ပြီဆိုလို့ရှင်ရုပ်ဝေဒနာဘောမှာသူ့သဘောသူ့ဆောင်နေတယ်ဓမ္မသဘောတွေသူ့သဘောသူ့ဆောင်နေတယ်ရုပ်ဓမ္မနာဓမ္မခန္ဓာ၅ပါးယုံနာနှစ်ပါးသူ့သဘောသူ့ဖြစ်ပြနေတယ်ရုပ်ဓမ္မနာဓမ္မကိုငါမသိခဲ့ဘူးအတိတ်ကာလတုန်းကခန္ဓာ၅ပါးလည်းမမြင်ခဲ့ဘူးအကြောင်းစင်ညာသဘုတ်တရားကိုလည်းမမြင်ခဲ့ဘူးအကျိုးတရားတွေဖြစ်နေတဲ့ခန္ဓာ၅ပါးဝေဒနာတွေခံစားနေရတဲ့ဒုက္ခသစ္စာကြီးကိုလည်းငါမမြင်ခဲ့ဘူးအခုပြစ္ဆုတ်ပံကာလကြည့်လိုက်တဲ့အချိန်ကအကြောင်းစင်ညာလိမ်မှန်းသေးပြီအကြောင်းစင်ညာလိမ်လိုက်လို့အကျိုးတရားတွေຢာကစိတ်ဒေါသစိတ်မောဟစိတ်ဒီစိတ်တွေဖြစ်ပြီးငါအပေလေးပါမြုပ်ရမယ်တရားပဲလို့အဲဒုက္ခသစ္စာကြီးဝေဒနာဘောကနေပြီးဒုက္ခသစ္စာကြီးကိုမြင်ပါပြီအကျိုးတရားဖြစ်နေတဲ့ဒုက္ခသစ္စာကြီးမြင်ပြီးအကြောင်းငါဘာလဲသင်ညာအကြောင်းသင်ညာလိမ့်လိုက်လို့အကျိုးတရားຢာကတဏှာဒေါသမောဟဒီစိတ်ကြီးဖြစ်တာငါအပေလေးပါဆင်းရတော့မယ်စိတ်တခဏလေးနဲ့ဝေဒနာကိုတဏှာကူးသွားပြီးဆိုရင်ငါအပေလေးပါဆင်းပြီးတော့ငါပိတ်တာဖြစ်တော့မယ်ဝေဒနာဘုံမခံစားခြင်းနဲ့စိတ်တခဏလေးနဲ့ဖြစ်လိုက်ပြီဆိုလို့ချင်းစိတ်တခဏလေးနဲ့မခံစားခြင်းနဲ့စိတ်ကလေးနဲ့ချုပ်လိုက်ပြီဆိုငါငရေကြီးရှိတာဆင့်ပြီးငရေခံရတော့မယ်ဒီຢာကနဲ့ဒေါသဖြစ်တာမောဟဖုံးလွှမ်းခြင်းယုံလည်းမသိနာလည်းမသိသစ္စာလေးပါလည်းမမြင်အကြောင်းအကျိုးမမြင်ဘူးမမြင်တော့ဝေဒနာလည်းဝေဒနာမှမသိတော့မသိခြင်းကြောင့်တင်ညာလိမ့်ခြင်းကြောင့်အကျိုးတရားຢာကစိတ်ဒေါသစိတ်တွေဖြစ်နေရပါလားလို့ဒီမသိအကြောင်းတင်ညာလိမ့်မှသိအကြောင်းစင်ညာလိမ်မှသိတော့ဘာကိုဆင်ရင်လိုက်လဲတဲ့ဒီခန္ဓာငါးပေါ့ကအကြောင်းကြောင့်အကျိုးဖြစ်နာအကြောင်းရုပ်အကျိုးမြင်ပြီနာအကြောင်းရုပ်အကျိုးမြင်တော့နာအကြောင်းစင်ညာလိမ်ရင်ကြောင့်အကျိုးတရားຢာကစိတ်ဒေါသစိတ်မောဟစိတ်အပယ်လေးပါဆင်းမဲ့စိတ်တွေအကုသို့ကာနေငါဖြစ်နေတယ်အကုသို့စိတ်တွေဖြစ်နေတယ်ဆိုတာဒီစိတ်တွေသိကုန်ပြီအဲ့ဒီစိတ်တွေသိကုန်တော့ခန္ဓာငါးပါးယုံနာတရားဖြစ်ပြီးပြည့်တဲ့သဘောတရားအကြောင်းကြောင့်အကျိုးဖြစ်တယ်လို့ဒီလိုသိလိုက်တော့ဟောအကြောင်းကြောင့်အကျိုးဖြစ်နေတယ်လို့ခန္ဓာ၅ပါးလွတ်သွားပြီဘယ်လိုလွတ်သွားလဲယူပယ်ခန္ဓာလည်းလွတ်သွားပြီဝေရဏလည်းလွတ်သွားပြီသင်ညာလည်းလွတ်သွားပြီသင်္ခါရလည်းလွတ်သွားပြီဝိညာဏလည်းလွတ်သွားပြီဘာကြောင့်ဝိညာဏလွတ်သွားလဲအကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်ဒါပဲဒီဟောလွတ်သွားပြီအဲ့ဒါပါလေတဲ့သောတာပန်သောတာပန်သောတာပန်လွတ်သွားပြီခန္ဓာ၅ပါးခန္ဓာ၅ပါးလွတ်သွားတဲ့စိတ်ကာလသုံးပါးကိုလွတ်မြောက်သွားတဲ့စိတ်အတေယုံနာပြစ္ဆုတ်ပံယုံနာအနာဂတ်ယုံနာလွတ်သွားတဲ့စိတ်ဘယ်စိတ်လဲတဲ့အကြောင်းကြောင့်အကျိုးဖြစ်တယ်အကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်ဆိုတော့ခန္ဓာ၅ပါးလွတ်သွားအဲ့ဒါခန္ဓာ၅ပါးလွတ်သွားတာဆိုစိတ်ကဘာစိတ်လဲတဲ့ခန္ဓာ၅ပါးဖြစ်နေရင်ဥပါဒါခန္ဓာကဝေရณะခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝิญญาณခန္ဓာနံခန္ဓာ၄ပါးယုတ်တရားခန္ဓာ၅ပါးဒီခန္ဓာ၅ပါးဖြစ်နေသေးလို့ရှိရင်ဥပါဒါခန္ဓာဒီဥပါဒါခန္ဓာလွတ်သွားပြီဒီဥပါဒခန္ဓာယူပဲခန္ဓာလည်းလွတ်တယ်ဝေဒနာလည်းလွတ်တယ်သင်ညာလည်းလွတ်တယ်သင်္ခါရလည်းလွတ်တယ်ဝိညာဏလည်းလွတ်တယ်ဘာကြောင့်လွတ်တယ်လဲတဲ့ဝိဇ္ဇာပညာဖြစ်သွားပြီအကြောင်းကြောင့်အကျိုးဖြစ်တယ်အကြောင်းအကျိုးဖြစ်လာတဲ့အကြောင်းအကျိုးချုပ်တယ်ဆိုတော့ဥပါဒံခန္ဓာ၅ပါးလွတ်သွားပြီအဲ့ဒီစိတ်ဟာဘာစိတ်လဲဝိမု ക്തി စိတ်ခေါ်တယ်အဲ့ဒါကလွတ်သွားတဲ့စိတ်လွတ်သွားပြီခါလာဆုံးမှာအဲ့ဒါပါလေတဲ့သောတာပန်သောတာပန်လွတ်တဲ့စိတ်ဒါကြောင့်မလို့တက္ကသိုလ်ပေါက်ကဣစ္ဆတသဏ္ဍာန်ကအကြောင်းအကျိုးဓာတ်ကြီးနေပါဘောကလည်းအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တဲ့ဗဟိတကြာများတို့လားအာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဘယ်လိုမြင်နေလဲအကြောင်းနဲ့အကျိုးပဲမြင်တော့တယ်အကြောင်းတင်ညာလေးတင်ညာလေးမလိမ်တော့ဘူးဘယ်လိုမြင်နေလဲဩအကြောင်းအကျိုးဖြစ်လာတဲ့အကြောင်းအကျိုးချုပ်တဲ့မျက်စိပေါက်ကလည်းအသိပေါ်ပါအတန်တစ်ခုပေါ်လာပြန်လဲအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တဲ့ခန္ဓာငါးပါးလွတ်နေတယ်နှကောင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ခါလဲအကြောင်းအကျိုးအနတ်ပေါ်မှာအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ဟောခန္ဓာငါးပါးလွတ်ပြန်ဥပါဒခန္ဓာလွတ်ပြန်လျှာနဲ့ရတာနဲ့စားလိုက်တဲ့အချိန်ခါလဲအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ရတာရုပ်ပေါ်မှာခန္ဓာငါးပါးဥပါဒခန္ဓာလွတ်သွားပြန်ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါလဲအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ဟောအတွေ့ရုပ်ပေါ်မှာလည်းခန္ဓာငါးပါးလွတ်သွားပြန်
ဓမ္မဤရုပ်ပေါ်မှာလဲအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တဲ့ဟောခန္ဓာ၅ပါးလွတ်သွားတယ်အဲ့ဒါပါလဲတဲ့ဝိမုတ်တိစိတ်ခေါ်တယ်အဲ့ဒါဒုက္ခဒုက္ခလွတ်တယ်ဥပါဒံခန္ဓာ၅ပါးလွတ်တယ်အဲ့ဒီလွတ်သွားတဲ့စိတ်မက်တေဖို့ရီဆိုတဲ့ဥစ္စာပါလဲတဲ့ဝိဇာညာဆိုတာပါလဲတဲ့မက်ပညာဖို့ပညာဆိုတာပါလဲဥပါဒံခန္ဓာလွတ်တာကိအယူမအမမကိုပျောက်သွားတာအစွဲမတွေပျောက်တာအမမြင်အမှန်သိလိုက်တာအမမြင်အမှန်သိလိုက်တာကပါလဲသမာဓိရှိအမားတွေမြင်အမားတွေသိတာကမိစ္ဆာဒိဋ္ဌိအဲ့တော့မက်တီပိုရိစမလဲလို့ဒီလိုသိတဲ့စိတ်ဖို့ဘာသိတယ်လဲတဲ့ဓာတ်ဤသဘောဖြစ်သွားပြီးဝိဇ္ဇာပညာဖြစ်သွားပြီးဓာတ်ဤသဘောဤသိသွားပြီးယုတ်ဤသဘောတွေခန္ဓာဤသဘောတွေအဲနာယုတ်ဤအကျိုးအကြောင်းအကျိုးတွေမြင်သွားပြီးအဲမြင်သွားတော့ခန္ဓာ၅ပါးလဲအကြောင်းအကျိုးမြင်တယ်ဓာတ်ဤသဘောလဲအကြောင်းအကျိုးမြင်တယ်အာယုံဤသဘောလဲအကြောင်းအကျိုးမြင်တယ်အကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးရဲ့ချုပ်တယ်ဆိုတော့ဟောသောတာပန်ကြီးတည်သွားပါလားသောတာပန်ကြီးတည်သွားတော့ကာလသုံးပါးလွတ်မြောက်သွားတဲ့စိတ်ကလေးဖြစ်သွားမေ့နေတာမဟုတ်ဘူးဗျအဲသောတာပန်များဖလသမဘတ်တယ်ဘယ်လိုဖလသမဘတ်ဝင်တယ်လဲတဲ့အဲတချို့ပြောလိုက်ပြောတယ်ဇာအင်္ဂါ၅ပါးရရမှာပေါ့တယ်ဇာဆိုတာသောတာပန်ဖြစ်တယ်ဇာရတယ်သရဂံဖြစ်တယ်ဇာရတယ်အဲဘာဇာလဲတဲ့ဒါကြကမှာပြောရမှာပေါ့ဦးဇင်းကစာမတတ်လို့သဘာဝစိတ်တွေကိုတော့ပြောမယ်ဇန်ဆိုတာပဲဟာလေလောကီဇန်လောကုတ္တရာဇန်နဲ့ပောတာဘန်တို့ဇန်အင်္ဂါ၅ပါးရတာဘယ်ဇန်တွေလဲတဲ့အဲ့ဒါစာတွေစာသမားတော့ပြောလိပြောတာရှိတယ်ဦးဇင်းတို့သိတာကဘာလဲတဲ့ဘယ်ဟာသိလဲတဲ့ဟောဇန်ကဘယ်ဟာလဲတဲ့ဒကာ၆ပေါက်ကအာယုံ၆ပေါက်ဘာကိုရှိတော့တလဲအကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်ဒါကိုရှိတော့အဲပစ္စုပ္ပန်အကြောင်းအားလျော်စွာတိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမျက်စိကလည်းသမာဝါယမသမာတတိသမာသမာဓိနားကလည်းသမာဝါယမသမာတတိသမာသမာဓိနှာခေါင်းကလည်းသမာဝါယမသမာတတိသမာသမာဓိလျှာကလည်းသမာဝါယမသမာတတိသမာသမာဓိကိုယ်ပေါက်ကလည်းသမာဝါယမသမာတတိသမာသမာဓိမနောကလည်းသမာဝါယမသမာတတိသမာသမာဓိသမာဓိသုံးပါးရသမာဝါယမသမာတတိသမာသမာဓိအဲ့ဒီတော့ဗာလဲတဲ့ဟောဇာအင်္ဂါ၅ပါးရဘယ်ဟာလဲတဲ့လောကုတ္တရာဇာဘယ်ဇာလဲအကြောင်းအားလျောသွားတိုက်ခိုက်လိုက်တဲ့အချိန်ခါဘယ်လိုသိနေလဲအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တဲ့တကား၆ပေါက်ကအာယုံ၅အာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းတခုတည်းတဲ့ဤကောဓမောတခုတည်းတဲ့တည်နေပြီဘယ်လိုတည်နေအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တဲ့ဒါပဲသိနေတော့ဝိတေဝိစာယဆိုတဲ့အဲစိတ်တည်းဖြစ်သေးသလားစိတ်တာသင်္ခါရတွေရှိသေးလားဝိတေဝိစာယချုပ်တဲ့ဇာန်ရသွားပြီအဲ့ဒါပါလေတဲ့ဝိတ္တဝိစာယဆိုတော့ဒုလောဒုလောစိတ်တယ်မရှိတော့ဘူးအဲ့ဒါဘာလဲတဲ့အကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ဆိုတော့ဒုလောဒုလောလားမရှိဘူးစိတ်ကလေးဒီတစ်ခုပြီးတစ်ခုလည်းမဖြစ်ပြတော့ဘူးအဲ့ဒီလိုအဲစိတ်တွေဟာဝိတ္တဝိစာယဆိုတဲ့စိတ်တွေချုပ်ကုန်ပြီအဲ့ဒါဝိတ္တဝိစာယချုပ်တယ်ဇာရပါပြီဝိတ္တဝိစာယချုပ်သွားတယ်ဝိတ္တဝိစာယချုပ်သွားတဲ့ဇာကဘယ်ဟာကြာများနေလဲပီတိယသုခယဧကကရာယပီတိသုခဧကကရာတကား၆ပေါက်ကအာယုံ၆ပါးအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တဲ့အကြောင်းအကျိုးဖြစ်တဲ့ဆိုတဲ့ဒါတခုတည်းပဲကပ်ညီနေတဲ့နှစ်သက်နေတဲ့စိတ်ကလေးအဲ့ဒါပါလေပီတိခေါ်တယ်ဒါပဲနှစ်သက်နေတာပဲအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တဲ့အသာပေါ်မှာလည်းအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တဲ့အဲတကား၆ပေါက်ကအာယုံ၆ပါးကပြင်အဲ့ဒီပေါ်ကပ်ညီနေတဲ့နှစ်သက်နေတဲ့ပီတိခေါ်တယ်ပီတိရဲ့ဒုက္ခရဲ့ဒုက္ခဆိုတာကဘယ်ဟာလဲတဲ့ပီတိပြည့်သွားပြန်ပြီပီတိရဲ့ဒုက္ခရဲ့ဧကကရာရဲ့ပီတိဆိုတာကအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်နေတဲ့အဲ့ဒီအပေါ်မှာကပ်ညှိနေတဲ့စိတ်ကလေးဒါလေးကိုသိနေရမှာသိနေရမှာအဲပီတိဆိုနှစ်သက်နေတာအဲ့ဒါအကြောင်းအကျိုးပေါ်မှာနှစ်သက်နေစိတ်ကလေးကပ်ညှိနေတဲ့စိတ်ကလေးအဲ့ဒါပီတိဒုက္ခဆိုတာဘာလဲကိလေသာလွန်မြောက်ပြီးတော့ຢာကရဲ့ဒေါသရဲ့မောဟရဲ့လွန်မြောက်နေတဲ့ဟာဘယ်မှာလဲပီတိဒုက္ခဆိုတဲ့ဥစ္စာချမ်းသာနေပြီမျက်စီရမျက်စီတကားရဲ့နာတကားရဲ့နှာခေါင်းတကားရဲ့ပါးစပ်တကားရဲ့ကိုယ်တကားရဲ့တကား၆ပေါက်ကအာယုံ၆ပါးကဖြင့်အကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်လို့ဒါတခုတည်းရှိတော့ຢາກໄລແມ່ຜິດດໍບູຢາກໄສແລະບໍ່ຜິດດໍບູດໍລາໄສແລະບໍ່ຜິດດໍບູມໍຫະໄສແລະບໍ່ຜິດດໍບູມານະໄສແລະບໍ່ຜິດອເປລີບາຕົວໄສແລະກັນນີ້ຈົກກົມເອີ້ດີບໍມາຈົກໄດ້ວ່າຈောက်ແລະດິດທິປ່ຽນນີ້ໂລກິເລສາບໍ່ຊິດໍບູອັນດີບໍມານໍາບໍມາວ່າຈောက်ແລະອຈົກອຈຸຜິດແດສໍແລະອົສາອັນນາກິເລສາລົດຫນີແດສິດຄະລີ້ວ່າແລະ
အဲ့ဒါပါလေတဲ့ဒုက္ခချမ်းသာတယ်အဲ့ဒါသောတာပန်ပိဋိဒုက္ခဧကဂရာပြောတာဧကဂရာကဘယ်ဟာလဲတဲ့တကား6ပေါက်ကအာယုံ6ပါးစိတ်ကလေးမပြောင်းမလွှဲတော့ဘယ်လိုမပြောင်းမလွှဲတာလဲတဲ့အကြောင်းအကျိုးဖြစ်တာအကြောင်းအကျိုးပြည့်တယ်ချုပ်တယ်အတန်ပေါ်မှာလည်းအကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်အနတ်ပေါ်မှာလည်းအကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်ရတာဤရုပ်ပေါ်မှာလည်းအကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်အတွေ့ရုပ်ပေါ်မှာလည်းအကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်အဲ့ဒါပါလေတဲ့မပြောင်းမလွှဲပဲနဲ့ဧကောတမောတခုတည်းတည်းတည်ချင်းနေတာဧကခဏခေါ်တယ်အဲ့ဒါစားရဲတော့မသိပါဘူးဗျအဲ့ဒါတချို့ကပြောလို့ရောင်ရောင်မောင်းမောင်းနဲ့ဟိုဘက်ဒီဘက်စာမမတက်ဖဲလို့တော့သူများပြောနေပြောတာရှိတယ်စာမတက်ပေတဲ့ဒီမှာဘာသာလို့ပြန်နေတာပဲအဲ့ဒါအဲ့ဒါစိတ်တွေကိုပြောတာဇာနေပြောတာလောဘုတ်တရားဇာနေလောဘုတ်တရားမဲ့တွေကိုပြောတာတချို့ကပြောတယ်ကိုရထားတဲ့ဟာဘာလို့ပြောလဲမပြောလို့ရှိရင်ဘာရလဲပုံကိုယ်တွေဒီမှာအပေလေးပါလိမ့်ကြကုန်ပါလို့အဲ့ဒါကြောင့်နောက်ပိတ်ဆုံးသာသနာမြန်မြန်ရပါစေလို့တခါတည်းအဲကျင့်ကြပါလို့ဒီလိုသိကြပါလိမ့်မယ်ကျင့်တဲ့ပုံကိုဒီလိုသိမယ်ဒီလိုရရအဲ့ဒါပါလေတဲ့ဇာရင်ငါးပါးဆိုတာအဲ့ဒါပေါ့စိတ်တွေပြောအဲ့ဒါပါလေတဲ့သောတာပန်သာအဲ့ဒီတော့သောတာပန်ဟာပါလေတဲ့နံပြတ်ပေါ်မှာဇာအင်္ဂါ၅ပါးရတယ်ကဲသောတာပန်ကနေပြီးသရဂံကုရအောင်ဆိုရသောတာပန်ကနေပြီးသရဂံကသမာဓိရတယ်ကောင်းလာတာကိုဗျအခုကပါလေသောတာပန်ဟာနံပြတ်ခေါ်တယ်အထင်ညာပဲရတာဒီအဲနံပြတ်ခေါ်တယ်သရဂံကနေပြီးနံပြတ်ကနေပြီးရုပ်ပြတ်ကုရအောင်ဆိုရရုပ်ပြတ်ကဘယ်လိုမြင်လဲတဲ့သမာဓိရတယ်ကောင်းလာတော့ခန္ဓာကိုယ်ကြီးမြင်လာမှန်နဲ့မြင်ရတယ်လို့မြင်လာတယ်ဒကမာကြီးတွေဒကာကြီးတွေဒကမာကြီးတွေဒကာကြီးတွေမှန်နေကြည့်ဖို့ကြမှာပေါ့ကိုယ်ယုတ်ကြီးကိုမြင်တယ်လို့ကိုယ်ယုတ်ကြီးကိုမြင်တာသနခါလေးလိုက်ရတခါတဘယ်နေရာကဖူတယ်ဘယ်နေရာကသနခါပါတယ်အဲဘိုကေးလေးဘိုကေးပြီးခေါင်းပြီးတဲ့ပုံကလည်းဘယ်နေရာကဘိုကေးလေးထောင်းနေတယ်ဘယ်ကဘယ်နေရာဘိုကေးလေးလဲနေတယ်အဲ့ဒီလိုမှန်နေကြည့်ပြီးတော့ခေါင်းဖိတယ်လို့ယုတ်မြင်လာပြီနံပြက်ကနေပြီးတော့ယုတ်ပြက်ခုမယ်ဘုရားကဟောထားတယ်နံပြက်တဲ့ယုတ်ပြက်တဲ့အဲဖရဟောတာနံပြည့်ရုပ်ပြည့်လို့ဟောတာအဲ့တော့အပြည့်တွေကတော့ဘယ်အားလဲတဲ့နာမပညာပညာက၅ချက်နာမပညာသံဌာနာပညာကဏပညာသဘာဝပညာသမုဟပညာတဲ့ပညာက၅ချက်အဲ့တော့အပြည့်ကြပြန်တော့ရုပ်ပြည့်ကြပြန်တော့ရောအဲသံဌာနာပြည့်ကဏပြည့်သဘာဝပြည့်အပြည့်တွေအဲ့ဒီလိုမြင်သွားအဲ့အခုတကားသောတာပတ္တိမေသောတာပတ္တိဖို့ကအကျွဲ့မဲ့မဲ့သတ်လိုက်ပြီဘလဘွားဖြစ်သွားပြီတလောကလုံးကဒါပဲဖြစ်နေတာတပူတီးတဲ့ဧကောဓမောဧကက္ခရာတည်ရွာပီတိဒုက္ခဧကက္ခရာရအောင်အဲ့ဒီပေါ်မှာဝိတ္တဝိစာယချုပ်တဲ့ဇာနဲ့ရသွားတယ်နဲမရှိတော့ဝိတ္တဝိစာယမရှိတော့သုံးလုံးလုံးလည်းမရှိတော့အဲ့ဒီမှာသောတာပန်ကအထင်ညာနံပြက်ခေါ်တယ်အထင်ညာနံပြက်ကနေပြီးတော့အမြင်ဉာဏ်ကိုပြောင်းကြအောင်ဆိုရအမြင်ဓာတ်ကိုပြောင်းကြအောင်လို့အမြင်ဓာတ်ကိုပြောင်းတော့ခန္ဓာကိုယ်သမားရီရတဲ့ကောင်းလာတော့တခါတည်းထိုးထွင်းမြင်တော့တာ။ဘာမြင်လာလဲတဲ့။ယုံကြည်ကိုမြင်တော့တာ။ဘယ်လိုမြင်လာလဲကိုယ်ခန္ဓာကိုယ်ကြီးကိုမှန်နဲ့မြင်ရတယ်လို့ပေါ့။ဒကမာကြီးကြီးဒကာကြီးကြီးမှန်ကြည့်တယ်လို့ပေါ့။မှန်ကြည့်တော့ကိုယ်ခန္ဓာကိုမြင်လာတယ်လို့ကိုယ်ခန္ဓာကိုယ်ကြီးသမားရီကကောင်းလာတော့ဘယ်လိုဟာကြီးမြင်လာအတုပတရားအတုပလက္ခဏာကြီးမြင်လာပြီ။မြင်လာပြီခန္ဓာကြီး။တချို့ပြောနေပြောတာလား။ပြောနေပြောကြဘယ်လိုဖြစ်လဲ။ဟာသိန်းကွာကွာတဲ့သမထအကြီးပါကွာတဲ့မြင်နေတဲ့ဥစ္စာကြီး။ဟာဒါတွေမြင်နေလို့အဲသမထအကြီးပါလား။ပညာလည်းမသိဘူး။ ਪਰ မလည်းမသိဘူး။သမထလည်းမသိဘူး။ဝိပဿနာလည်းမသိဘူး။မြင်နေတာကဘာလဲ။သဘောတွေမနှောတွေစိတ်တွေစိတ်အမြင်သဘောအမြင်မနှောအမြင်ဒါတွေမြင်နေတဲ့ဥစ္စာ ਪਰ မတ်တွေမြင်ပါလေ။သားနဲ့ပညာကြီးချင်းလို့အာပညာကြီးပါကွာလို့ဆိုတော့ပညာ ਪਰ မတ်မကွဲတဲ့ပုံကိုယ်တွေကပြောနေပြောတာရှိ။အဲ့လိုပြော။အဲ့အခုဟာဘာလဲ ਪਰ မတ်ကိုပြောနေတာ။သဘောတွေကိုပြောနေတာ။စိတ်အမြင်သဘောအမြင်မနှောအမြင်ကိုဒါကိုပြောတာအဲ့ဒီတော့ဒကာရကမန်များလည်းသိသိချာချာသဘောပေါက်အောင်တာသဘောပေါက်လာပြီဆိုလို့ရှိရင်ထို့နားတဲ့ကိုပြစ်သွင်းလာအောင်ခန္ဓာမှာရှာလိုက်ဒီလိုတွေးတယ်ဒီလိုတွေးလို့ရှိရင်ဒီတဘွားတွေနဲ့ဟွာကြမယ်နေပါဘာကြောင့်လဲတဲ့ဥပဇင်းကျင့်လာတဲ့ကျင့်တဲ့တရားတွေကိုစိတ်တွေကိုအကုန်ပြောလာတာကိုအဲ့ဒီတော့နံပြက်ကနေပြီးရုပ်ပြက်ကြီးကိုမြင်လာတယ်ဘယ်လိုမြင်လာလဲမှန်နေများမြင်ရတယ်လို့ကိုခန္ဓာကိုယ်ကြီးကိုမြင်လာပြီဘယ်လိုမြင်လာတဲ့ခန္ဓာကိုယ်ကြီးရေမြုံရေဆိုင်ခဲကြီးလိုစူပွက်လာတာလည်းမြင်ရတယ်ခန္ဓာကိုယ်ကြီးကစီကျဲအိုးကြီးများစူတက်လာတယ်လို့ဖြစ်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 အသားနေစူပွက်လာတာလည်းအသားရုပ်တွေလည်းစူပွက်နေတာလည်းကြားရတယ်ကပတိမျက်စိနဲ့ဖွင့်ကြည့်လို့စိတ်အမြင်သဘောအမြင်မနှောအမြင်ရေမြုံရေဆိုင်ခဲကြီးစူပွက်နေတယ်လို့လည်းမြင်ရတယ်အဲ့လိုမြင်လာမြင်လာတော့ဩခန္ဓာကြီးဟာ
ရင်းမြူးရေးဆိုင်ခဲကြီးလိုစူပွက်နေပါလားငါအတိတ်ကာလတုန်းကငါအချီပဲငါလည်းပဲငါကိုပဲငါယောက်ျားငါမဲငါယောက်ျားနဲ့ငါချော်တယ်ငါလှတယ်နဲ့အဲငါတက်နေတာပဲမှလည်းရင်းမြူးရေးဆိုင်ခဲကြီးလိုစူပွက်နေတဲ့ယုံတရားကြီးပါလားလို့ဒီမှာမြင်ပြီးအမြင်ပေါ်မှာအမြင်စင်ကြယ်တော့စိတ်ခရစ်စင်ကြယ်လားအမြင်စင်ကြယ်မှစိတ်စင်ကြယ်တယ်အမြင်မစင်ကြယ်ရင်စိတ်ပဲတော့မှမစင်ကြယ်ဘူးသာမှအမြင်သာရှင်းမှစိတ်သာရှင်းတာအဲ့ဒီတော့ခန္ဓာကိုယ်ကြီးဟာရင်မြုပ်ရေဆိုင်ခဲကြီးလို့စူပွက်လာတာမြင်လားရင်မြုပ်ရေဆိုင်ခဲကြီးကစူပွက်လာပြီးတော့ချုပ်သွားချုပ်သွားတော့ဘယ်လိုမြင်လာလဲတဲ့အဲခန္ဓာကိုယ်ကြီးဟာ10ရက်15ရက်ထားတဲ့မသားကြီးလိုခန္ဓာကိုယ်ကြီးဒီလိုမြင်လား။ဟိုမျက်ခွက်ကြီးကလည်းသဘောလောက်ကြီးနေ။မျက်စိကြီးတွေကလည်းယိုကြလို့အဲဆရာကြီးတွေကလည်းထွက်လို့ဗိုက်ကြီးကလည်းဟောင်းလောင်းကြီးကွဲလို့အဲအသေးလေးနှလုံးတွေကသွေးပုတ်တွေပြေပုတ်တွေယိုကြပြီးတော့အဲအဲ့ဒီအသေးလေးနှလုံးတွေကိုလောက်တီးတပွားပွားပို့လောက်တွေစားပြီးတော့အဲ့ဒီလိုဖြစ်မြင်နေရပြီ။အဲ့ဒါမြင်နေရရေမြုပ်ရေဆိုင်ခဲကြီးလူလဲစူပွက်နေတာမြင်ရတယ်အဲခဲရက်15ရက်ထားတဲ့အမသာကြီးလူလဲကိုယ်ခန္ဓာကိုမြင်နေရတယ်ခဲရက်15ရက်ထားတဲ့အမသာကြီးလူမြင်ပြီးတော့တခါချုပ်သွားပြန်တော့ဘာကိုမြင်ရပြန်လဲခန္ဓာကိုယ်ကြီးအပိုးလောင်များတပွားပွားစားတော့ကိုဘုရားဟောထားတဲ့တရားပိုးမျိုး80စားတော့နေတယ်ခန္ဓာကိုယ်ကြီးအချထားပြန်မရှိဘူးပိုးမျိုး80စားတော့နေတာပိုးလောက်တည်းတပွားပွားအတဏီတောင်းကြရတယ်ဘယ်လိုကြလဲဖြစ်စားတော့ပြီးတော့ခန္ဓာကိုယ်ကြီးအတုပါယုတ်ကြီးပိုလောင်တီးတပွားပွားစားတော့နေတာလည်းမြင်ရတယ်မြင်ရပြီအမြင်ဓာတ်ကိုရပြီအမြင်ညာအထင်ညာမဟုတ်ဘူးအမြင်ဓာတ်အဲ့လိုမြင်ရအဲ့ဒီတော့ဒီခန္ဓာရဲ့ရင်းမြုပ်ရေဆိုင်ခဲကြီးကိုသူ့ပွက်နေတာလည်းမြင်ရတယ်တေဇောဓာတ်တွေလောင်ကျွမ်းပြီးတော့တောင်ကြီးများမေးလောင်လာလို့တပွားပွားလောင်ကျပြီးမိဘများလွတ်တတ်တဲ့လိုခန္ဓာကိုယ်ကြီးတေဇောဓာတ်တွေလောင်ကျွားနေတာကိုလည်းမြင်ရပြီခန္ဓာကိုယ်ကြီးအယိုးစုကြီးလည်းမြင်နေရပြီဓာတ်ကြီးလေးပါဓာတ်သဘောမြင်ရပြီခုနတော့ကအထင်ပထဝီရဲ့အထင်အာဘောရဲ့အထင်တေဇောရဲ့အထင်ဝါရောရဲ့အဲ့ဒါနာမည်အခုအမြင်ပထဝီရဲ့အမြင်အာဘောရဲ့အမြင်တေဇောရဲ့အမြင်ဝါရောရဲ့ဓာတ်ဤရုပ်ပေါ်မှာဓာတ်ဤသဘောကိုမြင်ရမည်သဘောဝင်လာကြစိတ်တွေကိုဟောတာသဘောတွေဟောတာဝိပဿနာဉာဏ်တွေဝိပဿနာစိတ်တွေဖြစ်နေဖို့ခုနနာမ်ပြက်ကိုတော့ရှင်းနေလိုက်ပြီအခုရုပ်ပြက်ကြီးကိုနေပြီအဲရုပ်ပြက်ကိုနေပြီစိတ်ကလေးကရုပ်ပြက်ကိုမြင်နေပြီနာမ်ပြက်မရှိတော့ဘူးနာမ်ရှင်းနေလိုက်ပြီနာမ်ပြက်ရှင်းနေလိုက်ပြီရုပ်ပြက်ကိုကိုနေပြီရုပ်ပြက်ပေါ်မှာဘာလို့မြင်များမလဲတဲ့ဓာတ်ကြီးလေးပါမြင်များပြီပြုတ်ဘယ်ဓာတ်တွေမြင်လဲတဲ့အမြင်ပထဝီဆိုတာသဘောကိုမြင်များပြီဩအယုစုကြီးမြင်နေတဲ့သဘောတရားကမာခြင်းလက္ခဏာသဘောတရားကပထဝီဤသဘောတရားပါလားမာခြင်းဤပထဝီမာခြင်းဤသဘောတရားတင်းခြင်းဤသဘောတရားဩအယုစုကြီးမြင်တဲ့သဘောတရားကအယုရဲ့လို့သတ်မှတ်လိုက်တာကပြညာပါလားမာခြင်းလက္ခဏာသဘောတရားကိုမြင်နေတာကပရမသဘောတရားပါလားဒီမှာသဘောမြင်ပြီးပြညာနဲ့ပရမနှစ်ခုစပ်သိကြတယ်အဲသဘောကိုမြင်ပြီးမာမှုသဘောတရားတင်းတောက်မှုသဘောတရားဒီမမြင်များပြီအမြင်ပထဝီမြင်များပြီအမြင်အာဘောကိုလည်းမြင်များပြီ10ရက်15ရက်ထားတဲ့မသာကြီးတို့ပုံပွားပြီးသွေးပုတ်ပြေပုတ်ပြေယိုစီးပြီးကြနေတဲ့အပုပ်အသောကြီးကိုမြင်များပြီမြင်များပြီဒီမှာဘယ်လိုမြင်လဲယိုစီးပြီးတော့နေတာဩပုဒ္ဓါကြီးကိုလည်းမြင်ပြီပွားတာကြီးကိုလည်းမြင်တယ်ဩပုတ်တယ်ပွားတယ်ဆိုရိုသိခြင်းလက္ခဏာအာဘောဤဓာတ်ဤသဘောကိုမြင်များပြီအာဘောဓာတ်ဤသဘောအာဘောဓာတ်ဤသဘောလည်းမြင်တယ်တေဇောဤဓာတ်ကိုသဘောနဲ့ဩမိဘများလွတ်လိုက်တယ်လို့တပွားပွားလောင်ကျွမ်းပြီးခန္ဓာကြီးမြင်နေတာဩဓာတ်ဤတေဇောဤမိရီမြင်နေတာကသဘောအဲမြင်နေတဲ့သဘောတရားပါလားမိရီလောင်ကျွမ်းနေတဲ့သဘောတရားပါလားပူပူသဘောတရားအေးမှုသဘောတရားတေဇောဓာတ်ဤသဘောတရားပါလားအမြင်တေဇောကိုတွေ့ပြန်ပြီအမြင်အဘောကိုလည်းတွေ့ပြန်ပြီအမြင်ပထဝီလည်းတွေ့ပြန်ပြီအမြင်ဝါရောကိုလည်းတွေ့လေအောင်ပဲပိုလောက်တီးတပွားပွားလှုပ်လှုပ်ရွာရွာနဲ့စားတော့ပြီးတော့နေတာအမြင်ဝါရောဝါရောတိုက်ပါဩလှုပ်လှုပ်ရွာရွာနဲ့ပိုလောက်တီးတယ်လို့ထင်မှတ်နေရပြညာလှုပ်လှုပ်ရွာရွာတွန်းကံပြီးလှုပ်ရှားပြီးစားတော့နေတဲ့သဘောတရားလှုပ်ရွာပြီးတွန်းကံပြီးစားတော့နေတဲ့သဘောတရားပါလားတွန်းကံပြီးတော့နေတာဝါရောရုပ်ဤလက္ခဏာသဘာဝသဘောတရားပါလို့ဆိုအဲ့ဒါရုပ်ပေါ်မှာ
အမြင်ပထဝီလည်းသိတယ်အမြင်အာဘောလည်းသိတယ်အမြင်တေဇောလည်းသိတယ်အမြင်ဝါရောလည်းသိတယ်အဲ့ဒါပါလေခန္ဓာရှာလို့သဘာဝဓာတ်ကြီးသဘာဝသဘောကြီးတွေ့အဲ့ဒါအမြင်ပထဝီအမြင်အာဘောအမြင်တေဇောအမြင်ဝါရောဟောဓာတ်သဘောတွေ့ပြန်အဲ့ဒီတွေ့လိုက်တဲ့ဒီပိုင်းနဲ့တဲတဲ့ခန္ဓာမှာရှာလိုက်တဲ့အချိန်ကတလောကလုံးသိလိုက်ကိုယ်ခန္ဓာကိုဒီလိုမြင်တော့တလောကလုံးကဘာမြင်နေလဲတဲ့ဖယားကဘလဘဝဝိပဿနာသာလို့တော့မခေါ်တတ်ပါဘူးဘလဘဝလားဘလဘဝလားမသိပါဘူးတလောကလုံးပြက်ထားကြီးမြင်နေတော့ကိုယ်ခန္ဓာကိုကြီးပြက်တော့တလောကလုံးလိုက်ရှာလိုက်ရှာတော့ဘာမြင်နေလဲတဲ့တလောကလုံးဟာဓမ္မကြီးကြီးလိုက်ပြန်လားမလို့ရစရာမရှိဘူးကျွန်စရာကြီးပဲပုတ်ပွားပြီးတော့လောက်တပွားပွားပိုးလောက်ပြေးစားပြီးတော့နေတာတေဇောဓာတ်တွေလောင်ကျွာနေတာရင်းမြုံရင်းဆိုင်ခဲကြီးလိုသူပွက်နေတာဥရီအသေးဒီအခွေလိုက်ကိုသွေးပုတ်ပြီပုတ်ဒီယိုကြနေတာကိုခန္ဓာကိုလည်းမြင်ရတယ်ဒကမာရီလာတာလည်းမြင်ရတယ်ဒကာရီလာတာလည်းမြင်ရတယ်တလောကလုံးလျှောက်ပြီးတော့တလိ့ဆာနေအဲအကုန်လုံးလျှောက်ပြီးကြည့်လိုက်တာဒါပဲမြင်ရတော့တယ်တလောကလုံးပုတ်ပွားပြီးတော့မိဒီလောင်ကျွားနေတာနဲ့ရင်းမြုံရင်းဆိုင်ခဲကြီးသူပွက်နေတာနဲ့အယိုးစုကြီးတွေမြင်နေတာနဲ့ဒါတွေမြင်နေအဲ့တော့ဘုရားတော်ကသောတာပန်ဟာမဟာဘုဒ္ဓတကြီးလေးပါပါနံပြက်ဘောကဝေဒနာဒုက္ခဝေဒနာဘောကနံပြက်ကိုမြင်သွားတယ်ဓာတ်ဤသဘောလည်းမြင်သွားတယ်ခန္ဓာဤသဘောလည်းမြင်သွားတယ်အကြောင်းအကျိုးလည်းမြင်သွားတယ်အကြောင်းအကျိုးမြင်သွားတယ်အကြောင်းအကျိုးကိုသတ်သွားတယ်အဲ့တော့အခုရုပ်ပြက်ပေါ်မှာဓာတ်ဤသဘောမြင်များပြီဘယ်ဓာတ်လဲပထဝီဓာတ်အာဘောဓာတ်တေဇောဓာတ်ဝါယောဓာတ်ဓာတ်ကြီးလေးပါမြင်များပြီဘယ်ဓာတ်ကြီးလေးပါလဲအမြင်ညာအမြင်သဘောအထင်သဘောအဲ့ဒါကပ္ပရိမျက်စိနဲ့ဖွင့်ကြည့်တယ်လို့သဘောတွေမြင်တယ်စိတ်ထဲကစိတ်အမြင်သဘောအမြင်မနောအမြင်အဲ့ဒါအမြင်ဓာတ်ဆိုတာဘာလဲရုပ်ပြက်ခေါ်တယ်အထင်ဓာတ်ဆိုတာနာမ်ပြက်ခေါ်တယ်နာမ်ပြက်ကရုပ်ပြက်ကဘုရားကဟောတာအဲ့တော့အခုရုပ်ပြက်ကြီးမြင်တယ်ရုပ်ပြက်ကြီးမြင်တော့တလောကလုံးဟာကြောက်ပြီးကြည့်လိုက်ကြောက်ကြည့်လိုက်တော့တလောကလုံးဟာဘာတွေမြင်နေလဲဒဂမာရီကြည့်လိုက်လည်းမကြည့်ဝင်မနာတာဒဂါရီကြည့်လိုက်လည်းမကြည့်ဝင်မနာတာရေမြေတောတောင်သမုတ်တရားကြည့်လိုက်ပြန်တော့လည်းမကြည့်ဝင်မနာတာဒါတွေပဲမြင်တော့ပုတ်ပွားပြီးတခါတော့မစင်ပုံကြီးလိုပြိုပြက်ပြီးတော့တခါတော့မကြည့်ဝင်မနာတာဖြစ်တာနေ့လည်းမအေးရတော့ဘူးညလည်းမအေးရတော့ဘူးမအေးရတော့ဘယ်အေးရတော့မလဲတလောကလုံးကရုပ်ပြက်ကြီးမြင်တော့မှအဲ့တော့မှကြောက်တာဗျရုပ်ပြက်မြင်တော့မှအာကြီးကြောက်တော့တာအဲဘယ်လိုကြောက်တာလဲတဲ့နေ့လည်းမရဘူးညလည်းမရဘူးအဲ့ဒီယုံကြည်တွေကိုမကြည့်ဝင်ကိုယ်ခန္ဓာကိုယ်ကြီးလည်းမကြည့်ဝင်တလောကလုံးဒကမာကြီးကြည့်လိုက်ကြတယ်မကြည့်ဝင်ဒကာကြီးကြည့်လိုက်ကြတယ်မကြည့်ဝင်အဲဒီလိုလျှောက်ကြည့်လိုက်လျှောက်ကြည့်လိုက်တော့တလောကလုံးဟာပြင်ရစရာမရှိဘူးတခါတည်းကိုနေ့မအိယညမအိယဖြစ်တာပဲနေ့မအိယညမအိယဖြစ်တော့စိတ်ထဲကနေပြီးတော့ဘယ်လိုကြည့်တယ်ဥပယင်းကျင့်လာတာပြောတာနော်တလောကလုံးဒီပြင်ပုံကိုယ်တွေလိုက်လျှောက်ကြည့်တယ်။ဓကမတွေလည်းရစရာမရှိဘူး။ယွန်စရာဆက်ဆုပ်စရာမနှက်သက်စရာမတာတွယ်စရာဖြစ်။ဓကာတွေကြည့်လိုက်လည်းဒီလိုပဲ။ရေမြေတောတောင်သမုတ်တရားကြည့်လိုက်လည်းဒီလိုပဲမကြည့်ဝင်ဘူး။အသင်းကိုမကြည့်ဝင်တော့ဘူး။အသင်းတွေပြက်ဘူး။မကြည့်ဝင်တော့ဘူး။အဲ့ဒီလိုကြည့်လိုက်တော့တလောကလုံးလျှောက်ပြီးကြည့်တော့ဒီပြင်ပုံကိုယ်တွေပြက်သေးလားကျောက်သင်းသူဘုရားကြီးတွေတော့တသက်သာလေးအောင်မယ်လို့ထင်တယ်။ရွှေတွေကဘုရားကြီးတွေတော့တသက်သာလေးအောင်မယ်တဲ့ဝိပဿနာဆိုတာစိတ်ဆိုတာအနံပြင်းထန်တာစိတ်တကုတ်အနံကြီးအဲစိတ်အမြင်သဘောအမြင်မနောအမြင်ဝိပဿနာညာဝိပဿနာစိတ်ဖြစ်အဲ့တော့အခုပြောနေတာကအခုဟောနေတာကရုပ်ပြက်အဲ့တော့စိတ်တကုတ်ကြီးဟောပြအဲ့တော့တလောကလုံးကြည့်လိုက်တဲ့ဥစ္စာကြောက်စင်းမှုဘုရားကြီးများတက်တာပဲတက်တာလေးအောင်မပြက်တယ်လို့မထင်ဘူးစိတ်ကကြောက်စင်းမှုဘုရားကြီးကိုလှမ်းပြီးကြည့်လိုက်ကြောက်စင်းမှုဘုရားကြီးလည်းခဏတော့ဒီမှာသွားပြီးတော့အကောင်းလေးမြင်တယ်ကြာကြာကြည့်ပါတော့ကြောက်စင်းမှုကြီးလည်းမျက်ွက်ကြီးကဒါကလည်းပြုတ်တက်လည်းပြီးတော့မျက်စိကြီးတွေယိုကြတာစိတ်တကုတ်အနံသိုးတယ်ပြင်းထန်တယ်စိတ်အဲ့တော့ဒီကြောက်စင်းမှုကြီးလည်းပုတ်ပွားပြီးတခါမကြည့်ဝင်ယွန်စရာကြီးဖြစ်သွားတာပဲအဲကြောက်စင်းသူကမကြည့်ကျင်တော့ဝေဒနာဖြစ်သွားတယ်ကြောက်စင်းသူဖရာကြောက်စင်းသူဖရာကြီးကျဲတယ်တော့မကြည့်ကျင်ဝေဒနာဖြစ်သွားတယ်ရွှေတုံဖရာကြီးအာယုံလေးနဲ့ကျဲရွှေတုံဖရာကြီးလည်းတခါတည်းရွှေတွေဝင်းနေတာလည်းကနုံးစိတ်ကလေးတော့ရွှေတွေဝင်းနေတာသွားပြနောက်တခါပြန်ပြီးကျဲတော့နာကရုပ်ပြည့်ကြီးညှို့ထားတာကို
အပြက်ကြီးကိုသွားညွမရဲ့သားဖြစ်ပြီးတော့တခါလေရွှေလုံးဖျားကြီးလည်းပဲလို့ပြည့်နေရွှေတွေမဲပြီးတခါလေပုတ်ပွားပြီးတော့မတင်ဘူးလို့ပြောပြတာအဲ့ရောမှဩတလောကလုံးရွှေလုံးဖျားလည်းမဟုတ်အတုပါကြီးပါလားကြောင်စင်းဦးလည်းမရှိအတုပါကြီးပါလားဓမ္မလည်းမရှိအတုပါတရားကြီးပါအပြက်တရားကြီးပါလားအပုံကြီးပါလားရည်ရည်ကြည်လိုက်ပြန်တဲ့အပုပ်အသောကြီးအသင်းတွေပြက်နေပြီပုတ်ပွားနေပြီမြေကြီးတွေကြည်လိုက်ပြန်တဲ့ပုတ်ပွားနေပြီသစ်ပင်တွေကြည်လိုက်ပြန်တဲ့ပုတ်ပွားပြီတိုက်တွေကြည်လိုက်ပြန်တဲ့ပုတ်ပွားပြီသမောအိမ်တွေကြည်လိုက်ပြန်တဲ့ပုတ်ပွားနေပြီတလောကလုံးဟာပြန်ပုတ်ပွားပြီနေရအဲ့ဒီတော့ပုတ်ပွားနေတော့ကိုဤဓကမသွားကြည်လိုက်ကိုဤဓကမကြည်လိုက်ပြန်တော့လည်းနည်းနည်းများကိုဤဓကမများအကောင်းကြီးများရှိသလားလို့ဒဂမလှမ်းကြည့်လိုက်ပြန်တယ်ဒဂမဘာမှခံနိုင်တော့ပုတ်ပြန်အဲ့ဒါဘာကြောင့်လဲတဲ့ဘာကြောင့်ဒဂမဘာပုတ်ကိုယ်ခန္ဓာကောင်းပြက်လို့ဒဂမဒီလည်းမခံနိုင်ဘူးအကုန်လုံးပြက်တယ်တရောကလုံးကိုရကြမသိဘူးအဲ့ဒီလိုပြက်တော့မှစိတ်ထဲကဘယ်လိုပြက်လာလဲဩတရောကလုံးငါအတိတ်ကာလတုန်းကထင်နေလိုက်တဲ့ဥစ္စာမိမပဲထင်လိုက်တယ်ချောတယ်လှတယ်အခုချောနိုင်လေသလားတကမာရီမြင်လိုက်ပြပြတော့လေအခုလှနိုင်သေးသလားဘယ်မှာလုံးဆက်ဆုံးစရာယွန်စရာမနှက်တဲ့စရာအပုပ်အသောကြီးအာတုပါတရားကြီးပါလားအာတုပါလက္ခဏာမြင်ပြီအာတုပါတရားကြီးအဲ့ဒီလိုမြင်တော့နေလည်းမအေးရညလည်းမအေးရတော့ဘူးမျက်စီပေါက်ကနေပြီးတော့မကြည့်ခြင်းနဲ့စိတ်တွေတကမာကိုလည်းမကြည့်ခြင်းတကာကိုလည်းမကြည့်ခြင်းကြောက်ဆင်းသူဖရာကြီးလည်းမကြည့်ခြင်းရွှေရကုံဖျားကိုလည်းမကြည့်ကြအောင်တလောကလုံးမှာကြည်ခြင်းနဲ့စိတ်လည်းမရှိတော့ဘူးဝေဒနာဖြစ်ပြီးမျက်စီပေါက်ကနေပြီးတော့ဝေဒနာဖြစ်လာပြီးမျက်စီကနေပြီးတော့မကြည့်ခြင်းနဲ့စိတ်တွေဝေဒနာဖြစ်လာပြီးမကြားခြင်းနဲ့စိတ်တွေအသံကိုလည်းမကြားခြင်းတော့ဘူးဝေဒနာဖြစ်နေပြီးနှာခေါင်းကလည်းအနှံ့တစ်ခုပေါ်လာဝေဒနာဖြစ်နေပြီးလျှာများများရတာနဲ့စားလိုက်တဲ့ချိန်ကဝေဒနာဖြစ်နေပြီးကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့ချိန်ကဝေဒနာဖြစ်နေပြီးမနောနဲ့ဓမ္မနဲ့ပေါင်းဆောင်လိုက်တဲ့အချိန်ကလည်းဝေဒနာဖြစ်နေပြီတလောကလုံးကဘယ်လိုဖြစ်နေလဲရုပ်ပြည့်ကြည့်မြင်တော့မကြည့်ခြင်းနဲ့စိတ်မကြားခြင်းနဲ့စိတ်မနာခြင်းနဲ့စိတ်မစားခြင်းနဲ့စိတ်ဝေဒနာတွေကြီးဖြစ်ကုန်ပါအဲ့ဒီလိုဝေဒနာဖြစ်နေတော့ဘာဖြစ်လဲတဲ့သာတဲ့ကပြောလိပြောတာရှိဘောတာပန်ဒိဋ္ဌိကိလေသာနှစ်ပါးဒိဋ္ဌိဝိနိကိစ္စဆိုလာပါဆိုလာမပြောတတ်ပါဘူးဗျာစာလို့ခေါ်တာဒိဋ္ဌိကိလေသာနှစ်ပါးပယ်တတ်တယ်တဲ့သရဂံများကာမကိလေသာခေါင်းပါတယ်တဲ့ဒီလိုပြောတယ်သရဂံကာမကိလေသာခေါင်းပါရအောင်ဘယ်အပြက်ကိုမြင်နေလို့ခေါင်းပါတာတုံးသရဂံခေါင်းပါတာကရုပ်ပြက်ကိုမြင်လို့ဗျာရုပ်ပြက်ကိုမြင်လို့ခန္ဓာငါရုပ်ပြက်ကိုမြင်လို့ဝေဒနာဖြစ်နေလို့ခေါင်းပါလားပြဉ္ညာတော့သင်သေးသလားမသင်သေးဘူးသောတာပတ္တိမဲ့သောတာပတ္တိဖို့သရဂါမိမဲ့သရဂါမိဖို့အောက်မှာဝိပဿနာဉာဏ်ဝိပဿနာစိတ်ပြဉ္ညာမသင်သေးဘူးဘာမြင်နေလဲတဲ့တလောကလုံးဟာခဏပြဉ္ညာကြည့်မြင်နေတယ်သံဌာနအကောင်းဘုံမမြင်တော့ဘူးခဏပြဉ္ညာကြည့်ဖယုတ်ဖယက်ပုတ်ပွားပြီးအရင်ပြောကြနေတဲ့ခဏပြဉ္ညာကြည့်ကိုမြင်နေတယ်ကဏပညာဘုရားဟောတာပညာငါးချက်သံဌာနာပညာအဲနာမပညာသံဌာနာပညာကဏပညာသဘာဝပညာသမုဟပညာတဲ့ပညာငါးချက်ပြီသရဂံများမြင်နေတဲ့အမြင်ကဘာလဲတဲ့ကဏပညာကိုမြင်နေကဏပြက်ကိုမြင်နေရုပ်ပြက်ကိုအဲ့ဒီလိုရုပ်ပြက်မြင်နေတော့တလောကလုံးဟာရကြပါဖြစ်ဘူးဝေဒနာကြီးဖြစ်နေတော့အဲ့ဒါကြောင့်သရဂံများကာမကိလေသာခေါင်းပါတယ်ဘယ်လိုမြင်လို့ခေါင်းပါတာတုံးလို့မေးလိုက်လို့ရှိရင်စောင့်ကြည့်တဲ့ကြည့်ပြီးပြောတဲ့ပုံကိုဘာလို့မြင်တာတုံးခေါင်းပါတာကစာတဲ့ကဟာပြောလိုက်တယ်ခေါင်းပါတာပဲသိဝိပဿနာတရားချင်းညာအားထုတ်တဲ့ပုံကတော့ဟောစိတ်တွေကဖြစ်နေတယ်သဘောတွေမြင်နေတယ်မနှောတွေသိဘာကြောင့်လဲတဲ့ရုပ်ပြည့်ကြီးတွေမြင်နေလို့အကောင်းမမြင်တော့ဘူးကဏကိုမြင်နေတယ်ကဏပြည့်ကကဏပြည့်ကိုမြင်နေတယ်အကောင်းကိုမမြင်တော့ဘူးသံဌာနအကောင်းကိုမမြင်ဘူးပုံပြက်တာကြီးမြင်နေတယ်အဲ့ဒီလိုပုံပြက်တာကြီးမြင်နေတော့တလောကလုံးဟာပြောနေပြောတာရှိတယ်သရဂံများကာမကိလေသာခေါင်းပါတယ်လို့ဘာမြင်လို့ခေါင်းပါတာတုံးလို့ဆိုတော့မပြောတတ်ဘူးရုပ်ပြက်ကြီးမြင်လို့ဗျာကဲကိုယ်ခန္ဓာကိုလည်းမလိုချင်တော့ဘူးဝေဒနာဖြစ်တယ်ကိုယ်ခန္ဓာကိုကြည့်လိုက်ပြန်တော့လဲ
ဆယ်ရက်15ရက်ထားတဲ့မသားကြီးလိုပုံပြက်နေတာမြင်တယ်ပုံပြက်နေတာမြင်တော့တက္ကမကိုကြည့်လိုက်ပြန်တယ်ဆယ်ရက်15ရက်ထားတဲ့မသားကြီးတော်သွေးပုတ်ပြီပုတ်တွေမတင်ပုံကြီးလိုပြိုပြက်နေတာဒီလိုမြင်နေရတယ်ဒီလိုမြင်တာကိုယ်ခန္ဓာကိုယ်လည်းမြင်ရတယ်တလောကလုံးလည်းဒီလိုမြင်ရတယ်ကိုယ်တက္ကမလည်းဒီလိုမြင်ရတော့အဲ့ဒီဆယ်ရက်15ရက်ပုတ်နေတဲ့ကိုယ်ခန္ဓာကိုယ်ကြီးလည်းဆယ်ရက်15ရက်ပုတ်နေတဲ့ခန္ဓာကြီးအတုပါကြီးတက္ကမကြည့်လိုက်ပြန်တော့လည်းဆယ်ရက်15ရက်ထားတဲ့မသားကြီးပုတ်ပွားနေတဲ့မသားကြီးအဲ့ဒီမသားကြီးရှင်တွဲလို့နေနိုင်ပါဦးမလားအဲဒါကြောင့်မလို့ရှင်တွဲလို့မနေနိုင်လို့ရုပ်ပြည့်ကြီးကိုအတုပသဘောတရားကဏပညာကဏပြည့်ကြီးကိုမြင်လို့ရုပ်ပြည့်ကြီးကိုမြင်လို့ကာမကိလေသာခေါင်းပါတယ်ဆိုတာအဲ့ဒါဗျာခေါင်းပါသွားပြီတက္ကမလည်းဒီမှာကြည့်ရင်လည်းစိတ်မရှိတော့ဘူးပညာတော့သင်သေးသလားတဲ့မသင်သေးဘူးအဲကဏပြည့်ကြီးကဏပြည့်ကြီးမြင်နေလို့အဆိုင်အဲရှိသေးကဏပြည့်ကြီးအဲ့ဒီကဏပြည့်ကြီးမြင်နေတော့ကာမကိလေသာခေါင်းပါသွားတလောကလုံးကြည့်လိုက်တဲ့ကဏပြည့်ဆိုတော့တန်ထာနာကတော့လွတ်သွားပြီကဏပြည့်ကြီးမြင်တော့အဲ့ဒီမျက်စိနာနှာခေါင်းစကား၆ပေါက်အာရုံ၆ပါးတလောကလုံးကဝေဒနာတွေကြီးဖြစ်ကုန်ဘုနာတော်ကဟောလိုက်တာကသောတာပန်ကကာယသတိပဋ္ဌာန်ကာယ ानु ပါဒနာတရာကောင်ငါပါလေတလောကလုံးရုပ်ပြည့်ကြီးမြင်နေတော့မျက်စိတကားမျက်စိပေါက်ကလည်းဝေဒနာဖြစ်ကုန်ပြီနာအသံပေါ်လည်းဝေဒနာအနာပေါ်လည်းဝေဒနာယတာဤရုပ်ပေါ်လည်းဝေဒနာအတွေ့ရုပ်ပေါ်မှာလည်းဝေဒနာဓမ္မရုပ်ပေါ်လည်းဝေဒနာတလောကလုံးဝေဒနာတွေဖြစ်ကုန်ပြီအဲ့ဒီလိုဝေဒနာတွေဖြစ်ကုန်တော့တလောကလုံးတကား၆ပေါက်ကအာယုံ၆ပါးမျက်စိပေါက်ကလည်းဝေဒနာသတိပဋ္ဌာန်ဝေဒနာနုပါဒနာဖယားထားပေးခဲ့တယ်သတိပဋ္ဌာန်တရား၄ပါးဖရာကအလကားထားတကယ်တော့မဟုတ်ဘူးကာယသတိပဋ္ဌာန်ကာယ ानु ပါဒနာဝေရဏသတိပဋ္ဌာန်ဝေရဏ ानु ပါဒနာစိတ်တာသတိပဋ္ဌာန်စိတ်တာ ानु ပါဒနာဓမ္မသတိပဋ္ဌာန်ဓမ္မ ानु ပါဒနာအဲ့တော့သရာကများဟာဝေရဏသတိပဋ္ဌာန်ဝေရဏ ानु ပါဒနာဖြစ်ဘာကြောင့်မက်ကဘယ်လိုသတ်လဲတဲ့သရာကများမက်သတ်ဖို့ဘယ်လိုသတ်လဲတဲ့မြင်လိုက်တဲ့အချိန်ကဝေရဏဖြစ်သွားတယ်ဝေရဏမခံစားကျင်ဝေရဏချောက်သွားအဲ့ဒါပါလေတဲ့ thoughtသရဂာမိမက်ကနေပြီးတော့ဝေဒနာနဲ့ကြည်သဖြစ်တယ်အတ္တမောလည်းဝေဒနာနဲ့သဖြစ်တယ်ဝေဒနာမခံစားခြင်းတော့ဝေဒနာချုပ်သွားမခံစားဘူးအဲ့တော့သရဂာမိမက်ကသတ်ဖို့အဲမိနေတာမဟုတ်ဘူးယုတ်အဲ့တော့သရဂာမိမက်ကဘယ်လိုသတ်လဲတကား၆ပေါက်ကအာယု၆ပေါက်ဝေဒနာသတိပဋ္ဌာန်ဝေဒနာနုပါဒနာဖြစ်တဲ့ရုပ်ပြည့်ကြီးမြင်လို့ခဏပြည့်ကြီးမြင်လို့ဒါကြောင့်မလို့အသင်ပေါ်မှာလည်းဝေဒနာဖြစ်တော့ဝေဒနာမခံစားခြင်းတော့ဝေဒနာချုပ်သွားပြီသတ်လိုက်ပြီအတန်တခုပေါ်လာပြန်တော့ဝေဒနာဖြစ်တယ်ဝေဒနာမခံစားကျင်တော့ဝေဒနာချုပ်သွားပြီးဝေဒနာနဲ့တတ်လိုက်ပြီးအတန်ကိုလည်းမခံစားကျင်တော့ဘူးဝေဒနာမခံစားကျင်တော့ဝေဒနာချုပ်သွားပြီးအဲ့ဒါသရဂါမိမက်ကတတ်ပြည့်တယ်အနတ်ပေါ်မှာလည်းဝေဒနာဖြစ်တယ်ဝေဒနာမခံစားကျင်မှုအနတ်ကိုလည်းဝေဒနာဖြစ်လို့ဝေဒနာမခံစားကျင်တော့ဘူးဝေဒနာချုပ်သွားပြီးသရဂါမိမက်ကတတ်တာအနတ်ပေါ်လည်းဒီလိုဝေဒနာသတိပ္ပံဝေဒနာနုပါဒနာကိုတကား၆ပေါက်ကအာယုံ၆ပါမြတ်စီကလည်းဝေရဏသတိပဋ္ဌာန်ဝေရဏနုပါဒနာချုပ်ချုပ်သွားအတံပေါ်မှာလည်းတကား၆ပေါက်ကအာယုံ၆ပါးမြတ်စီတကားရဲ့နာတကားရဲ့နှာခေါင်းတကားရဲ့ပါးစပ်တကားရဲ့ကိုယ်တကားရဲ့မနှောတကားရဲ့တကား၆ပေါက်ကအာယုံ၆ပါးသရဂါမိမက်ကဝေရဏနဲ့သတ်ပြတဲ့ဝေရဏသတိပဋ္ဌာန်ဝေရဏနုပါဒနာဝေဒနာချုပ်ကုန်အဲ့ဒါသရဂါမိမက်ကသတ်ပုံလေအကျွဲ့မဲ့သတ်လိုက်ပြီဝေရဏကြီးတလောကလုံးဖြစ်တာအဲ့ဒါသရဂါမိမက်သရဂါမိဝေဒနာချုပ်သွားတယ်လက်ဥတော့ဝေဒနာဒုက္ခဝေဒနာခံစားရရရုပ်ပြက်ပေါ်မှာဒုက္ခကိုဒုက္ခဖြစ်တယ်ဒုက္ခဝေဒနာမခံစားနိုင်တော့ဘူးဒုက္ခဝေဒနာကြည့်ရခန္ဓာပြက်ကြည့်မြင်လို့ရုပ်ပြက်ကြည့်မြင်လို့အဲ့လိုမြင်တော့ဝေဒနာဖြစ်နေဝေဒနာဖြစ်တော့ဝေဒနာမခံစားခြင်းဝေဒနာချုပ်သွားတယ်အဲ့ဒါပါလေတဲ့သရာဂာမိမက်ကမက်ကဝေဒနာခံစားကြဝေဒနာပယ်သလိုက်တယ်ဝေဒနာချုပ်သွားအဲ့ဒါပါလေတဲ့သရာဂာမိမက်ကပါလေတဲ့ဝေဒနာကြီးနဲ့ဝေဒနာနဲ့ကြီးသဖြစ်တယ်ဝေဒနာသတ်ပြီးတော့မခံစားခြင်းနဲ့စိတ်ဖြစ်နေတော့ဒေါသကြံကာမကိလေသာတော့ခေါင်းပါသွားတယ်ဒေါသစိတ်ဖြစ်တယ်ဒီဟာကြီးကိုကြည့်ကျင်တဲ့စိတ်ကိုမရှိတော့မရှိကျင်တော့ဒေါသစိတ်ဖြစ်ရုပ်ပေါ်မှာဒုက္ခဝေဒနာဖြစ်နေတာကိုဒုက္ခဝေဒနာကနေပြီးဒုက္ခဝေဒနာရုပ်ပြက်ပေါ်မှာဒုက္ခဝေဒနာဖြစ်ဒုက္ခဝေဒနာဖြစ်တော့မခံစားခြင်းနဲ့စိတ်ဒေါသစိတ်ဖြစ်ຢာကစိတ်တော့ခေါင်းပါသွားတယ်ကာမကိလေသာပယ်သေးတော့မပယ်သေးပါဘူးပြင်းပြမစင်သေးဘူးအဲ့တော့ဒေါသစိတ်ကြမ်းဒေါသစိတ်ကြမ်းနေတော့
ဘာကြောင့်ဒေါသစိတ်ကြမ်းနေလဲတဲ့ဝေဒနာမခံစားခြင်းနဲ့ဒေါသဖြစ်ဝေဒနာကိုမခံစားခြင်းနဲ့စိတ်ဖြစ်ရုပ်ပြည့်ကြီးကိုမခံစားခြင်းမခံစားခြင်းနဲ့စိတ်ဖြစ်အဲ့တော့မခံစားခြင်းနဲ့ဝေဒနာဖြစ်နေတော့တလောကလုံးဟာဖြစ်ဝေဒနာဝေဒနာဝေဒနာကြီးဖြစ်နေတော့အဲ့တော့မှဒီဝေဒနာဘာကြောင့်ဖြစ်နေရဒုံအကြောင်းပြန်ရှာတွေ့ရပြီဓာတ်ကြီးလေးပါပေါ်ကနေပြီးတော့ခန္ဓာ၅ပါးမြင်လားခန္ဓာ၅ပါးဆင်ញင်လိုက်ဩခုနတုန်းကမဟာဗုဒ္ဓကြီးလေးပါပေါ်ကခန္ဓာ၅ပါးယုံနာနှစ်ပါးအကြောင်းတရားအကျိုးတရားမြင်တယ်အခုရုပ်ပြက်ပေါ်ကဓာတ်ကြီးလေးပါခန္ဓာ၅ပါးကိုဆင်ញင်များပြီဘယ်လိုဆင်ញင်လိုက်တဲ့ဩဝေဒနာဖြစ်နေတော့ဝေဒနာဒုက္ခဒုက္ခဝေဒနာကဒုက္ခဝေဒနာဖြစ်နေတော့ခန္ဓာ၅ပါးပြန်ဆင်ញင်လိုက်ဘယ်လိုဆင်းရလဲ။ဩငါအခုမြင်နေတာရုပ်ခန္ဓာဆင်းရမြမိဘုရားကဟောထားတယ်ခန္ဓာ၅ပါးယုံနာတရားဖြစ်ပြီးပြည့်တဲ့သဘောတရားငါအခုမြင်နေတာကငါမြင်နေတာကရုပ်ခန္ဓာကြီးပါလားရုပ်ခန္ဓာယုံတရားကြီးကိုသွားပြီးသိပြီးခံစားနေတာကဝေဒနာခံစားနေတာဝေဒနာခန္ဓာပင်ညာခန္ဓာကနေပြီးတင်ညာပေးနေပါလားပုတ်တယ်လို့တင်ညာပေးနေပါလားပုတ်တယ်လို့တင်ညာပေးလို့ပုတ်တယ်လို့အယူမှားပြီးတော့ပုတ်တာကြီးဥပါဒံခန္ဓာဖြစ်နေပါလားအယူရဲ့လို့တင်ညာပေးလို့အယူဥပါဒံခန္ဓာကြီးအယူခန္ဓာကြီးဥပါဒံခန္ဓာကြီးဖြစ်နေပါလားသိပြီဒီမှာခန္ဓာ၅ပါးတွေ့ကြတယ်အဲဓာတ်ကြီးလေးပါလည်းမြင်သွားပြီခန္ဓာ၅ပါးဒီမှာသင်ညာပြန်ပြီရုပ်ပြက်ပေါ်ပါဩတင်ညာခန္ဓာကတင်ညာပေးလို့ရေမြုံရေဆိုင်ခဲကြီးလို့သူ့ပွက်နေတယ်လို့တင်ညာပေးနေလို့ရေမြုံရေဆိုင်ခဲကြီးလို့သူ့ပွက်နေတဲ့ဥပါဒံခန္ဓာဖြစ်နေပြန်ပြီခန္ဓာ၅ပါးဖြစ်နေပြန်ပြီ၁၀ရက်၅ရက်ထားတဲ့အမသာကြီးလို့တင်ညာပေးနေလို့၁၀ရက်၅ရက်ထားတဲ့အမသာကြီးဥပါဒံခန္ဓာကြီးဖြစ်နေပြန်ပါလားဩမိဒီလောင်ကျွားနေတယ်လို့တင်ညာပေးလို့မိဒီလောင်ကျွားနေပါလားပိုးလောက်တီတပွားပွားစားနေတယ်လို့သင်ညာပေးနေလို့ပိုးလောက်တီတပွားပွားစားနေလို့ဥပါဒခန္ဓာကြီးဖြစ်နေပါလား။ဩမြင်တာကတော့ယူပဲခန္ဓာ။နံသွားပြီးတော့ယုံတရားကြီးကိုသိပြီးခံစားနေတာကဝေဒနာခန္ဓာ။ပုတ်တယ်ပွားတဲ့အယိုးရဲ့လောက်တပွားပွားကြတဲ့မိဒီလောင်နေလို့သင်ညာပေးနေတာသင်ညက်ခန္ဓာ။သင်ညက်ခန္ဓာကနေပြီးသင်ညက်ခန္ဓာကသင်ညာပေးလို့ပုတ်တာကြီးကိုမခံစားခြင်းနဲ့ငါဒေါသစိတ်ကြီးဖြစ်နေပါလားလို့ဆိုဒေါသစိတ်ပြီးပြန်သင်္ခါရခန္ဓာဖြစ်တယ်ဆိုသင်္ခါရခန္ဓာမြင်များဝိညာဏံကလေးကတော့တည်ပြီးပြက်ပါလားအော်ခန္ဓာ၅ပါးသူသဘောသူဆောင်နေပါလားခန္ဓာ၅ပါးဖြစ်တဲ့ခန္ဓာ၅ပါးသာဖြစ်တဲ့အကြောင်းသိညာကလည်းလို့ယာကစိတ်ဒေါသစိတ်ကြီးဖြစ်ပြီးတော့ငါဒီအပေါ်မှာဒေါသခန္ဓာတွေငါဖြစ်နေရပါလားလို့ဒီမှာသင်္ခါရခန္ဓာမြင်များပြီအကြောင်းစင်ညာလိမ်မဒီမှာသမုဒိယတွေ့ပြန်ပြီဒီအကြောင်းစင်ညာလိမ်ရင်ကြောင့်အကျိုးတရားမခံစားခြင်းနဲ့ဒေါသစိတ်တွေငါဖြစ်နေပါလားဆိုတော့ဒီမှာဒေါသစိတ်တွေ့ပြန်ပြီသင်္ခါရခန္ဓာဒေါသစိတ်အဲရုပ်ပေါ်မှာအယူမအမှတ်မှလည်းလွတ်ပြန်တော့ဒေါသစိတ်လည်းချုပ်တော့မယ်အဲဒီတော့မြင်တာကတော့ယူပဲခန္ဓာယူပဲခန္ဓာယုတ်တရားကြီးကိုနံသွားပြီးသိလိုက်တဲ့ယုတ်ယုတ်ချင်းတိုက်ခိုက်ပြီးမှယူပဲခန္ဓာယုတ်တရားကြီးနံသွားသိလိုက်တာကခံစားရတာဝေဒနာခန္ဓာပုတ်တယ်ပွားတယ်မိလောင်တယ်လို့သိညာပေးနာသိချက်ခန္ဓာယာကစိတ်ဒေါသစိတ်တွေဖြစ်နေတာကသင်္ခါရခန္ဓာဝိညာဏံကလေးကတော့သိပြီပြည့်တယ်အော်ခန္ဓာ၅ပါးကလည်းအကြောင်းအကျိုးပဲအကြောင်းအကျိုးဖြစ်နေတဲ့ယုံနာပဲဘယ်အကြောင်းပဲကျွဲယူပဲခန္ဓာယုတ်ကအကြောင်းနာငါအကျုံနာငါအကြောင်းယုတ်ကအကျုံဟောဒါသိပြန်အကြောင်းအကျိုးဒီပေါ်မြင်တယ်ဘယ်လိုမြင်လဲဩငါမျက်စိနဲ့မြင်တာကတော့ယုတ်ပဲ့ခန္ဓာသွားပြီးသိလိုက်တာကဝေရณะခံစားလိုက်တာဝေရณะခန္ဓာပုတ်တယ်လို့အကြောင်းသိညာကပေးလိုက်တော့သိညာခန္ဓာကသိညာပေးလိုက်တော့နာငါအကြောင်းသိညာပေးလိုက်တဲ့နာငါအကြောင်းတရားပုတ်တာကြီးကအကျိုးတရားပုတ်တယ်ယုတ်ပုတ်တယ်အကျိုးတရားကြီးကအကြောင်းပြလိုက်တော့ပုတ်တာကြီးမခံစားခြင်းနဲ့ဒေါသဖြစ်နေတာကနာငါယုတ်အကြောင်းခံပြီးနာငါအကျိုးသူခံစားနေပါလားနာငါအကြောင်းယုတ်ကအကျိုးယုတ်ကအကြောင်းနာငါအကျိုးအကြောင်းအကျိုးဒီမှာမြင်များပြီကာလ၃ပါးကိုမြင်များပြီဗျကဲသရဂံဆိုတာကာမကိလေသာခေါင်းပါကာမကိလေသာခေါင်းပါတော့ဒီအပေါ်မှာခန္ဓာ၅ပါးကိုလည်းတခါတည်းမြင်များပြီအကြောင်းစင်ညာလိမ်မှလည်းသိများပြီ
အကြောင်းအကျိုးနာအကြောင်းယုတ်အကျိုးယုတ်အကြောင်းနာအကျိုးယုတ်ကအကြောင်းဖြစ်ပြီးနာကအကျိုးတို့ခံစားနေတယ်လို့ပြပြပြီးဥပါဒံတရားတွေလွတ်ပြန်တော့အဲ့ဒီတော့သရာကံကနေပြီးတော့ဒကာဒကမပြားဟိုဘက်ကန်းကူးအောင်မယ်သိဖြောက်အောင်မယ်ဒီယုတ်ပြက်ပေါ်ကနေပြီးတော့ကနပြက်ပေါ်ကနေပြီးတော့ဒကာကူးအောင်မယ်စိတ်ကလေးတွေစိတ်ကလေးတွေသေသေးချာချာသဘောပေါက်အောင်နာကြဝိပဿနာကျင့်တဲ့ပုံကိုယ်တွေဒီထဲမှာအများကြီးပါတယ်အဲ့တော့အခုဟာဖြင့်နာအကြောင်းယုတ်အကျိုးယုတ်အကြောင်းနာအကျိုးအကြောင်းသမှုတရားအကျိုးယုတ်ဒုက္ခသစ္စာကြီးဖြစ်နေပါလားအကြောင်းတင်ညာကလိန်ရင်းကြောင့်အကျိုးတရားတွေဖြစ်နေပါလားပုတ်လိုက်ပွားလိုက်ရေမြုပ်ရေဆိုင်ခဲကြီးစူပွားလိုက်အကျိုးတရားတွေဖြစ်ဒီအကျိုးတရားတွေဖြစ်နေတာဘာကြောင့်ဖြစ်လဲအကြောင်းတင်ညာလိန်လို့အကျိုးတရားတွေပုတ်တယ်ပွားတယ်ဒီဓာကြီးဖြစ်နေတာဒေါသစိတ်တွေဖြစ်နေရပါလားလို့ဆိုတော့အကြောင်းရောက်အကျိုးဖြစ်တယ်လို့ဒီဘဟောလွတ်သွားပြန်ပြီခန္ဓာ၅ပါးယုံနာတရားနာအကြောင်းယုံအကျိုးယုံအကြောင်းနာအကျိုးအကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်လို့ဒီလိုသိရဲ့အကြောင်းအကျိုးဖြစ်တယ်အကြောင်းအကျိုးချုပ်တယ်လို့ဒီလိုသိပြီးရုပ်ပြက်ပေါ်မှာကဏ္ဍပြက်ပေါ်မှာတခါလွတ်ထွက်သွားပြန်သင်ညာအလိမ်မခံတော့ဘူးဘယ်လိုအသင်ညာအလိမ်မခံလဲတဲ့ဒီပေါ်မှာကဏ္ဍပြက်ပေါ်ကနေပြီးသင်ညာလွတ်သွားတယ်ဘယ်လိုလွတ်သွားလဲတဲ့စိတ်ဓာတ်သင်္ခါရမရှိတော့ဘူးပုတ်တယ်လို့မရှိတော့ဘူးပုတ်တယ်လို့စိတ်မရှိတော့ဘူးပွားတယ်လို့သင်ညာစိတ်သိမရှိတော့ဘူးအယိုးရယ်လို့သိတဲ့စိတ်မရှိတော့ဘူးအဲသွေးပုတ်ပြီပုတ်တယ်ယိုကြနေတယ်လို့စိတ်မရှိတော့ဘူးလောက်တပွားပွားကြနေတယ်လို့ဒီစိတ်တွေမဖြစ်တော့ဘူးမိတွေလောင်ကျွမ်းနေတယ်လို့ဒီစိတ်တွေမဖြစ်တော့ဘူးဘာကြောင့်မဖြစ်တယ်လဲခန္ဓာ၅ပါယုံနံတရားဖြစ်ပြီးပြည့်တဲ့သဘောတရားအကြောင်းကြောင့်အကျိုးဖြစ်တဲ့အကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်လို့ရုပ်ပြပေါ်မှာအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်လို့ဒီလိုသိလိုက်ကြတယ်သိလိုက်တော့ဘာဖြစ်လဲတဲ့ပုတ်တယ်လို့သင်ညာမပေးတော့ဘူးသူ့ကိုပွားတယ်လို့သင်ညာမပေးတော့ဘယ်လိုဖြစ်သွားလဲတဲ့ယုတ်ကနာကြေးသွားဘာဒီမြင်လဲတဲ့မျက်စိတမိတ်စရက်တပြက်လက်တတွက်ယုတ်ရင်ငါတော့နာဂရီသသိချုပ်ပြောက်ဖြစ်ပြနေတော့တဖွားဝပြိုပြက်နေတဲ့သဘောလေးတွေပြမြင်နေတော့ကဏပညာကြီးလွတ်သွားပြန်ပြီအဲ့တော့ကဏပညာလွတ်သွားပြီဘာကြောင့်လဲယုတ်ပြက်ပေါ်မှာအကြောင်းစင်ညာသမှုတရားကိုပယ်လိုက်ပြန်ပြီအကျိုးတရားဖြစ်နေတဲ့ဥပါဒံခန္ဓာတွေပုတ်တယ်လို့ခန္ဓာတွေပွားတယ်လို့ခန္ဓာတွေလွတ်ထုတ်လွတ်ဆော့သွားပြန်ပြီအကြောင်းစင်ညာပယ်လိုက်ပြီသမှုတရားပယ်လိုက်ပြန်ပြီသမုဒိယပယ်လိုက်တော့အကျိုးတရားတွေပုတ်တယ်ပွားတယ်ဆိုတဲ့အကျိုးတရားတွေဖြစ်နေတဲ့ခန္ဓာတွေလွတ်သွားပြန်အကြောင်းအကျိုးချုပ်သွားပြန်ပြီရုပ်ပြက်ပေါ်ကအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်သွားပြန်ပြီအကြောင်းသတ်လိုက်ပြီအကျိုးတွေရပ်ကုန်ပြန်ပြီအဲနာအကြောင်းသတ်လိုက်ပြန်ပြီရုပ်အကျိုးတွေရပ်ကုန်ပြီမဖြစ်တော့ဘူးဥပါဒခန္ဓာတွေမဖြစ်တော့ဘူးမဖြစ်တော့ရုပ်ပြက်ကြီးပေါ်ကနေပြီအကြောင်းအကျိုးဖြစ်တဲ့အကြောင်းအကျိုးချုပ်တယ်ဆိုတော့ပုတ်တာကြီးမမြင်တော့ဘူးပွားတာကြီးမမြင်တော့ဘူးအယိုးရဲလို့မမြင်တော့ဘူးအဲရည်မြုပ်ရည်ဆိုင်ခဲကြီးတဲ့စူပွက်နေတယ်လို့မမြင်တော့ဘူးမိရီလောင်ကျွမ်းနေတယ်လို့မမြင်တော့ဘူးဘာမြင်တော့လဲတဲ့မျက်စိတမိတ်လျှာတပြက်လက်တွဲယုတ်ကလေးငါတော့နံလေးသသိန်းချုပ်ပြောင်ဖြစ်ပြနေတဲ့ယုတ်တရားတွေတလောကလုံးမမြင်တော့ဘူးတဖွာဖွာပြုတ်ပြက်နေယုတ်ယုတ်ချင်းထိကြိုက်ပြီးတော့ဖြင်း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 နဲ့ယုတ်ယုတ်ချင်းထိကြိုက်ပြီးတော့ပြက်တဲ့သဘောတရားလေးဒါမြင်တော့တယ်အဲဘာမြင်လဲတဲ့သဘာဝပညာသဘာဝပြက်သောတာပန်ကနာမပညာကိုခေါ်တော်သမုတ်ထားတဲ့နာမပညာကိုပယ်လိုက်တယ်သရဂံကသံဌာနာပညာကိုပယ်လိုက်တယ်အနာဂံကြီးကခန္ဓာပညာကိုပယ်လိုက်တယ်ခန္ဓာပညာပယ်လိုက်တော့ဘာပညာကြံနေလဲသဘာဝပညာကြံနေပြန်ပြီသဘာဝယုတ်တရားလေးညင်းနေပြန်ပြီသဘာဝယုတ်တရားလေးတပုံးပုံးမျက်စိတမိတ်လျှက်တဲ့လက်တွေယုတ်ကလေးငါတော်နံကလေးသသိမ့်နဲ့ဘုရားကဟောတာအဲ့တော့ဒီခန္ဓာတွေဒီယုတ်တရားတွေဒီဖောပြုတ်ပြက်နေတယ်အဲ့ကြတော့ဘယ်လိုဖြစ်သွားလဲတလောကလုံးရှားကြည့်လိုက်မိမလည်းမမြင်တော့ဘူးယောက်ျားလည်းမမြင်ဘူးအဆိုင်အခဲတွေလည်းမတွေ့တော့ဘူးရေမြေတောတောင်သမုတ်တရားကြောက်ဆင်းမှုဘုရားကြီးရွှေတကုံဘုရားကြီးရွှေတကုံဘုရားကြီးလည်းဖောအမှုတ်ပဲပညာအယုံပြုတ်လိုက်ရင်တော့အဲမြင်ရတာပေါ့လေအဲသဘောကိုကြည့်နေပြီဆိုရင်ရွှေလုံးဖျားကြီးလည်းတခါတည်းရွှေတွေကအမှုန့်နေဖြစ်တယ်။အုတ်ခဲကြီးတွေလည်းအမှုန့်တယ်။ဘွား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 ပြုတ်ပြက်တယ်။ကြောက်စင်းလူကြီးလည်းအမှုန့်တယ်။အဲဓမ္မရီကြီးလည်းအမှုန့်တယ်။မြေကြီးတွေကြီးလည်းအမှုန့်တယ်။သစ်ပင်တွေကြီးလည်းအမှုန့်တယ်။အကုန်လုံးတစ်လောကလုံးဘာမှမမြင်တော့ဘူး
အဲ့ဒီတော့မှပညာစင်သွားဟောလက်ပင်မဲ့ဆိုတာလည်းမရှိပညာကျောင်းစင်ဦးဖရာကြီးဆိုတာလည်းမရှိပညာရွှေကုံဖရာကြီးဆိုတာလည်းမရှိပညာမြေကြီးဆိုတာလည်းမရှိပညာရေဆိုတာလည်းမရှိပညာတောဆိုတာလည်းမရှိပညာတောင်ဆိုတာလည်းမရှိပညာခွေးဆိုတာလည်းမရှိပညာနွားရယ်ဆိုတာလည်းမရှိပညာကြက်ဆိုတာလည်းမရှိပညာတလောကလုံးဟာပညာစင်သွားတယ်သဘာဝပဲရှိပညာတွေလော့သွားပြင်းငင်းတွေဖြစ်သွားတယ်အဲဒေါသလည်းမရှိတော့ဘူးခုနကတော့ဒေါသစိတ်တွေဖြစ်နေအခုဒေါသချက်ဒေါသစိတ်ချက်ဘာကြားနေလဲတဲ့အသိလေးပေါ်တွဲနေတဲ့စိတ်ရှိဘယ်စိတ်ဖြစ်နေမျက်စိတမိတ်ဆရာတပြက်လက်တွေ့ရုပ်ကလေးငါတော့နာကလေးသသိမ့်နဲ့ချုပ်ပြောက်ဖြစ်ပြက်နေတဲ့ရုပ်တရားလေးတွေတပွားပွားပြိုပြက်နေတာအဲ့ဒါမြင်တော့သတ်သတ်လိုက်ပြီးခုနကကဏပညာကဏပြက်ကိုပယ်လိုက်ပြီသဘာဝပြက်ကြားနေသဘာဝပြက်ကြားနေတော့အဲ့ဒီကြားတော့မှစဉ်းရင်ကြည့်လိုက်ဟိုငါဒီတလောကလုံးကဘယ်မှာတော့မအေးလည်းမရှိဖအေးလည်းမရှိသမီးလည်းမရှိသားလည်းမရှိခင်မွန်းလည်းလည်းမရှိခေါ်သမုတ်ထားတဲ့ပညာတွေပါလားမရှိတရားတွေပါလားရှိတဲ့တရားကသဘာဝသိပြီပြင်းပြင်းထန်ထန်ဖြစ်သွားတယ်ပညာစင်သွားတယ်တလောကလုံးကဘာမှမရှိတော့ဘာရှိလဲဘာမြင်နေလဲတဲ့သဘာဝသဘောတရားသာမြင်ညလက္ခဏာဒါပဲရှိတော့တပွားပွားပြိုပြက်နေတဲ့ယုတ်တရားတွေယုတ်ယုတ်ချင်းဖိကိုက်ပြီးတော့ဘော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 ပြိုပြက်နေတဲ့ဒါပဲမြင်တော့အဲ့ဒီကြတော့မှပြင်းပြင်းထန်ထန်ဖြစ်သွားတယ်ဒေါသလည်းမရှိတော့ဘူးဒေါသချုပ်ချမ်းသာသွားတယ်အဲ့ဒီလိုချမ်းသာဆိုတာအပြင်အာရဏမိမာလည်းမမြင်ယောက်ျားလည်းမမြင်တော်လည်းမမြင်တောင်းလည်းမမြင်ရေလည်းမမြင်ကြောက်ရှင်းသူဖရာကြီးလည်းမမြင်ကျွေတုံဖရာကြီးလည်းမမြင်မြေကြီးကိုလည်းမမြင်တောမမြင်တောင်းမမြင်တိုက်ကြီးကိုလည်းမမြင်ကားလည်းမမြင်ကြက်လည်းမမြင်ဘဲလည်းမမြင်နွားလည်းမမြင်သဘာဝသဘာဝပညာသဘောတရားသဘာဝလက္ခဏာပဲရှိတော်တယ်သဘာဝပြက်တာရှိတော်တယ်ဒီလောကလုံးလန္ဌာနာပညာလည်းမမြင်တော့ဘူးကဏပညာလည်းမမြင်တော့ဘူးသဘာဝအပညာပဲရှိတော်တဲ့တလောကလုံးပညာစင်သွားပြီမြင်တော့အဲ့ကြတော့မှဆင်ញင်ကြည့်လိုက်တယ်ဩဘယ်လိုဆင်ញင်ကြည့်လိုက်တယ်ဩငါဒီတလောကလုံးကဘာမှမရှိတော့ဘူးသဘာဝသာရှိပါတော့လားရုပ်ကလေးတွေတပွားပွားပြုတ်ပြက်နေတဲ့သဘောတရားသာရှိတယ်အာသဘောတရားသာရှိတော့အဲ့တော့မှအတိတ်အနာကပြစ္ဆုတ်ပံကာလသုံးပါးဆင်းကြည့်တယ်အဲ့ကြတော့မှပြင်းငင်းကလေးဖြစ်သွားပြင်းငင်းကလေးဖြစ်သွားတော့ဘာဆင်းရင်းနေလဲယုတ်တရားလေးတွေပေါ်မှာဘယ်လိုဆင်းရင်းလဲဩဖယားဟောထားပါလားမျက်စိတမိတ်လျှက်တပြက်လက်တတွက်ယုတ်ကလေးငါတော့နံကလေးသသိချုပ်ပြောက်ဖြစ်ဖြစ်တယ်လို့ဖះဟောထားတယ်။ငါမြင်တာကတော့များတာပဲမြင်ပါလား။ဖះလို့ငါမကြည့်နိုင်ဘူး။ရုပ်ဝရီငါတော့တော့ဟုတ်ပြီ။ငါမြင်တာကတော့အများကြီးဘွာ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 းမြင်ပြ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 နဲ့စိတ်တခဏလေးမျက်စိတမိတ်လျှက်တဲ့ပြက်ကလေးမြင်လိုက်တဲ့အချိန်ကရုပ်ဝရီငါတော့လို့ဖះကဟောတယ်။ငါမြင်တာကတော့များတာပဲသိတယ်။ရုပ်ဝရီငါတော့တော့ဖះဟောထားတော့ငါသိပြီ။ဉာဏ်ကလေးသိငါဘယ်လိုများချုပ်ပြောက်ဖြစ်ပြပါလိမ့်မလဲလို့အဲ့ဒီယုတ်ကလာပအမုံလေးပေါ်တပွားပွားပြုတ်ပြက်နေတဲ့ယုတ်တရားလေးပေါ်မှာနံကလေးသသိန်းကိုဆင်ញင်လိုက်တဲ့အကြောင်းကိုရှာလိုက်တယ်ရှာလိုက်တဲ့အချိန်ကအော်ယုတ်ကလာပတမုံအပြည့်ဆင်ញင်လိုက်တဲ့အချိန်ကအော်ယုတ်ပဲခန္ဓာယံဝရณะခန္ဓာယံသင်ညက်ခန္ဓာယံသင်္ခါရခန္ဓာယံဝိညာဉ်ရဲ့ခန္ဓာယံနံခန္ဓာလေးပါယုတ်တရားခန္ဓာ၅ပါးယုတ်နာနာပါဘုရားဟောမျက်စိတမိတ်လျှက်တပြက်လက်တွက်ကလေးနဲ့ယုတ်ကလာပါတမုံပေါ်မှာကိုပရမအနုမြုံပုံလောက်ရှိတဲ့ယုတ်တရားတမုံကလေးပေါ်မှာခန္ဓာ၅ပါးတထတိဖြစ်ပြီးတထတိချုပ်သွားပါလား။ဩယုတ်ကလေး၅တော့နံကလေးသသိန်း၅ပြက်ယုတ်ကလာပါတမုံပေါ်မှာခန္ဓာ၅ပါးတထတိဖြစ်တဲ့တထတိချုပ်တဲ့ဒါကြောင့်မလို့များစွာဖျားကိုတော်မြတ်ကြီးယုတ်ကလေးငါတော်နံကလေးသသိန်းဟောတာတာအမှန်မှန်ပါလားလို့အဲ့ဒီမှာဇာတိမြင်တာဇာတိတရားကြီးမြင်ဇာတိတရားကြီးမြင်တော့မှအဲ့ဒီပေါ်မှာယုတ်လို့နံလို့လေးပေါ်ကြောက်တော့တာမျိုးခုနတုန်းကယုတ်အဲယုတ်ပြက်ကြီးပေါ်မှာကြောက်တဲ့စိတ်အခုယုတ်ကလာပယုတ်လို့နံလို့လေးပေါ်မှာကြောက်ပြန်ပြီဇာတိတရားကြီးမြင်တော့ကြောက်ပြန်ပြီကြောက်တဲ့စိတ်တွေဖြစ်ပြန်ပြီဘာကြောင့်လဲတဲ့
မျက်စိတမိတ်လျှက်ရတဲ့ပြက်လက်တတွက်ကလေးနဲ့စိတ်တခဏလေးနဲ့ယာကဒေါသမောဟဒီစိတ်ကလေးနဲ့ချုပ်လိုက်ပြီးယုတ်ကလေးငါတော့နာငရေသိမ့်ငါခံရတော့မယ်ဆိုတော့ဇာတိတရားကြီးဝိဇ္ဇာပညာဖြစ်ပါကြီးကအဲ့ဒီမှာကြောက်ပြန်ပြီယုတ်လူနာနုလေးပေါ့အဲ့ဒီတော့မှဆင်ញံသုံးသပ်လိုက်ဇာတိတရားကြီးလည်းမြင်လဲမြင်တော့အတိတ်အနာကပြစ်ဆုံးပါကာလသုံးပါဆင်ញံလိုက်ဘယ်လိုဆင်ញံလိုက်လဲဩငါအခုဝိပဿနာဤထွတ်ထိပ်ငါရောက်နေပါလားဝိပဿနာဤထွတ်ထိပ်ကယုံလို့နာနုလေးမှာငါကျွတ်မှဆင်ញံသုံးသပ်နေရတဲ့စိတ်ကလေးဖြစ်နေပြီယုတ်ကနာနံကနာလည်းကျေသွားပြီယုံလို့နာနုလေးပေါ်မှာငါကျွတ်နေတာဝိပဿနာဤထွတ်ထိပ်ထွတ်ပြငါရောက်နေပါလားလို့ဘုံသုံးမှငါဖင်ထိုင်ပါလားလို့အဲ့ဒီမှာသိဝိပဿနာထွတ်ထိပ်ရောက်သွားတယ်ဝိပဿနာထွတ်ထိပ်ဆိုတာဘယ်ဟာလဲအနာဂါကြီးများဟာဘုံသုံးပါးကိုဖင်ထိုင်ထားပြီလွတ်သေးသလားမလွတ်သေးဘူးဘာကြမ်းနေလဲတဲ့ကိလေသာနှစ်ပါးကြမ်းနေယူပါကိလေသာအာယူပါကိလေသာကိလေသာနှစ်ပါးကြမ်းအနုသယကိလေသာကြမ်းအဲ့တော့ဒေါသတော့မရှိတော့ချုပ်ယူပါကိလေသာရဲ့အာယူပါကိလေသာရဲ့အနုသယကိလေသာကြမ်းနေပြန်ပြီကြမ်းနေတော့အဲ့ဒီတော့မှငါဝိပဿနာထွတ်ထိန်ငါလည်းရောက်ပြီအခုနေငါတည်ရင်ဘယ်များသွားမလဲလို့ပညာကိုအာယုံပြုတ်ပြီးကြည့်လိုက်တဲ့အချိန်ခါအတိတ်ကိုလည်းဆင်ញင်ကြည့်လိုက်တယ်ပြစ္ဆုတ်ပံကိုလည်းဆင်ញင်ကြည့်လိုက်တယ်အနာဂတ်ကိုလည်းဆင်ញင်ကြည့်တယ်ပရိစ္ဆာသမုပ္ပါဆင်ញင်လိုက်ပြီဘယ်လိုဆင်ញင်လိုက်အတိတ်ကိုလည်းပြန်ဆင်ញင်လိုက်ငါအတိတ်ကဘယ်ကလာတော့ငါတည်ခန္ဓာ၅ပါးယုံနာတရားပြတ်တော်မယ်ဆိုရင်ငါဘယ်ကိုသွားမတော့အတိတ်ကိုလည်းလာတယ်လမ်းကိုပြန်ကြည့်လိုက်တယ်အနာဂတ်ကိုသွားမယ်လားကိုလည်းပြန်ပြီးမျှော်ကြည့်လိုက်တယ်။လာလန်းသွားလန်းကြည့်လိုက်။ကြည့်လိုက်တဲ့အချိန်ကအတိတ်ကိုပြန်ပြီးလာတယ်လားကိုပြန်ကြည့်လိုက်တယ်။အော်ငါဒီတရားတော်များနဲ့တွေ့တာကဘာကြောင့်ငါဒီတရားတော်များနဲ့တွေ့တော့သင်ကြည့်လိုက်တယ်အတိတ်ကို။အော်ငါဒီဘရုံမုံတို့ရများစွာဖျက်လက်ထက်ကတော့ငါအိမ်ရှင်မင်းသားဖြစ်ခဲ့တဲ့တော့ငါဆူတောင်းကြအရပါလား။ငါသူတောင်းကြအရာနဲ့အခုများစွာဘုရားသာသနာတော်ကြီးမှီတဲ့အချိန်ကဒီတရားတော်များနဲ့ငါအတိတ်ကာလတော်မှာဘရုံမုတ်ထိုရာများစွာဘုရားလက်ထက်ကအိရှိမင်းအရာတို့ကငါသူတောင်းလာခဲ့တဲ့ဟာခဲ့ပါလားအဲ့ဒီမှာသိတာဘရုံမုတ်ထိုရာများစွာဘုရားလက်ထက်ကနေပြီးအိရှိမင်းဖြစ်အိရှိမင်းဖြစ်တဲ့သင်္ခါကြပြီးငါသူတောင်းကြအရာများစွာဘုရားနောက်ပိဆုံးသာသနာဂေါရမများစွာဘုရားသာသနာငါမှီတဲ့ဘယ်အတိတ်ကိုပြန်ဆင်ကြည့်ဆင်ញင်ကြည့်လိုက်တာဘယ်မင်းဘယ်ဖရာလက်တက်ကငါဘယ်မင်းဖြစ်ခဲ့တယ်ဘယ်ဖရာလက်တက်ကဘယ်ရှင်မင်းဖြစ်ခဲ့တယ်ဘယ်အမဖြစ်ခဲ့တယ်အတိတ်ပြန်ပြီးတော့တခါတဲ့ပရိစ္ဆာသမုပ္ပါဆင်ញင်ကြည့်တာတခါတဲ့အတိတ်တွေအကုန်ပြန်မြင်တော့တာဘာလဲတဲ့ဇာတိတရားကြီးကိုသိတော့ဇာတိတရားကြီးသိတော့မှအဲ့တော့အတိတ်ကိုပြန်ပြီးဆင်ញင်ကြည့်တာဘယ်ရှင်မင်းဖြစ်ခဲ့တယ်ဘယ်မင်းနဲ့ငါစစ်ထိုးခဲ့လို့ဘယ်မင်းကဘယ်မင်းကိုဘယ်မင်းကငါသတ်လိုက်တယ်ငါတရတယ်ဘယ်မင်းဘယ်မျိုးဘယ်ဒေသကိုဘယ်မျိုးကိုငါတိုက်လိုက်တဲ့ဥစ္စာဘယ်မျိုးကိုငါသတ်လိုက်တယ်ဘယ်ရှင်မင်းငါဖြစ်ခဲ့တယ်ဆိုတော့အဲ့ဒါအတိတ်ကိုဆင်ញင်အကုန်သိတော့တာအဲ့ဒါပါလေတဲ့အတိတ်ကိုပြန်မြင်အနာဂတ်ကိုတခါပြန်ဆင်ញင်အခုနေငါသိလို့ရှိရင်ဘယ်ကိုသွားမလဲပြန်ဆင်ញင်ကြည့်တယ်အနာဂတ်ကိုပြန်ပြီးတော့ဆင်ញင်ကြည့်တာသွားလန်းလာလန်းကိုဆင်ញင်ကြည့်သွားလန်းလာလန်းဆင်ကြိုက်တော့သွားပြီးမြင်တော့တာဇမာ20ကိုသုတ်တဝါသငါးဘုံပွားနေသုတ်တဝါသငါးဘုံအထက်ဆုံးကဘုံပွားနေ။ဩတပါဘုံပါလိမ့်မလဲ။စာကလည်းမတတ်တော့ဆင်ញင်ကြည့်ရတယ်။ဓဘာဘုံလဲစိတ်แท้ပဲလို့ဖြစ်လား။ဧကနိဋ္ဌဘုံပေါ်လို့စိတ်แท้ဖြစ်လား။ဩဒါဧကနိဋ္ဌဘုံဆိုဒါဘုံ။ဒီဘုံကြီးဟာဘာဇမာဘုံကြီးပဲ။ဆင်ញင်ကြည့်လိုက်တာဧကနိဋ္ဌဘုံလေ။ဩသုတ်တဝါသသုတ်တဝါသငါးဘုံဆိုတာဩဒါဘုံဇမာဇမာဒီစွစံနဲ့ဘုံကြီးပဲအဲ့လိုသိရအဲ့တော့ဒီအောက်ကနေပြီးဆင်ញင်ကြည့်လိုက်ဆင်ញင်ကြည့်လိုက်တဲ့အချိန်ခါမှာဇမာဘုံကြီးကတွေ့ဇမာဘုံကြီးတွေ့တော့စိတ်ကလေးဟိုပေါ်ရောက်သွားဇမာဘုံကြီးဟောရောက်ဇမာဘုံကြီးရောက်သွားတော့ကိုယ်ဘုံကြီးကိုတွေ့ရကိုယ်ဘုံကြီးကကိုယ်တွေ့ရတော့အမတန်ကျယ်ဝင်းတဲ့ဘုံကြီးကိုလည်းတွေ့ရကိုယ်ဤခန္ဓာကြီးကိုလည်းမြင်ရကိုယ်ဤခန္ဓာကြီးဇမာခန္ဓာကြီးဖြစ်နေတဲ့ဥစ္စာလည်းမကြည့်အမတန်ကြီးကျယ်တဲ့ခန္ဓာကြီးကိုမြင်ရ။ကိုယ်ခန္ဓာကြီးကိုအဲဒီအောက်ကနေပြီးအာယုံနဲ့ကိုယ်ခန္ဓာကိုယ်ကြီးကိုဗ
ဗမာပြင်ကြီးကိုလှမ်းပြီးကြည့်လိုက်တဲ့အချိန်ကသုဒ္ဓဝါသငါးပုံအထက်ပုံကအဂ္ဂနိဒဘုံကြီးကိုလှမ်းပြီးကြည့်လိုက်ကြည့်လိုက်တဲ့အချိန်ကဗမာအိတ်ခန္ဓာကြီးကဒီအောက်ကနေကြည့်တာတောင်းမှဘဝက်ကနေတဲ့ဗမာပြည့်ဗမာပြည့်ကြီးကိုဒီအောက်ကနေပြီးကြည့်လိုက်တဲ့ဓမြိုင်နဲ့တဲ့ဗမာခန္ဓာကြီးကမကြည့်ချင်တယ်ကြည့်ချင်ဒီအောက်ကနေကြည့်တာတောင်းထမင်းကြီးတော့ရှိတယ်အပေါ်မှာဆိုရင်ခန္ဓာကြီးကိုနည်းနည်းတော့ခန္ဓာကြီးမဟုတ်ဗမာခန္ဓာကြီးကဩငါသိလို့ရှိရဲ့ဗမာခန္ဓာကြီးဖြစ်တော်မှာပါလားဗမာကြီးဖြစ်တော်မယ်အဲ့ဒီဗမာကြီးဖြစ်နေတဲ့အသင်းဘုံကြီးကိုတာတွယ်နှစ်တယ်နေတာဥပဒေတာတွယ်နေတာဘယ်မှာတာတွယ်လို့လဲတဲ့သဘာဝပညာသဘာဝအမြင်သဘာဝပညာကလေးတွေကိုမြင်နေလို့အသင်းသဘာဝပညာကိုအသင်းတွေကိုတာတွယ်နေပြီစိတ်ကလေးစိတ်ကလေးအဲ့ဒီလိုတာတွယ်နေတော့ဗမာဘုံကြီးကို24နာရီရှိတဲ့အနေကစိတ်ကလေးကပဲရောက်24နာရီရှိတဲ့အနေက14နာရီလောက်ပါဖြင့်ဗမာဘုံကြီးပေါ်မှာစိတ်ကလေးရောက်နေပြီဒါကြောင့်မလို့အရိယာသူတော်ကောင်းများကမတိခင်တဲ့ကလာလန်းလဲတွေ့ရတယ်သွာလန်းလဲသိရတယ်လာလန်းသွာလန်းအဟုတ်ပြီလားအဲ့တော့သိနေတော့ပေါ့ကိုသွားရမယ်ဘုံဒါကြောင့်အရိယာသူတော်ကောင်းများဟာမတိခင်တဲ့ကနေပြီးတော့ဗမာသွားရမယ်ပုဂ္ဂိုလ်ကဗမာဘုံကိုမြင်ရပါလေနတ်ပြည်6ချက်တွားရမယ်ပုဂ္ဂိုလ်ကနတ်ပြည်6ချက်ကိုကိုစွတ်ဆန်ရမယ်ဘုံကိုကိုတွေ့ရပါတယ်လို့သိရပါတယ်လို့စိတ်ပြောတာအဲ့တော့ပွာလန်လာလန်နေအကုန်မြင်ရအဲ့တော့ပွာလန်လာလန်နေတော့ဗမာဘုံကြီးကိုဥပဒင်းအတိတ်ကတော့6လတော့ဗမာဘုံကြီးပေါ်မှာကပ်ညိနေတဲ့စိတ်ကလေးတနေ့လဲယုံနာရှုနေတာကသဘာဝယုတ်ကလေးပရမအနုညုံမောင်တော့ရှိတဲ့ယုံတရားလေးရှုမှဆင်းနေတဲ့စိတ်ကလေးကနေဤဗမာဘုံကြီးပေါ်ရောက်နေတဲ့6လလောက်ကဗမာဘုံကြီးပေါ်မှာစိတ်ကလေးရောက်နေတဲ့ဗမာပေါ်မှာဗမာခန္ဓာကြီးကိုတွဲနေအဲ့ဒါယူပကိလေသာယူပတဏအယူပကိလေသာအယူပတဏတဲ့သာတဲ့ကဒီလိုဆိုတယ်အဲကိုကဗာလေးတဲ့မျက်စိတမိတ်တရက်တပြက်လက်တွဲယုတ်ကလေးငါတော့နာရီသိမ့်အာယုံရောက်ပြက်တဲ့အသင်းရုပ်ကလေးတွေကိုတာတွယ်နေတဲ့ကန့်ညိနေတဲ့စိတ်ကလေးအဲ့ဒါယူပကိလေသာယူပတဏှာဖြစ်တယ်အာယုံရောက်ပြက်တဲ့သဘောတရားကိုလည်းမသိတော့အယူပကိလေသာအယူပတဏှာခေါ်တယ်အဲဘာကြောင့်လဲဒီမှာပညာဖြစ်အဲ့တော့အယူပကိလေသာအယူပတဏှာယူပကိလေသာယူပတဏှာဇမာယမင်းကြီးများဟာဇမာခန္ဓာတွေဟာဘာလဲတဲ့ဇမာများတွယ်နေတာယုပကိလေသာယုပတနာအသင်းတွေကိုတွားတွဲနေတာအသင်းဘုံကြီးအဲ့ဒီတွဲနေတော့ဆောက်လာလောက်ကြာတဲ့အချိန်ခါကျတော့ဩငါဒီဘုံကြီးနေရာပြန်တော့လဲဗမာကြီးဗမာခန္ဓာကြီးဖြစ်နေပြန်တော့အသေးကြီးကလည်းရှိပါလားအရင်မဒီရပွင့်လဲပဲငါနိဗ္ဗာန်မှာကိုနောက်ဖရာကြီးပွင့်လဲငါနိဗ္ဗာန်မှာကိုနောက်ဖရာကြီးပွင့်ပြန်လဲငါနိဗ္ဗာန်မှာကိုဘာကြောင့်လဲငါဒီအသင်းဘုံကြီးငါတာတွဲနေတဲ့လဲမြမာတိကြီးကလည်းရှိလာပါလားမြမာခန္ဓာကြီးနဲ့ငါအသင်းတွေကိုတာတွဲနှစ်သက်နေတဲ့အရာဝတ္ထုကြီးဖြစ်နေပြန်ပြီဖရာတွေပွင့်လိုက်လို့ဖရာပေါင်းတရားပွင့်တော့လဲငါနိဗ္ဗာန်မကူဖရာတွေကသာကူမယ်ငါကနိဗ္ဗာန်မရဘာကြောင့်လဲမြမာတိကြီးကရှိလာပါလားဆိုသိကြပြီဒီမှာမြမာတိကြီးရှိတဲ့မြမာခန္ဓာကြီးကိုအဲအသက်ကြီးရှိနေတာကြီးကိုတွေ့ပြန်ပြီကြောက်လာပြန်ပြီမြမာခန္ဓာမလို့ညံ့တော့အဲ့ဒီတော့မှဓမ္မအပြည့်ကြီးကို24နာရီရှိတဲ့နေ့က14နာရီလောက်ကဓမ္မအပြည့်ကြီးနန်းလေးကစိတ်ကလေးရောက်ရောက်နေတော့အဲ့ဒီလိုသိတော့ဩဖယားပေါင်းဘလောက်ပွင့်ပွင့်တကဘာမှာဖယားငါးဆိုအခုကဗဒ္ဒကဘာဖယားငါးဆိုတဆူကရှိတယ်လေးဆူကရှိတယ်သုံးဆူကရှိတယ်နှစ်ဆူကရှိတယ်တဆူကရှိတယ်ဒီကတ်တည်းတကတကကြောကဘာပေါင်း7000ကျော်နေရာမှာပါလားငါဒီဟာကြီးဟာငါဖယားပေါင်းဘလောက်ပွင့်ပွင့်ငါနေပါမရဖယားတွေကသာရောက်ငါဖယားပွင့်တိုင်းငါမိမှာမဟုတ်ဘူးကဘာစစ်အောင်ငါနေရမယ်ခန္ဓာပါလားဆိုအဲ့တော့မှအဲ့ဒီဗမာခန္ဓာကြောက်ပြန်မလို့ခြင်းများမလို့ခြင်းတော့ဗမာဘုံကြီးစိတ်ကလေးကမညှော့တော့စိတ်ကလေးပြန်ပြီးတော့ပြင်လိုက်တယ်အဲ့ဒီခန္ဓာကိုပြန်ပြီးသုံးသပ်ဘယ်လိုသုံးသပ်လဲမြတ်စီတမိတ်လက်ပြလက်တွေယုဂရီငါတော်နံကလေးသတိချုပ်ပြောက်ဖြစ်ပြနေတဲ့ယုံတရားလေးတွေကိုဩမြင်နေတာက
အမုံတရားလေးတွေမျက်စိတမိတ်ဆရာတပြည့်လက်တကွဲ့ပထဝီမုံလေးတွေမြင်နေတာပထဝီမုံလေးတွေမြင်နေတော့ဒီအပေါ်မှာဆင်းရင်ကြည့်လိုက်ဩဘယ်လိုဆင်းရင်ကြည့်လိုက်အခဲလေးတွေကိုဩပထဝီဤသဘောတရားအာဘောဤသဘောတရားတေဇောဤသဘောတရားဝါယောဤသဘောတရားအဲပထဝီမှုံပါလားအာဘောကဖွဲ့စည်းပြီလို့တေဇောကလောင်ကျွမ်းပြီးဖြစ်လိုက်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 လောင်ကျွမ်းပြီးတော့ဖြင်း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 လောင်ကျွမ်းပြီးပြည့်နေတာဝါယောလှုပ်ရှားပြီးပြည့်နေတာကဝါယောရုပ်ပါလားဩပထဝီဤသဘောတရားအာဘောဤသဘောတရားတေဇောဤသဘောတရားဝါယောဤသဘောတရားဒီတက်ကြီးလေးပါကိုဆင်ခြင်များဒီပေါ့တက်ကြီးလေးပါဆင်ခြင်များယုတ်ကလာပတပုံလေးပေါ်ဆင်းရင်းတာ။ဩ။အာဘောကဒီပထဝီမှုံလေးကိုအာဘောကဖွဲ့စီပေတယ်။တေဇောကကျက်ပြီလို့ခဲပေနေရပါလား။ပထဝီအမှုံလေးဖြစ်နေအခဲလေးဖြစ်နေပါလား။ဝါယောကတွန်းပေးနေပါလား။ထောက်ခံပြီးပြီးငြိမ်ဝေပြပြပြီးထောက်ခံပြီးအခဲလေးဖြစ်နေရပါလား။ပထဝီဤသဘောတရားရဲ့အာဘောဤသဘောတရားရဲ့တေဇောဤသဘောတရားရဲ့ဝါယောဤသဘောတရားသူလည်းပဲဓာတ်ကြီးလေးပါသဘာဝတရားတွေပါလား။ဒီမသိပြန်ပြီဓာတ်သဘောကိုသိပြန်အဲ့ဒီဓာတ်ဤသဘောမြင်တော့ဒီဘောစင်းရင်းလိုက်တဲ့ဓာတ်ဤသဘောရံခန္ဓာဤသဘောရံအော်မြင်တာကတော့ယူပက်ခန္ဓာအကြောင်းကျိုးတွေစင်းရင်းများဇာတိတရားကြီးလည်းစင်းရင်းလိုက်ခန္ဓာ၅ပါးလည်းစင်းရင်းလိုက်အဲခန္ဓာ၅ပါးစင်းရင်းဘယ်လိုစင်းရင်းလဲခန္ဓာ၅ပါးစင်းရင်းတော့အော်မြင်တာကယူပက်ခန္ဓာအခဲလေးရေလို့သွားပြီးသိလိုက်တာကဝေရณะခန္ဓာသိလိုက်တဲ့သဘောအခဲလေးကိုသွားသိတာဝေရณะခန္ဓာအခဲလေးရေလို့သိညာအမှုန်လေးရေလို့သိညာပြေးလိုက်တာသိညက်ခန္ဓာစိတ်ကလေးတစ်ခုပြီးတစ်ခုပြောင်းလဲပြီးတော့ကန့်ညင်နေတဲ့ຢာကရဲ့ຢာကစိတ်ကလေးဖြစ်နေတာကယူပຢာကဖြစ်နေတာကသင်္ခါရခန္ဓာစိတ်ကလေးပြောင်းလဲသွားလိုက်တဲ့သင်္ခါရခန္ဓာဝိညာဏကလေးကတော့သိပြီးပြက်ပါလား။ဩခန္ဓာ၅ပါးတထကြီးဖြစ်ပြီးတထကြီးချုပ်တဲ့သဘောတရားဉာဏ်ရည်ဒီကခန္ဓာ၅ပါး။ဩခန္ဓာ၅ပါးပြစ်လိုက်ခန္ဓာ၅ပါးပြစ်လိုက်ပါလား။ကျွနေပြီပေါ့။ကျွနေလိုက်တဲ့အချိန်ကဩခန္ဓာ၅ပါးကလည်းအကြောင်းအကျိုးနာယုတ်ကလည်းအကြောင်းအကျိုးဓာတ်ကြီး၄ပါးကလည်းအကြောင်းအကျိုးအကြောင်းအကျိုးဆင်ញံပြီပေါ့အကြောင်းအကျိုးခန္ဓာ၅ပါးလဲအကြောင်းအကျိုးဖြစ်နေနာယုတ်ကလည်းအကြောင်းအကျိုးပါလားဒီပေါ်မှာဖြစ်လိုက်ပြလိုက်နဲ့အောင်မြင်မြင်ရတဲ့ကလည်းခဏမြင်ခဏပြပါလားအသိယုတ်တရားတွေကလည်းခဏပြခဏပြမြင်တဲ့သဘောတွေကလည်းခဏပြခဏပြအော်ဒါဤအနိစ္စဤလက္ခဏာပါပေါ့မမြင်ရင်မနေလို့မနေရမခံစားခြင်းမတည်းမနေရမသိခြင်းမတည်းမနေရပါလားခံစားနေရတဲ့ဝေဒနာပါလားဒါဒုက္ခသဘောမမြင်ခြင်းမတည်းလည်းမနေရမသိခြင်းမတည်းမနေရမခံစားခြင်းမတည်းမနေရသူသဘောနဲ့သူဆောင်နေတဲ့ယုတ်တရားလေးတွေပါလားနန္ဒကလည်းသူသဘောယုတ်တကလည်းသူသဘောသူသဘောသူဆောင်နေတဲ့ယုတ်ဓမ္မနန္ဒမပါလားအဲ့ဒါကျုပ်ဓမ္မသဘောပါလားဆိုတော့အနတ္တသဘောမြင်သူသဘောဆိုတာအနတ္တသဘောမြင်လေအဲ့ဒီတော့တရားရှုလို့ရသလားတဲ့မရဘူးအဲ့တော့ဘယ်ကိုပြန်ပြီးတခါပြန်ပြီးသိဉေညာလဲဗဟိတအာယုံရောက်ပြက်တဲ့ယုတ်တရားလေးတွေမှမသိယုတ်တရားလေးတွေမှမသိတော့ဘယ်ပြန်ရှုရလဲအစ္ဆတ္တသဏ္ဍာန်တခါ6ပေါက်ကအာယုံ6ပါးအသင်းတို့အလန်းတို့အနန်းတို့ရတာတို့အတွေ့တို့အပြင်အာယတနာ6ပါးကတော့ပြုတ်ကျသွားပြီအတွင်းအာယတနာပြန်လေတဲ့အတွင်းအာရဏပြန်နေတော့အတွင်းအာရဏကိုပြန်ပြီးရှုလိုက်တယ်ဘယ်လိုရှုလိုက်တယ်လဲအတွဲအာယုံလေးကိုကြည့်ခြင်းနဲ့စိတ်ကြည့်ခြင်းနဲ့ဆိုတဲ့စိတ်ကလေးနားထောင်ခြင်းနဲ့ဆိုတဲ့စိတ်ကလေးနမ်းခြင်းနဲ့ဆိုတဲ့စိတ်ကလေးစားခြင်းနဲ့ဆိုတဲ့စိတ်ကလေးထိခြင်းနဲ့ဆိုတဲ့စိတ်ကလေးသိခြင်းနဲ့ဆိုတဲ့စိတ်ကလေးဟိုနာဒီနာသွားခြင်းနဲ့ဆိုတဲ့စိတ်ကလေးအိတ်ခြင်းနဲ့ဆိုတဲ့စိတ်ကလေးအဲ့ဒီအတွင်းအာရဏကိုပြန်ပြီးစိတ်ကလေးကိုပြန်ကြည့်မဖြစ်ပေါ်တဲ့စိတ်ကိုဖြစ်ပေါ်မလားလို့ပြန်ပြီးရှုဒီစိတ်ကလေးကလည်းမဖြစ်ပေါ်ကြည့်ခြင်းနဲ့ဆိုတဲ့စိတ်လည်းမဖြစ်နားထောင်ခြင်းနဲ့ဆိုတဲ့စိတ်ကလေးလည်းမဖြစ်နားညင်နဲ့ဆိုတဲ့စိတ်ကလေးမဖြစ်စားခြင်းနဲ့ဆိုတဲ့စိတ်ကလည်းမဖြစ်မဖြစ်ပေတဲ့မရှိတဲ့စိတ်ကိုပြန်ရှုကြည့်ခြင်းနဲ့စိတ်ကလေးဖြစ်ပေါ်လာစိတ်ကလေးကတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခု
စိတ်ကျင်တဲ့ဆိုတဲ့စိတ်ကလေးရှူလိုက်ဖြစ်ပြီးပြက်နားထောင်ကျင်တဲ့ဆိုကလေးစိတ်ကလေးပြောင်းလိုက်နားကျင်တဲ့ဆိုတဲ့စိတ်ကလေးပြောင်းလိုက်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်မရှိတဲ့စိတ်တွေကိုမရှိတဲ့စိတ်ကိုရှုစိတ်စိတ်ချင်းရှုအဲ့ဒီလိုစိတ်စိတ်ချင်းရှုတဲ့စိတ်ကလေးကပါလေတဲ့မဖြစ်ပေါ်တဲ့စိတ်ကိုရှုနေကျွန်တော်စိတ်တရိပ္ပဏစိတ်တနုပသနာအဲ့ဒါဘုရားဟောထားတာအလကားဟောထားတာမဟုတ်ဘူးစိတ်တရိပ္ပဏစိတ်တနုပသနာဆိုတာဝဟိတမြင်ပြီးမှရုပ်ကိုမြင်ပြီးမှကာယသတိပ္ပံကာယနုပသနာအဲစိတ်တသတိပ္ပံစိတ်တနုပသနာမဟုတ်ဘူးစိတ်တသတိပ္ပံစိတ်တနုပသနာဆိုတာအပြင်အာရဏ6ပါးရှုကြမရှိတော့ဘူးကနာခြေသွားတယ်ကနာခြေသွားတော့အပြင်အာရဏ6ပါးပြုတ်ကြသွားတော့မရှိတဲ့စိတ်ကလေးကိုရှိမလားလို့စိတ်ကလေးတွေအတိတ်ဘာအတိတ်ဘာအတိတ်ဘာစိတ်စိတ်ချင်းရှုနေတာအဲ့ဒါစိတ်တသတိပ္ပံစိတ်တနုပသနာအဲ့ဒါမှစိတ်တသတိပ္ပံစိတ်တနုပသနာခေါ်တယ်အဲဝဟိတမှာအတံပေါ်မှာရှုလိုက်လို့အတံရုပ်ပေါ်မှာကာယသတိပ္ပံကာယနုပါဒနာအသိရုပ်မြင်ပြီးမှစိတ်ကိုရှုလိုက်တာကာယသတိပ္ပံကာယနုပါဒနာအနတ်ရုပ်ပေါ်မှာအနတ်ကိုအကြောင်းခံပြီးမှရှုလိုက်တာရုပ်အကြောင်းနာအကျိုးကာယသတိပ္ပံကာယနုပါဒနာအဲအခုပြောလိုက်တာကစိတ်တသတိပ္ပံစိတ်တနုပါဒနာဆိုတာအနာဂါနီးများရှုနိုင်တဲ့တရားအဲအခုအနာဂါရှုနေတဲ့စိတ်တွေပြောအဲ့တော့ဒီစိတ်ကလေးကိုရှုလိုက်လို့ပေါ်လာတယ်မပေါ်မပေါ်တော့ဘယ်ပြန်ရှုတယ်လဲဝဟိတအပြင်မှာအာယုံရောက်ပြည့်နေတာမျက်စိအာယုံကြည့်ခြင်းနဲ့စိတ်ကလေးဖြစ်ပေါ်လာလို့အပြင်ဘက်ကိုအာယုံနဲ့ထွက်ပြီးတော့ကြည့်ခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်လာလို့အထင်မှအမှမှအယူမှနေပြီအာယုံရောက်ပြည့်တဲ့သဘောတရားကိုမသိဘူးအာယုံရောက်ပြည့်တဲ့ဥစ္စာလေးကိုအရှိခင်ပြီးတော့ဒီရုပ်ပေါ်ကအနိစ္စဖြစ်လိုက်ပြည့်လိုက်အနိစ္စသဘောဒုက္ခသဘောအနတ္တသဘောခန္ဓာဤသဘောသစ္စာဤသဘောဇာတိဤသဘောဓာတိဇာတိစိတ်လိုက်ခန္ဓာဤစိတ်လိုက်သစ္စာလေးပါဤစိတ်လိုက်အနိစ္စလက္ခဏာဒုက္ခလက္ခဏာအနာတ္တလက္ခဏာအဲ့ဓာတိရှုလိုက်အနိစ္စရှုလိုက်ဒုက္ခရှုလိုက်အနာတ္တရှုလိုက်အာယုံကြောင့်ပြည့်တဲ့ယုံတရားလေးတွေကိုမရှိတာကိုအရှိတင်ပြီးအဲ့ဒါရှုစိတ်စိတ်စိတ်အဲ့ဒါကြောင့်မလို့အသင်းလေးကိုမြင်ပြီးတော့အမှုံလေးကိုမြင်ပြီးနေတာကဘာလဲတဲ့သွားပြီးအမှုံရဲလို့ကန့်ညိနေတာယူပခိနေတာယူပတနာအာယုံရောက်ပြတဲ့ယုတ်တရားလေးမရှိတာကိုအရှိထင်နေတာအယုဘခေနေတာအယုဘတနာပြောတာအဲ့ဒါစိတ်ပြောတာစာတွေကစိတ်တွေတော့မသိပါဘူးဗျာအဲ့ဒါဗြဟ္မာကြီးများဟာယုဘကိလေသာယုဘတနာယုဘတနာယုဘကိလေသာယုဘစိတ်အယုဘကိလေသာအယုဘစိတ်ဆိုတာမရှိတဲ့ဥစ္စာကိုအရှိထင်လို့အယုဘတနာအယုဘကိလေသာလို့ခေါ်စိတ်တွေအာယုံရောက်ပြနေတာမရှိတဲ့ဥစ္စာကိုအရှိထင်နေတာအဲ့ဒါအယုဘကိလေသာအယုဘတနာလို့ခေါ်တယ်စိတ်တွေပြောတာအသေးရုပ်ကလေးကိုမြင်ပြီးဖော်ပြုတ်ပြက်နေတာဒါကန့်ညင်နေတာရှိတယ်လို့ကန့်ညင်နေတဲ့စိတ်အဲ့ဒီအသေးလေးကိုတာတွယ်သိသက်နေတဲ့စိတ်ယူပကိလေသာယူပဒနာခေါ်တယ်အနုဒယကိလေသာအသေးပေါ်မှာတာတွယ်နေစိတ်ကလေးကိုလည်းမရှိတဲ့မပေါ်တဲ့စိတ်ကလေးကိုပြန်ပြီးတော့ရှုတယ်နားကိုကြည့်ကျင်တယ်ဆိုတဲ့စိတ်ဖြစ်ပေါ်သေးသလားနားထောင်ခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားနားညင်နဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားစားခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားထိခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားသိခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားဟိုနာဒီနာသွားခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားအိတ်ခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားအဲ့ဒီစိတ်ကိုမရှိတဲ့စိတ်ကိုပြန်ရှုတာအဲ့ဒါစိတ်တာသတိပြန်စိတ်တာလို့ပါအနာဂါကြီးရှုတဲ့တရားအနာဂါကြီးရှုတဲ့တရားစိတ်တာသတိပြန်စိတ်တာလို့ပါသလားဒါရှုတာမရှိအာယုံအာယုံရောက်ပြတဲ့ယုတ်တရားလေးတွေကိုလည်းရှုမရှိတဲ့ဟာကိုအရှိထင်ပြီးရှုအဲ့ဒါပါလေတဲ့စိတ်တသတိပ္ပံစိတ်တနုပသနာဆိုတာအနာဂါကြီးများရှုတဲ့တရားပါပဲလို့လွတ်သေးသလားလဲမလွတ်သေးဘူးမြို့စိတ်ကိုပြန်ရှုလိုက်အာယုံရောက်ပြက်တဲ့ယုတ်တရားလေးမျက်စိတမိတ်ဆေးရတဲ့ပြက်လက်တွတ်ယုတ်ကလေးငါးတော့နာကလေးသိမ့်ချုပ်ပြောက်ဖြစ်ပြက်နေတဲ့ယုတ်တရားလေးဒီတပွားပွားပြုတ်ပြက်နေတဲ့စိတ်ထက်ကထင်မှတ်တယ်တပွားပွားပြုတ်ပြက်နေတဲ့ဟာတွေကိုပြုတ်ပြက်တယ်လို့ထင်မှတ်နေတဲ့စိတ်အာယုံရောက်ဖြစ်ပြက်နေတဲ့စိတ်ကိုမသိဘူးအဲ့တော့အာယုံရောက်တပွားပွားပြုတ်ပြက်နေတဲ့ဥစ္စာအထင်မှအမှတ်မှားနေတယ်အဲ့ဒီပြက်တယ်လို့ထင်နေတယ်ရှိတယ်လို့ထင်နေတယ်ရှိတယ်လို့သိနေတယ်အဲရုပ်တရားလေးတွေကိုတပွားပွားပြုတ်ပြက်တယ်လို့ယူမြင်တယ်အဲ့ဒီတော့စိတ်ကလေးဟာအာယုံရောက်ပြက်တဲ့ရုပ်တရားလေးတွေပေါ့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်အနိစ္စသဘောသိနေရတာဝေဒနာခံစားနေရတာဒုက္ခသဘောမမြင်ခြင်းမတည်းမနေရမသိခြင်းမနေမခံစားခြင်းမနေမရအစိုးမရအနာတ္တသူသဘောသူပါလားအနေစာယုတ်တရားလေးကိုမျက်စိတမိလျှက်တဲ့ပြက်လက်တွဲယုတ်ရင်ငါတော့နံကလေးသိသိချုပ်ပြောင်းဖြစ်ပြနေတဲ့ယုတ်တရားလေးဒီဘဝအနေစာ
အနိစ္စပါလားဒုက္ခပါလားအနာတ္တပါလားလို့အဲ့ဒါရှုပ်နေယုတ်တရားလေးပေါ့အပြင်မဲ့စိတ်ကြောင့်အာယုံရောက်ပြတဲ့ယုတ်တရားလေးတွေကိုဒါကိုရှုပ်နေအနိစ္စဒုက္ခအနတ္တနဲ့အဲ့ဒီလိုပဲပြန်ရှုလိုက်လွတ်သေးသလားပြမလွတ်သေးဘူးဘယ်ကိုပြန်ရှုရပြန်တယ်လဲတဲ့အဲ့ဒီယုတ်တရားလေးရှုပြန်တော့လဲထွက်ပေါက်မရထွက်ပေါက်မရတော့ဘယ်ကိုပြန်ပြီးရှုရပြန်မလဲအတွဲအာရဏစိတ်ကလေးကိုပြန်ရှုပြန်မင်းကြည့်ခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်သေးသလားနားထောင်ခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားနားခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားစားခြင်းနဲ့ဆိုတဲ့စိတ်ကလေးများဖြစ်ပေါ်သေးသလားထိခြင်းနဲ့ဆိုတဲ့စိတ်ကလေးများဖြစ်ပေါ်သေးသလားသိခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားဟိုနာဒီနာသွားခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားအိတ်ခြင်းနဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားမဖြစ်ဘူးမဖြစ်ပေတဲ့ဒါပဲရှိမလွတ်သလားတော့မလွတ်ဘူးထွက်ပေါက်မရဘူးထွက်ပေါက်မရဘူးအဲ့ဒီတော့ဒကာရကမပြာအီမာပဲကန်းကနေပြီးတော့ဟိုမာပဲကန်းကိုကုဖို့အချိန်ကြလာပြီအနုတ္တယကိလေသာဖြတ်တော့မယ်သဘောကိုသေးသေးရှားရှားနာကြအနာဂါကြီးဟာခုစိတ်တသိတိပိတာစိတ်တနုပဒနာဆိုတာရှုပုံရှုနည်းတွေဥပဇင်းကျင့်လာတဲ့ကျင့်စဉ်ကျင့်နည်းတွေကိုပြောတာအဲစိတ်ဓာတ်တိပ္ပံစိတ်ဓာတ်နုပ္ပတနာအဲ့တော့အနာဂံကြီးညာရှုတာအဲ့တော့ယုတ်ကလာပမျက်စိတမိတ်တရားတပြက်လက်တွဲ့ယုတ်ကလေးငါတော့နံကလေးသလိပ်ချုပ်ပြောက်ဖြစ်ပြနေတဲ့ယုတ်တရားလေးတွေအာယုံရောက်ပြတဲ့ယုတ်တရားလေးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးစိတ်လွတ်သလားမလွတ်ဘူးအဲခန္ဓာကိုယ်ပြန်ပြီးတော့သိလိုက်ပြန်ပြီးစိတ်ကလေးကိုတကား၆ပေါက်ကအာယုံ၆ပါးဟာဖြင့်စိတ်ကလေးတွေဖြစ်ပေါ်သေးသလားတကား၆ပေါက်အာယုံ၆ပါးလည်းစိတ်တွေမဖြစ်ပေါ်တော့ဘူးမဖြစ်ပေါ်တဲ့စိတ်ကိုဖြစ်ပေါ်မလားလို့ရှုနေတာလွတ်သလားတဲ့မလွတ်ဘူးမလွတ်တော့ဥပမာပေးရမှာပေါ့ဗျာဖယားကဟောတာတဲ့အီမာပဲကန်းကနေပြီးဟိုမာပဲကန်းကူးမယ်အဲ့ဒီတော့ဒကာရကမများအနုတ္တယကိလေသာဆိုတဲ့ဥစ္စာပေါ်တဲ့ပေါ်အုံးမလားလို့အနုတ္တယကိလေသာဖြစ်အုံးမလားလို့အဲ့ဒါတဖာမှာအချင်းချင်းအဖာမှာသတ်စိတ်ကလေးကိုဗဟိတကိုလည်းအချင်းချင်းအဖာမှာသတ်သတ်တော့ဥပမာဘာနဲ့တူလဲတဲ့အာယုံရောက်ပြတဲ့ယုတ်တရားလေးကိုရှုလိုက်အစ္ဆတသဏ္ဍာန်ကတကား၆ပေါက်ကအာယုံ၆ပါးကြည့်နေတဲ့စိတ်နားထောင်နေတဲ့စိတ်နားနေတဲ့စိတ်ဒီစိတ်တွေကိုလည်းရှုလိုက်ဖြစ်ပေါ်သေးလားမဖြစ်ပေါ်တော့ဘူးမဖြစ်ပေါ်တဲ့စိတ်တွေရှုနေတာဘုဘယ်ဖြစ်ပေါ်အဲ့ဒီတော့ဒီမှာပဲကံကနေပြီးတော့ဟိုမှာပဲကံကိုကုကြဆိုရအဲ့ဒီတော့ဥပမာပါနဲ့တူလဲဘာသာလို့ပြောမယ်စာလို့မတတ်လို့စာထဲမှာတော့ရှိနေရှိနေအဲ့ဒီတော့ဘာသာလို့ပြောမယ်ပင်လေတဲ့သမောကြီးတစင်သွားသလုံးပင်လေတဲ့သမောကြီးသမောကြီးတစင်သွားတော့ငှက်ကလေးတကောင်ကိုသမောသားတွေကဖမ်းသွားရောဖမ်းသွားတဲ့အချိန်ခါကျတော့ပင်လေအလေကောင်ရောက်တဲ့အချိန်ခါကျတော့ငှက်ကလေးကိုသင်္ဘောသားတွေကလွတ်လိုက်တယ်လွတ်လိုက်တဲ့အချိန်ကငှက်ကလေးဟာပြက်ထွက်ထွက်ပြီးကြာသင်္ဘောခေါင်းတိုင်ပေါ်ကနေသင်္ဘောသားတွေကလွတ်လိုက်တော့ခေါင်းတိုင်ပေါ်ကြာတာဘို့ကမ္မတဟုန်လေးထွက်ရှားတယ်အရှိကံကိုထွက်ရှားလိုက်တယ်ကာမမြင်အနောက်ကံကိုထွက်ရှားလိုက်တယ်ကာမမြင်တော့ခေါင်းတိုင်ပေါ်ပြန်ကြရတယ်အဲတောင်ကန်းကိုထွက်ပြန်လိုက်ကြတော့ကားမမြင်ခေါင်းနိုင်မို့ပြန်ကြရတယ်မြောက်ကန်းကိုထွက်ပြန်လိုက်ကြတော့ကားမမြင်ခေါင်းနိုင်မို့ပြန်ကြရတယ်သင်္ဘောကြီးကငှက်ကလေးငှက်ကလေးအဲဒီငှက်ကလေးဟာသင်္ဘောခေါင်းနိုင်မို့ကနေပြီးတော့ကမ်းပြီးတော့အရှိအနောက်တောင်မြောက်ထွက်ထွက်ပြီးကားမကြရတယ်မြင်သလားမမြင်ဘူးဘယ်လိုရှားပုံရှားနည်းလဲတဲ့ကမ္ဘာထွက်ရှားတာနံကလေးဟာနှစ်ကလေးဥပမာလိုပဲစိတ်ကလေးဟာအီမာပဲကန်းကနေပြီးဟိုမှာပဲကန်းကမ္ဘာထွက်ရှားအပြင်ဗဟိတကိုအာယုံရောက်ပြတ်တဲ့မျက်စိတမိတ်လျှက်ရတဲ့ပြက်လက်တတွဲ့ရုပ်ကလေးငါတော့နံကလေးသသိမ့်နေချုပ်ပြောက်ဖြစ်ပြည့်နေတဲ့ယုတ်တရားလေးတွေပေါ်မှာအဲ့ဒီအပေါ်မှာသွားပြီးအာယုံရောက်ပြည့်တဲ့ယုတ်တရားလေးပေါ်အနိစ္စဒုက္ခအနတ္တနဲ့အဲ့ဒီပေါ်မှာလက္ခဏာရေး၃ပါး၃ဓာတ်တည်း၃ဓာတ်တည်းလဲထ
ဖက်ပေါင်ရသလားမရဘူးငှက်ကလေးအသင်းမောခေါင်းနိုင်မောကနေပြီးအစီကံကိုပြန်ပြီးတော့ကမ်းပါမြင်မလားလို့ထွက်ပြီးတော့ကြာလိုက်တာရုပ်ကလာပါအမုံလေးပေါ်မှာအနိစ္စဒုက္ခအနတ္တဆိုတာလက္ခဏာ၃ပါး၃သတ္တထွက်ပေါ်ရလားမရဘူးကမ်းပါကြာလို့ရသလားမရဘူးဘယ်ကိုပြန်ရလဲအစီကမ်းပါကနေပြီးတော့ခေါင်းနဲ့ကြာလို့မတွေ့တော့ကမ်းပါမမြင်တော့ခေါင်းတိုင်းပေါ်ပဲပြန်ကြရခေါင်းတိုင်းပေါ်ပြန်ကြတော့စိတ်ကလေးဟာဘယ်ကိုပြန်ရှုပြန်တယ်လဲငါကလေးဟာအပြင်ပိဒါအာယုံကြောင့်ပြတ်တဲ့ယုံတရားလေးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးစိတ်တယ်မရဘူးထွက်ပေါက်မရဘူးကမ်းပါမမြင်ဘူးပြန်ပြီးတော့ခေါင်းတိုင်းပေါ်ပြန်ကြတယ်ကမ်းပါမမြင်လို့ခေါင်းတိုင်းပေါ်ပြန်ကြပြန်ကြတဲ့အချိန်ကငါကလေးခေါင်းတိုင်းပေါ်ပြန်ကြပြန်မင်းငါကလေးခေါင်းတိုင်းပေါ်ပြန်ကြတော့စိတ်ကလေးဟာဘယ်လိုပြန်ရှုလဲတဲ့ကြည်ကျင်နေဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားနာထောင်ရင်လည်းဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားနာရင်လည်းဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားသားခြင်းလည်းဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားထိခြင်းလည်းဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားသိခြင်းလည်းဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားဟိုနာဒီနာသွားခြင်းလည်းဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားအိတ်ခြင်းလည်းဆိုတဲ့စိတ်ကလေးဖြစ်ပေါ်သေးသလားမဖြစ်ဘူးမဖြစ်ပြန်တော့လဲတဲ့လွတ်သေးသလားတဲ့အဲ့ဒါငှက်ကလေးခေါင်းတိုင်းပေါ်ကျနေတာအဲ့ဒီစိတ်ကိုရှုတဲ့ဥစ္စာဥပမာငါကလေးကခေါင်းထဲမှာပြန်ကြတာစိတ်ပြန်ရှုတာအဲ့ဒါစိတ်ကလေးကခေါင်းစိတ်ပြန်ရှုတယ်ဆိုတာအဲ့ဒါဇကား6ပေါက်ကအာယု6ပေါက်အတွင်းအာရဏ6ပေါက်ကိုပြန်ရှုတာပြန်ရှုတာအဲ့ဒါငါကလေးခေါင်းထဲမှာပြန်ကြတယ်အဲ့စိတ်ပြန်ရှုတယ်အနုတ္တိယကိလေသာကြီးကျင်တယ်ဆိုတဲ့ဖြစ်ပေါ်မလားလို့စိတ်ကလေးအနုတ္တိယကိလေသာသတ်တယ်အဲ့ဒါအနုတ္တိယကိလေသာစိတ်အဲ့တော့ယုံနုနာယုံနုလေးပေါ်မှာရှုနေတာကလည်းအဲ့ယုံနုလေးပေါ်အနုတ္တိယကိလေသာစိတ်ယူပကိလေသာစိတ်အဲ့ဒီစိတ်ကြီးဖြစ်အဲ့ဒီစိတ်ကြီးဖြစ်တော့ဒီစိတ်ကလေးဟာခေါင်းတိုင်ပေါ်ကနေပြီးတော့ငှက်ကလေးတကအီမာပဲကန်းကနေပြီးဟိုမှာပဲကန်းကူးဖို့ကမ်းပါရှာအောင်ပဲရှာလိုက်တော့ဘယ်ကိုထွက်ရှာတယ်လဲမျက်စိတမိန်လျှောက်တပြဲလက်တတွဲယုတ်ကလေး၅တောင်နံကလေးသိမ့်ချုပ်ပြောင်ဖြစ်ပြနေတဲ့ယုတ်တရားလေးတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေ၃ပါးကိုရှုနေပြန်ပြီအဲအနိစ္စထင်နေပြန်ပြီဒုက္ခထင်နေအနတ္တထင်နေအာယုံရောက်ပြတ်တဲ့ယုံတရားလေးတွေကိုမရှိတဲ့တရားတွေကိုအရှိထင်ပြီးရှုတယ်။ဖြတ်ပေါက်ရတာမရောက်မရတော့ပြန်တော့လည်းဘယ်လည်းတဲ့ကာမမမြင်တော့ပြန်ပြီးတော့ခေါင်းတိုင်ပေါ်ငှက်ကလေးပြန်ကြ။ကြပြန်တော့စိတ်ကလေးဟာကြီးကျင်တဲ့ဆိုတဲ့စိတ်နားထောင်ကျင်တဲ့ဆိုတဲ့စိတ်နားငင်တဲ့ဆိုတဲ့စိတ်စားကျင်တဲ့ဆိုတဲ့စိတ်ချီကျင်တဲ့ဆိုတဲ့စိတ်သိကျင်တဲ့ဆိုတဲ့စိတ်အိတ်ကျင်တဲ့ဆိုတဲ့စိတ်ဟိုနာဒီနာသွားကျင်တဲ့ဆိုတဲ့စိတ်ဖြစ်ပေါ်တယ်မဖြစ်ပေါ်မဖြစ်ပေါ်တော့တရားဓမ္မများကဲအနုတ္တိယကိလေသာဖြတ်ကြဆိုရက်ဤမှာပဲကန်းကနေပြီးဟိုမှာပဲကန်းကူးကြဆိုရက်အနာဂါမိဘက်ကနေပြီးအရတ္တဖက်အရတ္တမဲ့အရတ္တဖို့ကူးတော့စိတ်ကလေးကဲဤမှာပဲကန်းကနေပြီးဟိုမှာပဲကန်းကူးတော့မယ်အစ္ဆတ္တသဏ္ဍာန်ကစိတ်ကလေးကိုကျုပ်ပေးတယ်မပေါ်တော့ဘူးမပေါ်တော့ခေါင်းနိုင်ပေါ်ကငှက်ကလေးဟာကမ္ဘာတဟုန်ဒီထိုးပြီးပြန်ပြီးရှားပြီးကမ္ဘာဘယ်ရှားလဲတဲ့မြတ်စီတမိတ်ဆရာတပြက်လက်တွဲယုတ်ကလေးငါတော့နာငရီသတိချုပ်ပြောက်ဖြစ်ပြတဲ့ယုတ်တရားလေးတွေကိုတဖွာဖွာပြုတ်ပြက်နေတဲ့ယုတ်တရားလေးတွေအနိစ္စဒုက္ခအနတ္တနဲ့လက္ခဏာရေ၃ပါးလဲ၃တာလိုက်ရောဩတတိယဩအာယုံရောက်ပြက်တဲ့ယုတ်တရားလေးတွေအဲအာယုံကြောင့်ပြက်တဲ့မျက်စီအာယုံကြည့်ခြင်းနဲ့ဆိုတဲ့စိတ်အာယုံကြောင့်ပြက်နေတာမရှိတာကငါအရှိထင်နေတာမရှိတဲ့ယုတ်တရားလေးတွေဟာကိုအနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့မရှိယုတ်တရားအရှိခင်ပြီးတော့အနိစ္စထင်ကြဒုက္ခထင်ကြအနတ္တထင်ကြလက္ခဏာရေ၃ပါးကိုမရှိပြည့်ညတ်ခြင်းကအာယုံပြုတ်နေပါလားသူသဘောသူဆောင်နေတဲ့ယုတ်ဓမ္မနန္ဒမမြင်မြင်ကမရဖယ်နဲ့သိသိကမရဖယ်နဲ့သူသဘောသူဆောင်နေတဲ့ယုတ်ဓမ္မနန္ဒမငါသွားပြီးတော့မရှိပြည့်ညတ်ကိုအရှိခင်ပြီးတော့အနိစ္စတင်ညာရဲ့ဒုက္ခတင်ညာရဲ့အနတ္တတင်ညာရဲ့တင်ညာလိမ့်တိုင်းငါခံနေရပါလားဒါကြောင့်ငါမလွတ်ပါလားဆိုပြီးတော့အဲ့ဒီအနုမျိုးပရမအနုမျိုးပေါက်လောက်ရှိတဲ့ယုတ်တရားလေးတွေပေါ်မှာပညာအနိစ္စပညာဒုက္ခပညာအနတ္တတွေ့သွားပြီအဲ့ဒီပညာလည်းပြည့်စုံတင်ညာစစ်တိတ်အနိစ္စတင်ညာလည်းမဖြစ်မရှိတော့ဘူးဒုက္ခတင်ညာလည်းမရှုတော့ဘူးအနတ္တတင်ညာလည်းမရှုတော့ဘူးပညာတည်းဖြစ်လို့အသေးယုတ်ကလေးပေါ်မှာမြင်ငါမြင်ငါမတရလိုက်တယ်ရက်လိုက်တယ်ကြိုင်နေတယ်ဒင်းဆိုပြုတ်ကြပါဟိုဘက်ကအီမာပဲကန်းက
ဟိုမှာပဲကန်းကိုတင်းမောခေါင်းနိုင်ဘောကငှက်ကလေးဟာဖြင့်ယုံလူလေးပေါ့အာယုံရောက်ပြတ်တဲ့ယုံတရားလေးတွေပေါ့အနိစ္စတင်ညာဒုက္ခတင်ညာအနတ္တတင်ညာတင်ညာစေသသိက်လက္ခဏာရေ၃ပါးရှုစရာမရှိတော့ပါဘူးဗျအီမှာပဲကန်းကနေပြီးဟိုမှာပဲကန်းလွတ်မြောက်သွားပါကြတင်းမောခေါင်းနိုင်ဘောမလာတော့ပါဘူးဗျဒီဘက်ကန်းကနေပြီးဟိုဘာပဲကန်းရောက်သွားပါပဲဗျအဲ့ဒါပါလေတဲ့အရတ္တမေအရတ္တဘုရားဗျာအဲ့ဒါကြောင့်မလို့တကား6ပေါက်ကအာယုံ6ပါးဣမာဘေကံငါနေပြီဟိုမာဘေကံရောက်သွားတော့တကား6ပေါက်အာယုံ6ပါးမြင်မြင်ငါမာတာကြားကြားကမာတာနာနာငါမာတာစာစာကမာတာထိထိကမာတာသိသိကမာတာယူယူကမာတာပေါက်ပေါက်ကရာမာတာလန်လန်ငါမာတာထိုင်ထိုင်ငါမာတာအိတ်အိတ်ထာမာတာသောက်သောက်ခါမာတာသဘာဝပဲရှိတော့ကျုပ်စရာမရှိတော့ဘူးလှုပ်စရာလည်းမရှိတော့အကျင့်လည်းဆုံးသွားပြီမဲ့ခင်အကျင့်လမ်းလည်းဆုံးသွားပြီဘာမှမရှိတော့ဘူးအဲ့ဒါကြောင့်မလို့တကားချောက်ပေါက်ကအာယုံချောက်ပါကဖြင့်အော်ငါကျင့်ပွဲကိစ္စလည်းမရှိတော့ပါလားမျက်စီကလည်းရိုစီခြင်းကိလေသာအာသဝငါခန့်ချောက်သွားပြီနားပေါက်ကလည်းရိုစီခြင်းကိလေသာအာသဝခန့်ချောက်သွားပြီနှာခေါင်းပေါက်ကလည်းကိလေသာရိုစီခြင်းကိလေသာအာသဝခန့်ချောက်သွားပြီလျာဘောက်ကလည်းယူစီခြင်းကိလေသာအာသဝခန့်ချောက်သွားပြီကိုဘောက်ကလည်းယူစီခြင်းကိလေသာအာသဝခန့်ချောက်သွားပြီမနောကလည်းယူစီခြင်းကိလေသာအာသဝခန့်ချောက်သွားပြီနောက်တငါအသက်တဖန်ဇာတိလည်းမဖြစ်ဇာတိမြုံပြီအကျင့်ကိစ္စလည်းကျင်ပွဲကိစ္စလည်းငါမရှိတော့ဘူးလောက၃ပါးဘုံ၃ပါးနောက်တငါအသက်တဖန်မဖြစ်ငါဓမ္မအောင်ပြီလို့အဲ့လိုသိလိုက်ပြီအဲ့ဒါပါလေတဲ့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာသောတာပံဝေရဏသတိပဋ္ဌာန်ဝေရဏ ानु ပါဒနာသရာဂံစိတ်တာသတိပဋ္ဌာန်စိတ်တာ ानु ပါဒနာအနာဂံဓမ္မာသတိပဋ္ဌာန်ဓမ္မာသုဘကာလဝိမုတ်တိစိတ်ရှုမရှုတော်ဘူးစိတ်ကလေးဂပတိစိတ်ကလေးကာလ၃ပါးလွတ်မြောက်သွားပြီဂပတိစိတ်ကလေးရှုစရာလည်းမရှိကျင့်စရာလည်းမရှိအကုန်လုံးလွတ်မြောက်သွားတဲ့စိတ်လားဝိမုတ်တိစိတ်ဖြစ်သွားပြီအဲ့ဒါပါလေတဲ့စိတ်ကပ္ပိစိတ်ကလေးသဘာဝစိတ်ကလေးဖြစ်သွားတယ်အဲ့ဒါဓမ္မာသရိပဋ္ဌာန်ဓမ္မာနုပါဒနာတဲ့အဲအခုလာရောက်တဲ့တရားတော်မာတွေအခုအဲသရိပဋ္ဌာန်တရား၄ပါးလဲဟောကြားဆုံးမပါဘင်းသောတာပတ္တိမေသောတာပတ္တိဖို့သရဂာမိမေသရဂာမိဖို့အနာဂာမိမေအနာဂာမိဖို့အရတ္တမေအရတ္တဖို့မေလီတံဖို့လီတံဟောကြားဆုံးမဩဝါဒပေးရတဲ့အကျိုးအာနိသင်ကြောင့်အခုလာရောက်တဲ့တရားဓမ္မတွေမနုဿတာဒုံလာဘအရာကဲသောတရားလူရဲ့လူဖြစ်တဲ့အချိန်ခါမြတ်စွာဘုရားသာသနာတော်ကြီးလည်းမိတဲ့အချိန်ခါဓမ္မယရဏာတွေလည်းပွင့်နေတဲ့အချိန်ခါသုံးဥသုံးလည်းမိတဲ့အချိန်ခါသမထဝိပဿနာတရားပညာအားထုတ်နိုင်ရပြီသောတာပတ္တိမေသောတာပတ္တိဖို့သရဂါမိမေသရဂါမိဖို့အနာဂါမိမေအနာဂါမိဖို့အရတ္တမေအရတ္တဖို့ယဟန္တာကြီးတွေယဟန္တာမကြီးတွေပြနိုင်ကြပါစေကုန်တော်သတည်း